အားလုံးပဲမင်္ဂလာပါခင်ဗျာ PIYASA YouTube Channel ဒီမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယခုဖတ်ပြခြင်းတဲ့အကြောင်းအရာကတော့တရားချေဦးညိုရေးသားထားတဲ့မဟာတိနာပတိဆိုတဲ့ရာဇဝင်တမိုင်းနောက်ခံဝိထုရှိတဲ့ပုဒ်ပဲဖြစ်ပါတယ်ခင်ဗျာဒီဝိထုမှာတော့ကျွန်တော်တို့လေးစားအားကြားခဲ့ရတဲ့စစ်သူကြီးတဦးဖြစ်တဲ့မဟာဗန္ဓုလအကြောင်းကိုတရားချေဦးညိုကတမိုင်းအချက်အလက်လေးတွေနဲ့ရာသပေါ်အောင်ရောနှောပြီးရေးသားထားတာဖြစ်လို့အင်မတန်မှစိတ်ဝင်စားဖို့ကောင်းလာပါတယ်စစ်ချီစစ်ဆုပ်တင်ငကဖြူဟာပိုင်းနဲ့ပတ်သက်ပြီးအင်မတန်မှထူးချွန်လာတဲ့စစ်သူကြီးမဟာဗန္ဓုလကိုပိုချိန်ရရန်သူတော်များဖြစ်တဲ့အင်္ဂလိပ်တပ်ဖွဲ့တွေကတော့ထုတ်ဖော်ချီးကျူးရတဲ့အထိတင်ငကဖြူဟာပြောင်မြောက်ပြီးစစ်တပ်ကိုကုကဲနိုင်တဲ့စစ်သူကြီးတူပဲဖြစ်ပါတယ်ကျွန်တော်တို့အားလုံးသိရှိကြတဲ့အတိုင်းစစ်သူကြီးမဟာဗန္ဓုလဟာဓနုဖြူမင်းလာခန္တတိုက်ပွဲမှာကြာဆုံးခဲ့တာဖြစ်ပါတယ်တိုက်ပွဲမှာဘလို့တိုက်ခိုက်ခဲ့တယ်စစ်သူကြီးမဟာဗန္ဓုလနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆရာချေဦးညိုကရတနဲ့တမိုင်းအချက်လက်တွေရောနှောပြီးရေးဖွဲ့ထားတာမလို့အင်မတန်မှစိတ်ဝင်စားစရာကောင်းပြီးဘဟုတုတများစွာရရှိသောဝိထုလေးတစ်ပုဒ်ပဲဖြစ်ပါတယ်ကျွန်တော်တို့အစီအစဉ်လေးမစတင်ခင်ကျွန်တော်တို့ရဲ့ PIYASA YouTube Channel လေးကို Like and Subscribe တွေလုပ်ခဲ့ပေးပြီးဗီဒီယိုအစ်တလေးတွေတင်တိုင်းသိရှိနိုင်ဖို့ဘေးရခေါင်းနှောင်းလေးကိုနှိပ်ခဲ့ပေးဖို့လည်းတောင်းဆိုလိုက်ပါတယ်ခင်ဗျာအစီအစဉ်လေးကိုကျွန်တော်တို့အတူတူစလိုက်ကြရအောင်ချေဦးညိုမဟာတိနာပတိအခန်း1သူနှင့်စတင်တည်ကျွမ်းခွင့်ရသည့်ပထမဆုံးအချိန်မှပင်သူသည်ဦးခြားသောစိတ်နေသဘောတဘာဝရှိသူဖြစ်ကြောင်းကျွန်ုပ်တိတိမမတ်တတိထားခဲ့မိလေသည်ထိုနေ့ကနှင်းနေဝေနေသည်အမရပူရမျိုးတော်ဤကျုံးရည်ပင်ထဝဲနှင်းတို့တိတ်သီးစွာဆုတ်စည်းနေကြသောကြောင့်ခြေပြင်ကိုကောင်းစွာမမြင်ရ။နီညိုရင်ရင်မြို့ရိုးအုပ်တတိုင်းကြီးသည်ပင်နှင်းငွေတို့ကြား၌ဝူတဝါဖြစ်နေသည်။ကျုံးဤအခြားဘက်မှနေပြည်တော်လမ်းမကိုမူမမြင်ရတော့။တင်းနေတပေါက်ပေါက်ကြတံများကလည်းမိုးဆက်မိုးပေါက်များလိုပင်ထင်ရတော့သည်။ကျွန်ုပ်လက်ထဲတွင်စုပ်ကင်ထားသောလံအယိုးသည်ပကတိအေးဆက်နေသည်။ကင်းတဲအတွင်းမှမီးဖို့ထားတော့လေတကယ်တမ်းအေးလာတော့အမရပူရာဆောင်းရသည်ဝဲမီးလုံ၍အချမ်းမပြေမီးတောင်းနှင့်နီးသောအပိုင်းမှသာပူနွေးပြီးအခြားနေရာများတွင်ကစောင်းနှံကိုတိတိတတ်တတ်ခံစားနေရတော်သည်ကိုတွင်အနှွေးဓာတ်ကိုကျွန်ုပ်တောင်းတမိချေသည်ဒီလိုချမ်းချမ်းစီစီနနက်အစောကြီးမှာအညက်အရက်လေးတစ်ခွက်တစ်ဖလားလောက်ဗိုက်ထဲလောင်းထည့်လိုက်ရရင်ဖြင့်သို့သောထိုအတွေးကိုချက်ချင်းပင်ဖယ်ရှားလိုက်ရသည်အမှုတော်ထမ်းနေရသည့်အချိန်ရှေးဘက်မြို့ရိုးမုတ်တွင်ကင်းအလဲတာဝန်ယူနေရသည့်အချိန်ကင်းအလဲကြရဲမဲဤတာဝန်မှကြီးမားလာသည်မပြတ်လတ်သောနာမျက်စိအာယုံကိုအစွမ်းကုန်နိုးကြားစေလျက်ကင်းဆောင်နေရသည်၎င်းရန်အချိန်မှစ၍ကင်းအလဲဝင်ခဲ့ရသောကျွန်ုပ်၏တာဝန်ချိန်မှနနက်အုံမောင်းခောက်ချိန်ရောက်မှပြီးဆုံးမည်ဖြစ်သည်ကျွန်ုပ်နှင့်အတူကင်းဆောင်တာဝန်ကြသောသွေးတောက်ကြီးရဲမင်းထင်မှကောင်းစွာကျမ်းမာသူမဟုတ်အထူးသဖြင့်ယခုလိုအေးဒတ်လွန်ကဲလာသောဆောင်းရည်မျိုးဝဲသူ့ပန်းနာယောဂါကဆိုးဆိုးရွားရွားဖြစ်လာတတ်သည်သူ့ချောင်းတစ်ချက်ဆိုးပြီဆိုလျင်အယက်အနားမရှိတော့ပင်မန်းကြီးစွာရှိုက်ငင်လျက်ချောင်းဆိုးနေရရှာသောသူခမအသက်ရှူချိန်မှရပါလိစားဟုကျွန်ုပ်ထင်မိသည်ထို့ကြောင့်ကင်းတဲ့အတွင်းရှိမိဖို့နားတွင်သူ့ကိုအိပ်ရာပြင်ပေးပြီးတစ်ချိန်လုံးအနားယူစေခဲ့ရသည်စဉ်စစ်သွေးတောက်ကြီးရဲမင်းထင်သည်မျိုးဆောင်တက်တွင်အမှုထမ်းမှုမတင့်တော်ပေခမရမှာပန်းနာယောဂအတွက်တတ္တရာတတ္တကြောင့်ရှာရင်ဘိန်းလဲဆွဲနေရှာပြီကင်းတာဝင်ကြခြင်းဖြစ်သောကြောင့်သူဘိန်းလဲမမျိုးသားရင်ကောင်းနှင့်မှတရွှီရွှီမြည်တံကြီးဖြင့်အသက်ရှူရင်ရဲမင်းထင်သည်ဝေဒနာခံစားနေရရှာသည်သည်နှွေးနှွေးထွေးထွေးရှိစေရန်လှုပ်ပေးဖို့မှအပကျွန်ုပ်လည်းဘာမှမတတ်နိုင်သဖြင့်သူအိယာဤတဖက်တစ်ချက်စီပင်မိဖို့နှစ်ခုမှုပေးလိုက်ရသည်ယခုမူရဲမင်းထင်သည်ဒူးနှင့်ရင်ဘတ်ထိကက်အောင်ကွေးကမိဖို့နှစ်ခုအကြအိပ်ပျော်နေလေပြီမြေကရားတဲကရေနွေးချမ်းလဲသူချွဲရှင်အာလုတ်ကျင်းသည်နှင့်ပင်ကုန်လေပြီအေးဆက်နေသောလံရိုးကိုစုပ်ကင်ကကျွန်ုပ်တဦးတဲ့ကင်းတဲ့အဝရင်ကင်းဆောင်နေရသည်နှင်းဆက်များကြောင့်ကျွန်ုပ်ဤမောက်တို့လဲရွှဲရွှဲဆူနေသည်ခြုံထဲဝိယုံကိုရဲမင်းထင်အားပေးထားရသောကြောင့်ကျွန်ုပ်ဤကိုယ်ပေါ်တွင်လည်းနှင်းဆက်များရွှဲနေသည်ကျင်သားရနေပြီဖြစ်သောကြောင့်အိမ်ငှိုက်ခြင်းအလျင်းမရှိစေကမူအအေးတန်ဤရိုက်ခတ်မှုဖြင့်မျက်ခွန်များကျိမ့်ဆက်နေသည်
ထွေးစွာအိပ်ပျော်နေသည့်သွေးတောက်ကြီးရဲမင်းထင်အကင်းတေစားပြုနေပြီဖြစ်သည့်မီးဖိုတဖောက်ဖောက်ကျနေသည့်အင်းဆက်များအငွေ့ချောင်းချောင်းထနေသည့်ကျုံးရည်ပြင်မြူအထက်ထက်ဆုတ်စည်းနေသောမြင်ကွင်းအမရပူရရွှေမျိုးတော်ပြင်းထန်သောစောင်းရသည့်အောက်ဝဲတနုပ်တယောက်ထဲဖြစ်နေသည်လံရိုးကိုစုပ်ကင်ထားသည့်လက်ချောင်းများထုံကျင်လာသည်ခြေသလုံးသားများနာကျင်ကြိုက်ခဲလာသည်နာသည်ဖြာနှင့်မျက်ခွန်စများတွင်အအေးတံကိုပို၍ခံစားနေရသည်အချိန်တို့ကုန်ခဲလာပြီခြင်းဟုတွေးနေမိစဉ်မှာပင်အုံမောင်းခောက်တံကိုကြားလိုက်ရလေသည်အုံမောင်းခောက်တံကြောင့်တကူလုံးနှွေးထွေးသွားသည်ဟုဆိုရင်တကားကြွယ်လာချီဟုထင်ကြမည်တကားမကြွယ်ပါချေအမှန်မေနှွေးထွေးသွားချေသည်သနုပ်ဤကင်းလက်တော်ဝင်ပြီးစီးသွားပြီးနောက်အလဲကြသည့်ရဲမတ်များရောက်လာကြတော့မည်နားနေအိတ်ဆက်ခွင့်ရမည်တဲအတွင်မိဖို့ကြီးနှစ်ခုချားတွင်မူရဲမင်းထင်သည့်အိတ်ကောင်းနေစေထိုအချိန်မှာပင်စင်းနေငွေများဤတစ်ဖက်မမြင်ရသောနေရာစီမှလူတန်များကြားလိုက်ရသည်ရက်ဘသူလဲကျွန်ုပ်အော်မေးရင်လံရိုးကိုအသင့်ပြင်ထားလိုက်လေသည်ငါတိငါတို့ပါကင်းအလက်အပြောင်ရဲမတ်တည်းနာမည်ပြောငါတိနဲ့ငါခါရဲမတ်တည်းအတန်ကြောင့်စိတ်ချသွားသည်မကြာမီမှာပင်စင်းနေငွေများချားတဲ့မှငတိပေါ်လာသည်သူ့နောက်မှငခါချမ်းလိုက်တာကွာကို့မေးစေးကိုတောင်ထိန်းလို့မရတော့ဘူးမေးချင်းခတ်သွားချင်းရိုက်နေသောအတန်ဖြင့်ငတိကညီးသည်သူ့ပါးစပ်မှအငွေ့ဖြူဖြူများထောင်းထောင်းပြန်လွင့်နေသည်ငါများအားနာပါအောင်တော့တန်းခေါင်ကနေအခုထိရဲမင်းထင်ကောရဲမင်းထင်အိတ်နေရာစီတို့မင်းငေါ်ပြလိုက်ရသည်ဒီပန်းနာယောဂာနဲ့ကင်းဆောင်နေတော့မကြိုက်ပါဘူးကွာရဲမင်းထင်ကိုနှိုးရသည်မီးဖို့ကိုမီးစွနေလေသည်ကင်းလက်ပြောင်းပြီးသွေးတောက်ကြီးရဲ့ကိုယ်ရင်ကိုပြန်ဘိမ့်မြိုနိုင်ပြီးထထငါးခါကရဲမင်းထင်ကိုဆွဲထုပေးသည်ရဲမင်းထင်စီမှခြုံတဲ့ပဝါဝိယုံကိုလှမ်းယူကကျွန်ုပ်တကူလုံးကိုပတ်လိုက်ရသည်ရဲမင်းထင်ဤကိုငွေမီးဖို့မှအပူငွေတို့ဖြင့်နှွေးနေသောခြုံတဲ့ဝိယုံကိုလွှမ်းလိုက်ရသည်မှအရာတာရှိလာပေသည်ပါအကြောင်းထူးသေးလဲဟိငတိမထူးဘူးအာလုံးအေးဆေးငြိမ်သက်တမူးလာစစ်သေးလားမစစ်ဘူးသုံးဆန်အတိုင်းကင်းအလဲပြောင်းတောင်ဝင်ကိုလွှဲကြပြီးနောက်ရဲမင်းထင်ကိုတွဲကကင်းတဲမှကျွန်ုပ်ထွက်လာခဲ့သည်ငတိနှင့်ငခါတို့နှင်းဖြူတို့ဤတစ်ဖက်တွင်ကြောက်ွယ်ကြံရစ်ခဲကြလေသည်သွေးတောက်ကြီးဘနဲ့နေသေးလဲခုတော့တတ်တာသွားပါပြီဒီယောဂမျိုးဆိုတာကလည်းအေးလေလေပိုဆိုးလေလေကိုကွာစောစောကများဆိုရင်ချောင်းဆိုးရင်နဲ့အသက်ထွက်သွားတော့မလားအောင်းမေးရတယ်ရဲမင်းထင်သည်ကျွန်ုပ်ထက်၈နှစ်ခန့်အသက်ကြီးသူဖြစ်သည်သူ့အသက်မှာ30ကျော်ပြီသို့သောယောဂကြောင့်သူ့ခန္ဓာကိုယ်သည်ကြုံလီဖြော့တော့နေသည်ဖြစ်ရာအသက်40ကျော်ဟုထင်ရသည်သွေးတောက်ကြီးဟုကျွန်ုပ်တို့ကတရင်တနည်းခေါ်နေကြတော့လေစင်စစ်သူသည်ကျွန်ုပ်တို့ရဲမတ်၁၀ယောက်အပေါ်အုပ်ချုပ်ရသောအကြက်တဦးသာဖြစ်သည်အကြက်၅ဦးကိုအုပ်ချုပ်ရသောသွေးတောက်အစင်မဟုတ်သေးသူအသက်ရှိရင်ထက်၁၀နှစ်ခန့်ပိုပြီးကြီးရင်အိုစားနေသောကြောင့်သူ့ကိုသွေးတောက်ကြီးဟုကျွန်ုပ်တို့ကခေါ်နေကြခြင်းဖြစ်သည်ကျွန်ုပ်တို့နှစ်ဦးသာကျုံတတားတစ်ဖက်ထိတ်သို့ရောက်လာကြသည်နနက်ခင်းရောက်လာလေလေအေးတက်ကပို၍ပြင်းလာလေလေဖြစ်သောကြောင့်သောသောကတက်တာသွားပါပြီဆိုသောရဲမင်းထင်ထံမှတံတားထိတ်အရောက်တွင်ယောဂဖောက်လာပြန်သည်သူ့ချောင်းဆိုးတန်ကြီးကိုနားမခံတာပဲကြားလာရပြန်သည်ကိုင်းသွေးတောက်ကြီးအများဒီအတိုင်းအိမ်ပြန်လို့မဖြစ်သေးဘူးအော်ဟုလမ်းတော့မကြီးပင်အောက်မှာအကြော်တဲလေးတည်းရှိတယ်ဝမ်းနဲ့အစာလေးတွင်ပြီးရေနွေးချမ်းပူပူလေးတောက်ချလိုက်အောင်နည်းနည်းခံတာသွားမယ်ကြုတ်လဲဝမ်းဟာနေတယ်အကြော်လေးပါလေးစားလိုက်ကြရအောင်ငါတို့အိမ်မြန်မြန်ပြန်ပြီးဘိမ့်မြိုချင်တာပါပဲအကြော်စားပြီးမှပြန်လာစမ်းပါဗျာတင်းတောင်ဝင်ကြပြီးဒီနောက်တနေ့တွင်ကျွန်ုပ်တို့ရဲမတ်များအဖို့နန်းတော်အတွင်တက်စခန်းတို့ပြန်စရာမလိုကိုယ်ဝင်ကိုပြန်နားနေခွင့်ရသည်ရဲမင်းထင်မှရွှေမျိုးတော်မြောက်ဖက်ဇနဘုတ်တွင်သူ့ညီတယောက်နှင့်နေသူဖြစ်လေသည်မကြီးပင်အောင်အကြော်တဲတို့ရောက်သောအချိန်ထိနှင်းမကွဲသည်ပို၍ပင်ထူထပ်သိပ်သည်နေတော့သည်အကျော်တဲကလည်းယခုမှထွက်လာကစားပင်ရှိသေးသည်အကျော်တဲဘေးရှိဖမ်းထဲတွင်ပဲစင်းကုန်နှင့်ကတိုးဝါကျော်၄-၅ခုသာရှိသည်ဟ
ไอ้เจ้าชินุยเจ้าเต้าเจ้าเจ้าแม่ตุ้ซอซอซีซีเก้เล่ติงหน้าจ่าเรนเนตุ้เย่อาจารย์เดมิมาจิกาโน้ตเสียสก้าสูดีอาจารย์เต้เฮรุนจะโน้ตดูหน้าอุมาอับปะมีดูมาไม่ใช่ดีบีชินุยเจ้าปุ๊บอังเวทช่างช่างกูโมเลียอายาปายาเต้าชาไลดีโอ้ใครมาบีเฮ้กระดูว่าจะยาบีละแม่แม่ลูกเซนเอาเงินไหนเนี่ยดูลูเลียวเต้เทวินลาจ่าดีเนี่ยมีอาช่วยช่วยจะเป็นอับจีบีปัสสูยอยี ไปมาเลยจ้ะฮึถ้าไปสิ่งละไปเจอสิ่งอาสามะพ่อจีไม่มีสักจอดันจุดดูอันยี่ลูเลยเดี๋ยวก็ประกันเนี่ยมาจอมยาโก้ติงจงอยู่กะเจ้าลูมยาโก้วิปยิงตัวเล็บเปล่าเปล่าสาดีตายเองเพียงข้าจะเรียนมาถึงตรงนี้ก็สวยเท่าค่ะจะลงในดอสบวยวันบ่ดูขับยิ่งเพียงสองชาเลยดีเตยจีดาวจีดาวกูจะเลี้ยงสีมอจ่าดีเส้นเส้นมูตัวรู้ตัวมา เราถ้าตีเต้าเสียมาลูรอเอาไหมลงจมูกยืนในจ้าวีพี่เจ้าติดตาลาวีดีที่มีชั้นชั้นซีซีสองนั้นน่ะขาดจีรุ่นที่อัตวิมีพี่ยาวลาจ้าดอตุลูกาแต่เนี่ยลงตันนี้ยาวรุ่นเต้าสามมูยืนลาจ้าเห็นสีดูมีเป็นพี่ดีพ่อจีไม่มีจอดันสูนีพาเลยวิจารไม่ยามาสูรุ่นละก็มีจอดีสีดูละกงสามะจอดูเรื่องมันก็ที่เตยอที่เทจีบะจอดูเวลัยมะเอาแต่มาลายาวเย็นอ่ะ เอาเอาย่าจ้าเอาแต่ดีแต่ยังมีเพียงวันเยียจ้าดีเกมเมนต์เห็นก็จะนึกกูแรงจีดีจะนึกก็อัตานี่เนี่ยมีเยียพี่อะไรอย่าดีลงจมูกยืนในดูมีอากูอัตตาสองจีในเจน่ะกางรองพี่เบดีอาจจะได้ไม่มาจีก็เจ้าเจ้าอยู่อย่างเพียงอาจจะสักจอนในชาเลยดีมูดมาเมียก็จะนึกดูในอากูแต่ดีมาทำมีจ้าแต่อากูแต่อยากต้องทุ่ยอ๋อเฮียเจมอนในจ้าดี เพื่อนเพื่อนพ่อจีจอนี่นี่กูเลยจ้ะจุดดูวินลงไหมในยาวก็ไม่มาจีก็ต้องเผ็ดไปเลยแต่เพียงไม่มาจีเลยจ้าตัวดีแต่ยาวตัวดูก็แต่ยาวมากกว่ากันอยู่เทเรดูมวยดีแต่ยาวก็เทนจามยาวก็มีบุเรดูทุเทดีจางยินุที่ลมลูกบ้านเนี่ยจอดเดชีรุ่นจะนู้จะไหลดีมอจีจ้าดียาวมากกันท่าดูก็ยาเท่านี้จีมีเพียงจีก็จะนู้กูเอเก้ขัดดี จะนู้กูบอกมาเชื่อไหมว่าสาวกูตุยตัวเลยดีตัวมีลมยาเจียมยังตัวก็จะนู้กูขยุ่มมาท้าดอลีแต่เพียงเพียวดีอาเชื่อไหมลีบ้าล่ะจุดที่ยาสูรอแต่มูลาบูลาลูเขาตะกว่าจี้ยาเราตั้งแต่ตอนมาแกงยาดีเลยเงยจ้าเส้นลีบเฮ่าฮ่าเข้ามาก็จุดดูกูไม่ลาบีแล้วล่ะแต่ยาวจะเบาสีไว้อ้อจ้าเบียนดีแต่ยาวกามูจะนู้กูเล็บจีเลยจะนู้เชื่อเรื่องทุ่งเท้าก้า แต่มูจีพยาจะนอนมูจีดูเจ้าลาบาบีพยาสูงก็นับจังอยู่อายุเด็กผิวหันลงนี่ดีโทษได้กูเช่าเย็นตัวมีหน้ามีกูจะนอนใส่จีไรดีฮ่าฮ่าแต่มูจีก็จีเดียให้โทษได้ทุนนี้บีเจ้าเสียบาละฉันน่ะไปรอมูบาพยาจะนอนเชื่อเรื่องสิ่งนี้ดูก็ไม่เป็นมารินจีเลยบีกูอยู่กายต้องเลี้ยงพยาหนี้ดีจันลูมีก็ตัววาวาจีจ้าเลยดีที่มาขันนายเนาะ ตัวอีมูยเช่นดีจะนกอีโดมาบุกขัดดิแค่เราเชื่อเรื่องยาวนี่ตัวทูดูอีมีนาโกจะนกทูเพียงใจชาเลยดิแต่สิ่งกัลยาเปล่าแรงจ้าตัวเลยดิถ้าดูในใจดิเหตุการณ์นี้มาทูดูเปลี่ยนท่าดิเชื่อในจังตัวเบบีจะรู้ต้องยาวก็ทูรู้เบดูวันยาจ้าดิต่อสู้กับมูยเนี่ยดิอัตวิมยาเจ้ากวยตัวจ้าดิแต่ก่อนเชื่อไหมสู้เอ็งเชื่อไหมจีโร่ยิ่งอยู่สกัดเลยด้วย ไม่เป็นรูอพยพยามไม่สุดาตีเสียไหมผู้ชายเช่นเลยฮอดีลูฮอดีลูโคดูจะโน้ตแทนพี่เวลาดีทุกท่อตัวเป็นทุกที่อาเจงล้วนเส้นตัวยาเลยดีแต่ยังมากกว่าการท้าดูกะจะโน้ตยิ่งยันากูเข้าเย็นจูดาดีแต่ยังกะจีดาวพิงยายยังเวลาดีจะโน้ตกูวันเช้าเย็นจูดาเองแต่ด้วยมาวัยยงต้องงานพิจารณาดีจะโน้ตทำเนี่ยละตีส่งยากะโคดูดูกูที่ดีเลยสิดี ตัวทูเจ้าเช่นยากะจะนกูที่ดีเลยสิดีตัวเลี้ยวสลงจะนกแทตันส่วนยาดุนยาเชจ้าตัวยาเลยดีเลี้ยวเลี้ยวเองจะนกอากงลูกชายเนี่ยดีเย่เม่นเทงกูเลยอามากูดาจะนกมีบ่ตัวเลี้ยจ้าตัวดีแต่ยากะจะนกอปอมาพี่กะเขาเนี่ยมีจีสองยันจูจ้าดีตัวนั่วเลี้ยวสลงจะนกอปอดูวันเช้าจ้าเลยดีเนี่ยแต่ว่านี่บ้ากาลามยาเช่นอีดอสองยาดีเอามาเก่งสองเกียดอจ้าจะนกมา
ayin kongkhanga muwe nauji nedi. Chano ye neno mi hu ti la di. Dodo chano ko bo ma wanfi ta ja du mia. Tayao bi tayao luen dwa ja chang tui la ya di. Yemen ten wengu di hu ten mi dole. Pana yoga de yemen ten di. Imya matan suan ya. Nao song tayao luen dwa bi de. Chano pian ta lai di. Ti chen nwe nen kwe sa piu bi. Baza piu bi pito. Nen duo te da zen mei. Asadwen lu tayao gu tui la ya di. Chano gu lang biang ghe do. Chano du ne taikhe do du di. Tho du la te rin. Ma lo da ma yon na pia ne di. Nainta si ne lo chen ya re lu di. Twa twa ja zan. O du ga pio pio so so tu la te ma lu gu. Chan lu miya tan do saong duong ye pia bhi lai di. A long piyo piya pia twa ja di. He bhe ga gao. O na o he chong wa yan pia lai do le. Ba ga ma sao mi ma vien lu zain di. Mi te ye ye ten zan na ku gu. Cha la swa sway yu ga. Ta pa si ne ka yin. Miana mima lang jen twa dwa ja zen. Ata no atwen ne ten za go wei yan nebo ma chao siya gao na di. Amu da ma miya nao sok dwa di ne lu sa inga shi do dwa di. Ta yue yue sou yin te bien do yao dwa bi nao. Ta nao du bien tai khe do du ga la di la mao tan liya chong wa ne di. Hey, pisan ra ya ga to da. Ten shi me a chi yo yin yiyo so ga de dwa. Me thai dong ne ching nan ten zi ya me na le la. Mataya so ga mo ga re du so yin. Ain shi me a jiro ma ga lu. Ain shi me ku rai me pian ne bzi. Nga kiyu ma sai ku. Me no a jiro gu piyo lai. Nga di amara bu ra ma ba shi ni me. Nga na me nga ji. Mong yuwa ne. Pan yin kong nga pe yin yuwa da. Me no shui miu ra ga taka mu ji u wang su ra. Nga a po be. Toa a chong ja lai. Amu da ma miya ne bi do la ma ba du twa twa ja di. Du zain le te re du wen la li di. Tu le te ga mi ye ye ten jang na chang gu. Mi bo re pian te ga. Payo paye pian ni do pi si miya gu. Teng di. Jezu ba be yang yin. Hino wa li yao ane wang chou do. Chok le chou di ya ma ku ka na in pi toa la. Du zain ga chan o gu da cha lan ji di. Pa ma pian ma pio. Tu uji ma tam yo hu chan o ten di. Tu miya si saong yang yang si han tu di. Pi si miya gu teng yin. Te dao ma thai ni do xe men ten gu tu tui toa di. Tu ga bha pshin ni lo le. Yan bwe rin xe men ten bha jang wimma gu di go tu me jang chanou na le lai da pshin. Tu ga ma jang ma wu pan na de. Pan na de wita na go xe ma te te ta ya le la. Mahou lai da. Ta mu lo po lo nyan da go. Tu za ga jang chanou tong long mi di. Ta mu lo po lo nyan da go hu do za ga ma. Ya za wu te na in di za ga. Piro xe ma te yao xe rin ma sin ma chen pyo di za ga. Tu ga mu pakadi e se ti nyeng zwa bin. Mao kong le ni do sabwe wang gu piang thao ni di. A ji. Jou kai yi wea ta nyeng lo api ni la ke ya la. Jou le sa la bu. A jo de se rin tamme gwe thang cha ga bhaang gu piang bhe di. So so ga jam wai yi angwe ta gu do miya tu thang nai ma tui ya ro. Pa ma ma phe khe da lu bin. A jo sa yan a ye ji dong da bo tha han miu. Po ka ma bin tu gu chanou a gai ka khun ya ro di. Chang gu anya da ba pin pa tha di. In jian khatu ein ji ma ni miya shwe su ni bi. Ao bu chai tha di me pa su ma le shun sa miya pe chan ni di. Tu ma ba pi si ba thong ma le pa ha ma shi. Nga ji rong da da zin gu. Aung nuan la do da ein pin lue tha di. Ba lua la do na khan miya ma. Sa ga ta long ta li thok po pyo yan khe yin di la tin tin si ni di. Thay ni do jang tu iya maang gu khan maan yan khakhe do le. Jin le la di jwa ta miya gu mu. Tu la maang lapshan si ruin a thay na tui ni ya di. Mi do bin phe se I lu zay nga chano yi akha khe gu wen yao phe shen bhe du. A nain jen so ga jen gu makhan da du. Tu gu jesu zaka su ya o mi. Jang yin chong na maga ngatip ba. Yen ma da u ba be. To so ga pyo dan ja lai da ga do. Jang yin na maga. Ngatit de la, chong ne khasin sin me, chong ne me ga ngayit, mong yuwa ne ga pan yin kho ngapay yin yuwa da. Chong ya da wan miyau ba ye bia, akku shwe miu ro go la ge da ga. Dwa ma nan khen lo de li, alo gai ma kong la ba u, ma kong na ta chow ga wadana ma ba ra khat de. Chow ga me mu tan bi sitai chen na, amara bu ra ga takan ni mu ji u aung su ra chok upo be, o si la ge de. Okay, okay. Takani muji uangu, chanou gangswa di di.
กามูมีอันนั้นด้วยข้าท่านอาจารย์ดันเจ้ามาหอมข้างใจอาศัยส่งพ่อจีบเองจะคู่ตู้มีเนี่ยลาดด้วยเนี่ยเดียวเจ้าป่วยอ่อนหนีมีดีเอี้ยบอากูนี่ลอยเลยเปล่าบ่อากูนี่โอเคเจ้าสูเรกังก์ประตูสีกามาอากูนี่ชูได้ดามาหอบผู้จะคู่กูโลจีนเจ้าบ้าตาเจ้าเช้าชูได้ไหมเจ้าเย็นสีกาเลยต้องขึ้นเจ้ามาหอบเอาตู้สกาตู้ลีดันมาเจ้าเปียต้องตัวเจ้า จะนู้สิเถิดมีอยู่เพียงตัวเดียวปีเดียวพี่คนนี้จะนู้แทนแล้วจีได้ตัวมีลงส่งกูเลยแต่ดีท่าไรมีดีตัวมีสีสองตัวอย่างสีดีก็อันแม่ไม่ตัวตัวมีลงมีก็สูชาลงนั่นดีที่อันมาลาปูรามาพับเพียงนี่จ้าแล้วยาตัวจังตัวมีนี่เดี๋ยวตัวอเมริกมาเชื่อมเล่นเพียงตัวดีเวลานาเด็กกูเชื่อมท่าเดียวนั่นเวลาเด็กก็เชื่อมไม่ซีไม่ยัดตีจ้ามือเย็บ อันนี้ดูก็สกัดเลยไม่เนี่ยปีรามาที่เราไม่พ่อแม่ยามอยู่นอกจากบารีมีอาชีพดีเลยจะนู้นบาบยามเปียยามันมาตีเจ้าตาจีมูโซยทำอยู่ในโรงงานตีมาขังอาจารย์มีเอาเก้าวัยตัวบาดาตัวเปียนี่ดีในป่วยนั่นไหมเจ้าตัวไหมที่มาอาจารย์บุเปียเปียสูสูตัวท้าทัวตัวดีแต่เปียยามมาเปียเล็กก็จะนู้นกูเล่นจีเลยเปียกูยังก็ตีส่งจ้าอุ้งจู เนื้อทุเรศทุกผ่าหลานเอวีพี่ตัวเนื้อชีดามยาโก้ตุ๊กเช้าเช้าตัวดีมีเงินมาเจ้ากวยดีอธิมีสิจะส่งจีนเอวีดีตุ๊กเนื้อปัตตาโตจะนู้นขันใจยามูตัวแต่ก็ลงนั่งลงกูจะนู้นชัดเช่นยาไหลไปดีเห็นไหมเลี้ยงจ้าบุ๋ยตุ๊กอาการเนี่ยมองย้อนเนี่ยไปยังขอเงาไปยังยาดะเงาเยี่ยสูดูเนี่ย ต้องยาดีจะแน่แน่ด้วยทุกๆเช้าเช้าตุ้ยส่งแกยาปีเราไปหน่วยตู้กูจะนู้นเสวยแต่ซาแต่ที่แต่ยาชีนี่แกดีตู้เปียดว่าเดือดตู้กูพูดแต่กับมูจิอู่อ่างแทนตู้ตู้ยาวมายาวไปเลยมันนะตู้ว่าจะน่าไปดีไม่มูแทนสิทธิเอ็มมาพี่ไปเลยมันนะหูจะนู้นตุ้ยนี่มีดีตู้กูอันมาเดียชีนี่ตัวเล็กตู้เนี่ยมาส่งเบียแค่ตู้ตัดทิ้งกูเลยมาจ่ายอ่ะ แต่เสจะนั่งมาเลยอเมริกาปูรัสเฟมิโรชิมีอย่างนี้ล่าสุดอ่ะก็ตัวดารุอันนั้นมีสองใจตามมันเชื่อมันไงแต่อุ้มยาตาพี่ตัวเจ้าแอนนี่เนี่ยจะนู้นลูกชายนั่นสันนัยมุมมาเกมยังตีเงี้ยลาบีดีทุกปีตู้เจ้ากูจะเข้าที่ยาส่งจามูทับีเอาจะนู้นกูได้ไม่เลยจะมาดูดารุอีมาเป็นมาเลยเลี้ยงยาตัวเส้นสีเนื้อสีตา แล้วเอ็มเอาโน่เนี่ยมีเป้าตั้งแต่เลี้ยงมูมีอาเพียงมาอามาแล้วนั่งชี้แกยาดีประตูตั้งเพียงมูมีบ้ามาชีสวยมีหน้าตากามาชีแต่กางจูบเพียงตัวจะนั่งอุปโลกการ์นประตูกูมาเข็นตัวเสียมาชีเพียงเลยอ่ะมีอีเสียอัดแต่จวนเจียมมีมาเย็นเนี่ยอามูรอท่านอายาเส้นตัวได้ยืดดีด้าอธิการเพียงเลยดีเป็นมีรอชีเส้นแต่มีแต่เนี่ยเชลียนจะดูมาเลย ผู้เราไม่ได้ยาจีไม่นอนเพียงแต่ยังมันน่าตัวเช่เลี้ยงเนี่ยจะดีเพียงตัวเจ้าจะนู้นมาปากงมีอัตุวัตถุสิบแปดวันวันสามใจไม่ยานะอาล่าใจมีอะไรเป็นเลี้ยงจะนู้นใจเด็ดต่อท่านยังอายุก็ยังอ้าลุ่มมันมีเว็บเชื่ออาล่าคุณยาจีมีอะไรเห็นไหมตัวเต่ามีอะไรอัตุวันพ่อเตยจีมีอาสาเต็มผิวเชื่อไม่ได้ยาจีแล้วเถอะก็ มันจีเลวต้องรักสิ่งใดดอเต็นเงาผิวหาเสตมาเนี่ยผิวหาสกินผิวกูด้าอัตชะเทพัชูลีลานีมีดีตามมันเย็นแม่งเงาบัวเพียงจะนู้นมาเจอหน้าไหนอามูโรโกสั้นๆแต่มันทายยิ่งอัจจะตัวเต่าซาดีเพียงแต่เส้นตาแต่เส้นอายาโตแต่มีมาเยดีด้าจะนู้นจะคู่ได้ดอชิมันจะพี่ดีมิมิโกมิมิมาอาเลอองมองเนี่ยสีใครเนี่ยดีอัจฉริยะหน่วย ต้องจำแนกหน้ามาส่งแกยาดอไปยังขอเงาไปยังยาดาเงาเยสูดูกูแต่ที่ยาเนี่ยมีดีกาดอแสนดีสูยามีตู้กูพาจังมาเมียยาชินิดเลยสูจิงกูมูลากาตบอมาเป่าตัวเลยจะพี่ตบอมาเป่าหน้าเลยล่ะดิเช่นเสียอีโดหน้าเลยล่ะเจ้ามาเลยตัวเต่าจีเจ้าไม่เทียนจังเหมือนพี่ดิเจ้าไม่เทียนดิแล้วยังอยากเรียนเพียงลาดอโชกาเดเจ้ามาจีเดียวพี่ตัวเลย ลูดอุยอิจดาเนปตะยิมุเซซิซัสมีดาดอดูเบงไงยี่กูตัดที่ยายาเนจ้าจ
ကျွန်ုပ်ကပြောတော့အခါရှင်းမင်းထင်ကမျက်လုံးများကိုဆင်းငယ်မေးအောင်ပြုလိုက်ရပြောသည်အင်းဒီလူကိုမင်းခဏခဏတတိယနေရဆိုတာအမှန်တော့မဆန်းလာပါဘူးတွေ့ကြုံဆုံစည်းရပုံလေးကိုကအမတ်တရားဖြစ်ရတာကိုအကျော်တဲအဖြစ်တဲ့နေ့ကိုသူကြီးပဲပြောခြင်းဖြစ်သည်တွေ့ကြုံဆုံစည်းရပုံကအမတ်တရားဖြစ်เสียမို့လားဟုတ်လားအားပါတော့ဒါပေမဲ့အဲ့ဒီတုန်းကခမည်းလည်းရှိနေတာမဟုတ်လား ခမည်းကြတော့ငရစ်ကိုတတိယလေလို့တခါမှမပြောဘူးပါလားအေးလေငါကလည်းမင်းလူကိုတတိမမရပဲကျုပ်ကဘာကြောင့်တတိယနေရလဲဗျာဟာကောင်းလေးရသူတော်အချင်းချင်းတည်င်းလွေ့လွေ့ပေါင်းဖတ်ဆိုတဲ့စကားရှိသားမဟုတ်လားငရစ်ကိုမင်းအမတ်ရနေတဲ့အကြောင်းရင်းကငရစ်ကိုမင်းစိတ်ဝင်စားလို့ပေါ့စိတ်ဝင်စားရအောင်ကလည်းငရစ်နဲ့မင်းတူတာရှိလို့ပေါ့ဘာတူတာလဲ ဘာကြောင့်ခမည်းဒီလိုပြောနိုင်တယ်လဲသွေးတောက်ကြီးငါပြောမယ်လူလူချင်းမှမနှောတတ်ချင်းဆက်သွယ်မိတတ်တာရှိတယ်ကွာဓာတ်ခန့်ချင်းစင်တူရင်စိတ်ဝင်စားတာချင်းစင်တူရင်တယောက်ကိုတယောက်တတိယနေတတ်တာခမည်းပြောတာရှုပ်လိုက်တာဗျာမရှုပ်ပါဘူးမင်းနားလဲအောင်ပြောရရင်ယောက်ျားလေးနဲ့မိန်းကလေးကြီးစားတနာဖြစ်ကြရောဆိုပါတော့သူတို့တယောက်ကိုတယောက်စိတ်ဝင်စားနေကြတော့လीတယောက်ကိုတယောက်တတိယနေတာမျိုးပေါ့ ချေကြီးတက်ခန့်ချင်းကတူနေတယ်လीနားလေတလူလူတော့ရှိသည်သို့တော့သဘောမပေါက်သေးကြီးစားတနာအကြောင်းဥပမာထဲမနေစားမှာနဲ့ကျုပ်မလဲကြီးစားမရှိပါဘူးနားဝေးတကူကကိုင်းငါမေးမယ်ဒိုးခုမျိုးဆောင်တက်မှာမင်းလိုတာမန်ရဲမန့်ငယ်ပေါင်းဘယ်လောက်ရှိလဲထောင်ထဲချီရှိတာပေါ့ခမည်းလဲတိသားနဲ့အေးအဲ့ဒီထောင်ကျော်ရှိတဲ့အထဲမှာမင်းဟာတခြားရဲမတ်တွေနဲ့မတူ တစ်တီအတက်ကိုဘာကြောင့်ဒီလောက်အပတ်တကုတ်ကြိုးစားနေတယ်လဲကျုပ်ကရဲမဲဘဝနဲ့ကျင်းနှဲ့ကောင်မှမဟုတ်ပဲအကျက်သွေးတောက်တမူဘူးအစင်စင်တက်ချင်တာလက်ယုံဆွန့်ပြချင်တာတစ်တီတော်ကောင်ဖြစ်ချင်တာမင်းလူငရစ်လဲဒီလိုပဲရှိမှာပဲပေါ့ဒီဘဝလန့်ငုတ်နန်းခင်းကိုပြစ်ပြီးအမရပူရာတက်လာတာကြည့်တော့မင်းတို့နှစ်ယောက်အဲ့ဒီလိုဓာတ်ခန့်ချင်းတူနေလို့ပြီးတော့ဓာတ်ခန့်ချင်းတူနေတာကိုလည်း
จ้าตู้กูอตอตบอจานี่ล่ะเปียตบอจาเสียบาเวดูป่องจี้ย่าดากะรออตอยีเวแจจีบีอตอเป็ดต้าแม่ป่องดาใบแม้ตบอมโนกะรอผ่องเส้นแม่ป่องเมเนซ้ำหมองขะมะเปาะละบาเดตะขั่นญินตู่เลยซอรอจุกกะตริยะนี่ตรูตูกะก็จุกกูตริมะย่านี่มะล่ะไม่ตีบูเปียเนาะงาเถินเนาะตูแลอลาดูชิมาบาเวดาใบแม้ดีลูเบยอกนี่แลซอราไม่ตียะดากะคัดเดเปีย ตะกันนี่มูจีสีโกตั้วเมบาล่ะกว่าตะโพอ่องน่ะดีลูจีเนี่ยสกาเปียมาတော့แล่นเนี่ยเปียเอ็นลีเมซုံซั้นနေเสียหลูรองหลูแม้มะเทียนมาอูตะเนนี่တော့เมนุเนี่ยส่งจ้ายอู้มาบาเวตุยตอกจีเยเม้ถิ่นอีสกาแม่นลาจ้องตุยยาดีตูเน้จนุเปลี่ยนแลต้วยส่งยาบုံมาแลปฐมะอัจฉิงแก้โตเป็นมั่มมัดถิ่นถิ่นชีลาดีโดดอปฐมะอัจฉิงโลซ้องตะแน่ๆ နင်းဖြူတွေပိတ်ဆို့နေခြင်းနေပြည်တော်လမ်းတော်ကအကြော်တဲလေးထဲမှာအမှုသမားများနှင့်ရံပွဲဖြစ်နေခြင်းစုံမုံမျိုးနှင့်လုံးဝမဆိုင်နေပြည်တော်ကြီး၏ညီလာခံသဖြင့်ဘူးမတ်ပရိသတ်ဘူပုံအလေဘိုးတော်မင်းတရားကြီး၏သားတော်တီရီမဟာဓမ္မဘီဇယတိဟသူရဘွဲတစိတ်တော်ခံအင်ရှိဇံကိုတော်ကြီးသည်1111ပြည့်နှစ်တွင်ကံတော်ကုန်ခဲ့လေသည် တကူလအတွင်းမှာဖြစ်တည်ဟုသာမှတ်မိသည်နေရက်ကိုကျွန်ုပ်မှတ်မိတော့ကံတော်ကုန်းအင်ရှိကိုတော်ကြီးအရိုက်အရာကိုဘိုးတော်ဖရာကမြေးတော်စကိုင်းမင်းကလေးအားလွှဲအပ်လိုက်သည်စကိုင်းမင်းသည်ယောက်ျားကောင်းယောက်ျားမြတ်တစ်ပါးဖြစ်ကြောင်းတွေ့ရ၍ကျွန်ုပ်တို့အားလုံးဝမ်းမြောက်ဝမ်းသာရှိလာပေသည်စကိုင်းမင်းကလေး၏ညီလာခံသဘင်ကိုတက်ရောက်နေသူများအနက်တွင်ကျွန်ုပ်လည်းအပါအဝင်ဖြစ်လာခဲ့သည် ချင်းနှစ်တာကာလအတွင်းနှင့်ကျွန်ုပ်လည်းမနေမနာစူးစမ်းအားထုတ်ခဲ့သောလုံလအုပ်တဟာကြောင့်ရဲမန့်ငယ်အဖြစ်မှသည်အကျက်သွေးတောင်မှတဆင့်တက်သား90အကျက်5ဦးနှင့်သွေးတောက်တအူးစုစုပေါင်း57ဦးအပေါ်အုပ်ချုပ်ရသောတမူးငယ်ဘဝသို့ရောက်ရှိခဲ့ပြီဖြစ်သည်တမူးငယ်ပင်ဖြစ်တော်လဲကျွန်ုပ်၏တမဘို့ချုပ်ချွေတောင်ဆန္ဒနော်ယထာ၏ဇယုံကိုရန်တော်အဖြစ်အမှုထမ်းခွင့်ရခဲ့သည့်အထိအချိန်မြင့်မား
ငါရတဲ့ချိန်ဘိုထူးအဆုံအလင်းညီလာခံတပင်နေတိုင်းတနုတ်လဲကိုရန်တော်အဖြစ်နန်းတော်တွင်သို့ဝင်ခွင့်ရလာခဲ့သည်။အင်ငါရတဲ့ချိန်တပင်ဤတခုသောညီလာခံတပင်တွင်သူနှင့်ထပ်မံဆုံတွေ့ဖြစ်ကြခြင်းဖြစ်သည်။မနီးပူရာစောဘွားမဟာရာဇာဒေါ်ဂျေဆင်မခမညာရှိသည့်အရေးကိုအကြောင်းပြု၍ဘူရော့ဖျားဤအမိန့်ဖြင့်အင်ရှေ့ဆန်စကိုင်းမင်းကလေးသည်တမဘူချုံမြား ဘူမြာမြို့သားနေစာဝင်ကြီးများကိုညီလာခံခေါ်လေသည်။စေရင်ညီလာခံဖြစ်တော်လဲထိုနေ့ကနန်းတော်ခမ်းမဆောင်၌အခြားသောမြို့ဝင်အမှုအမတ်အမှုထမ်းများလဲတက်ရောက်ကြသဖြင့်ခမ်းမဆောင်ကြီးတစ်ခုလုံးမှာဒူးမွှေ့တာလောက်အောင်ပြည့်ကျက်နေသည်။တနုတ်လဲအင်ရှေ့ဆန်ဤပလင်နှင့်လေးထိုင်မြောက်အခန်းဝယ်ဘူချုပ်ရွှေတောင်ဆန္ဒနော်ယထာဤကိုရန်တော်တမူးငယ်အဖြစ်ဘူချုပ်နောက်ပါမှဒူးတုတ်ပြက်ဝတ်ခါးစ
ji chou pi do, ne myo min la maha nore tha go, a mu pyu le a cha bo chou mya, win ji mya, se ye swe nwe ni ja di. To bwa nge maha ji sin ga, chanou to la ao khu long na ro hou bi. To bwa a ji, tu nao no jo ji sin ye a ye go be, a yong sa ya me. A khu jo ji sin pe yao ni le, tu nao song tadin go be, ti jen ne. Enshe zang ga sa ka a pu ma tou me, ta yai me le di. Ne myo min la maha nore tha ga, tan wa ji phin a si yin khan di. Nao song tadin a ya ro, jo ji sin ha, kacha ne ga ni ta sin. ကလကတားကိုထွက်ပြေးပြီးနန်းနတ်ဖြူတွေစီမှာခိုလုံသွားတယ်လို့သိရပါတယ်အင်ရှေ့ဆန်ဖရာဒီတိရှာတွေစီကဘာရေးဆိုတန်ကြားတယ်လဲဒီတိရှာတွေဟာဥရောပမှာဖရန်စစ်ပြင်သစ်တည်နယ်စစ်ပြူနေရလို့လောလောဆယ်မှာတော့ဂျော်ဂျီစင်းကိုအကူအညီမပေးနိုင်သေးပါဘူးဖရာတမင်းကြီးလောလောဆယ်ဆိုတဲ့စကားတင်သုံးသွားတယ်ဒီစကားရဲ့တစ်ဖက်အနက်အဓိပ္ပာယ်က Nang ta cheng su yin no lu a dey bè ya ni de. Hou da la. Nyan na piu bhi dey sa re go. Bha a chao ne ma yong sa bo ma si ba ko ro ji. Ma la ba re phaya. Ma ni bu ra ha si chao ta khu phe la na ima re. Ti ta ka wun bio du ga. Chano yi bo jo. Shui tao sa na no ra tha phe di. En she zan di. Ta khu khu go. Le na swa tui do han phe. Dey say ni di. En she zan ga dey say ni do jao. Nyilagan kama saongji tkhu leungwe, pagadhi nyin ta twa ghe di. Ta bien shaitan tkhu gu da, matay ma kwe cha ne ya di. Todo dhabin tkhu leung, tay say nyin ta ne zi ma bhe, chanou thai ne di ne ya yi, nao pha cha cha way down ne ya si ma. Amale te ba bhi bya, kudo su su wa wa ohe dan tkhu gu cha le ya ro di. Tay say chen yi ala bho gu, twa po la do, o dan phe do jao. Kamaji takulon hei niyao mi dwa di. Parita aalong shi ya do kuyan no ta tamya pi dwa ja li di. Tan niya si duen shou shou twe twe phe ne di go dwe ya di. Bojo shui taong san na nora tha yi kuyan no phe chanou le bojo yi an niye go ka gwaya mi hu do ati cha chen wenga. Yo yo de de phe niya si do ta hou nu pi dwa lai di. Se ye ni la gan phe do jang ta kain saong gwen ya tha do le. အိမ်မသားကိုမချွတ်တာကိုရံတော်တမှုများဝိုင်းနေကြသည့်နေရာစီတို့သာပြေးဝင်ရင်လူအုပ်ကိုတွန်းထိုးဖယ်ထုတ်ပြရတော်သည်ချင်းရခတ်သိန်းကိုတွေးလိုက်ရသည်နန်းရင်ပြင်နှင့်လူတယောက်မှောက်လျက်သာလဲကြနေသည်တွေးစတွေးနာမတွေးရတော့လဲလဲကြနေသူသည်မပိမတအော်ဟစ်ညီးတွားဆဲပင်လဲကြနေသူ၏နောက်တွင်ရင်ကြီးအောင်ကိုကြွက်ဝက်ကိုရံတော်အဆင့်ရှိသူတယောက်သည် သူကိုဝိုင်းဝန်းချုပ်ကင်ထားသူများလက်မှရုံးကန်နေလေသည်သူပင်အနေရရှိသူဟုချက်ချင်းသိလိုက်ပြီးဝိုင်းချုပ်သူများလက်မှလွတ်ထွက်သွားသောသူ့လက်မောင်းကိုကျွန်ုပ်ဝင်၍ဖမ်းချုပ်လိုက်သည်အထွေးထွေးအရှက်ရှက်ဖြစ်နေသောကြောင့်ရုံးကန်နေသူ၏မျက်နှာကိုကောင်းစွာမတွေ့ရအင်အားတန်ဆွမ်းစွာရုံးကန်နေသောကြောင့်အားစိုက်ပြီးချုပ်ရန်သာကြိုးစားနေရသည်အနားတွင်တိုးဝေလဲပြိုနေသူများဖြင့်ရှုပ်ထွေးနေသည် တူလက်ကိုကျွန်ုပ်မိမိရရဖမ်းချုပ်လိုက်ချိန်မှာပင်ကျွန်ုပ်ဤတသက်တွင်နောက်ထပ်မကြုံနိုင်တော့အံ့ဩစရာအဖြစ်ပြက်ကိုတွေးလိုက်ရတော့သည်ကျုပ်ဘဲမှမပြေးပါဘူးချုပ်မနေစမ်းမှလည်းငသိရဲ့အတန်ရှင်ကသူမသူကျွန်ုပ်ဤလူငရစ်အလိုလေးခမရအတိုင်းမသိတော့အံ့ဩလွန်သောစိတ်ကြောင့်ကျွန်ုပ်ဘာမှမပြောနိုင်
ये का चनो गु मती मता प्यों ब्यागा चौल यौ फाइन भी एन शे जन शे माउठी खो भी रो ब्यो सो सो तु गा बिन शे सौ थैलैं अं ओ नि दो न्याना म्या शे मा फ्याका एन शे जन पलिन सी दो शौ त्वा दी चनौ ले तु ल माउ गु काइन दी सो यौ म्या दा काइन युए लाइ पा खे या दी चनौ गा फान सी खे जिन म हौ बे तु गा अफान खान खे जिन बिन एन शे जन शे माउ तो म याउ मी लान खो ले ट्विन तु गा चनौ गु टी दो ब्यो ले दी कुरोजी शे याउ यिन शाजवे दागो फांसी यामी के बाबी फयालो दा शौ नते चाला चौ ब्यो रे अटाई दा लौ बा तखुमा ना मले दोले बामा मटा नाय तू ब्यो दलो दा लाइना या रो दी शाजवे दागो फांसी यामी के बाबी फया मोमजी या दफे ममिए या दोले सकाई मेई मेलों असो मीवन वे टाउ ने दी को ती दफे चनौ जो रे सई ने मी दी अये अफो गा मी तो सी ले दी मति नीला खान नामा सौ द्वें तभी छई खामा बलो मफो मया अमु म्यो फिदले प्योजन चनौगो मे दो मेगो फिदी बाफे मन मति यादि अथे ऐशे जाई खठान नो अतन जाओ चनौ टको लों टोंवा लीदी दो दो चनौ कोजा वन फी लाई दुगा नये कोरा कोरोजी फया थायिन ले शिन या बामे तयिन ले ते या बामे चनौ म्यो नमे नये फिद बारे नयवा सन ऐशे कोरोजी लठक करे गा अशें लठ अठी को यान नो तमू ने अफे अमू ठान ने या दुबा फया नजे ओ तकनी मुजी ये म्ये सोरा ला एंशे जांगा खठान नो अतान फे मे दी औबा रे फया को छैं मा बे तमू ने तियाव चनौ भेदो याव ला दी नजे हा तुशे या लु तियाव को पिन पिन ठान ठान ठाउं चै लाई बा रे फया अठाउं खान या दु हा तदी लित त्वा बा रे खामा जों तखु लों अतान तवो वो सु त्वा ले दी अठाउं खान या दु हा अची रो ये नी नता छौं मा फया तु को लान जी लाई दी नये का मु अमु या तयवे तसे मयुन मिन बा जों दिलो लौ या रा ले नये मान ला बा फया अमु रो को तसों चो बन म्ये म्यान खाइन लों सो ठान यवे खे बे मे चनो म्यो नये हा अमी नामा ने लु पौ को ट्वै बी अति मए प्यु मखान या छे रो माउ मा मथिन पो या रे अट्वै अशें ना अशें म्यासी मा पाउ जाओ यखू लो प्यू मू लाई आ जिन फिट पारे फया अतन म्या सु द्वा ब्यान दी ऐशे जांगा बेदो शी ले दी मति तगलों तलों सी को टोंयिन ठिन गो जिन किन सवा प्यो द्वा दी तु अतन असों वे चनौ चतैं मुइन जिन ठ द्वा दी अये यू तो ने बी लो ऐशे जाई अतन हेंये ठ ला ब्यान दी बोबों ले ठिन पो जिन लो गा ना पाउ जा जिन लो नये सोरा ती से जिन लो दिलो लौदे हौला हौबा रे फया तफा दा को अना दिया फे आउ लौदा नी मान दला तछा अये या ले मपो बा फया चनो म्यो नये फे जाउ अशिन ती से बो दी नी दा सी बा रो रे फया मनी पुरा अये सुई न्वे नी रे नीला गन सोरा मे ना मले उला मनी पुरा अये सुई न्वे नी रे नीला गन मो लो ले दिलो लौदा बा फया बा तिसाफाउ सो वा जोजे सिं अचाउं चा लै या रे अछैं मा त्वे पो सु ला बी छ्या छिन ठ थाउं बिय त्वा बा रे फया तमिन जी म्या सी मा ख औ औ यी दान म्या चा या तफिन चनौ सैत थे मा अनै ngै तत ता या या त्वा दी मिन अयु बे अमु रो को दी ठ सा टू ठान या ख्वे म या यिन ले चनौ म्यो को र्विन मा सित सैत सित त्वे रे गा पाउ क्वै बी यु त्वत त्वा मा अमन मा बे फया मैं बदू ने सका प्यो नी ले सूरा ती ये ला मैं मा था ये ले नी ता ये ले ती बा में फया तब ये या में अब ये म्यू मा महो बी रा वे चनौ ये ने मा तब ये छा लाई मी दी अये अये को लोना जी ला सो दो सो ये से ले जो द्वा दी दावे में ऐशे जान में गा सका मसा दी बे खिटा या बी मा मैं था ठाउं गे रे लुखा तरी में नी भी ताइते ने पना ने दगवा तू गो में शिखो टाउ में या में चनो म्यो पाइसाइन दम्या पिसी औसा आलों गो पे यो बा में फया दावे में शिखो टाउ में जेनो मप्यू भी या जेने फया हा अठाउं खान या दुआ चनो म्यो शिखो ठाइते तू महो बा फया हे में ठाउं लाइ दे दुआ अची रो ये नी इयें गवा ना ले ला मैं ला बा नता छों हा नाउ यें जी फिते अची रो ये अशें वा गो आप्यू भी ते ये मुझे तौसा
阿奶都面包到端所有，南太格路表内都阿皮呀。嘿，路麦，阿阿没弄差你嘞。阿爷对谁认得你的？边谈到这边晒蛋你的苦，都是嘛包出来的。阿没弄阿呆嘛皮呀。端南边，多多呆呆是阿表蛋面，阿土生面龙鸡面个皮来呀。在那座老边烧开家的。果然呢，这木面个我也偏少多人，隔壁个也先别家来的。都一段个西北边，奥南都记得有一段苗。你咱嘛往乡人呀，西嘛太你的路啊，火脚带呀，送给呀的路数啦，乡人啥的呀，地铁路啦。这个地呀嘛的，就个地你那个嘛路，你的路太长么黑路，啥的个送偏他了。但高见了阿汤看的路啊，真没水机骗你了不？阿爸那边，大伯们果然老笨啊，也过弄来的。因先生也免脱皮，得来对面路送片皮大下午，阿大哥送他皮大哩。阿弟同阿周平阿大哥没收业务，果然下个因先生个得空顶得空家表你了那个啦。阿伯撇撇就阿苦阿别扭得毛妈没听不么好啦。你不会下旅游路买三米没？就破刚到就压来那户压来的，后边嘞，果然个水南那个地段路，大家了就前院边来的安望大厦，十单个水稳的大宝贝，我庙里面下来大家了我打球，嗯，好路了的七百二奶奶，都买三个没地给了，都干刚到的，那么说不会叫侬个就等个呀的，啊那都你呢躺了也没输赢，连你阿妈的对俺比得彪么？那大家话，俺们在等片呢，录着来什么？俺现在就表不么等了，人家都让美丽亚人么搞，搞美都他妈来撇的。那呢，俺现在都吃苦当么么，没能吃来家伙。那大家提着来什么？俺没能么就等我当么么多吧嘞，结果么多也无哩。我录的也挺比较早呢，等特别多来点，俺们那不然嘛，么洗掉污的。高马里边，高马里，我老多年真老，一生生下路都在开家的张面呢。我沿着这木眼坡梯要开步面张，一点点来来表手别家的。我沿个对眼，我沿那走来，一脚带嘛送对个那个，如今嘛送别多来点。给你家了嘛，下次我带那潘西多皮送丫头来过，都该谢人表的。我送别别嘛，我沿我走一面得利亚尼的边。就来高银路呗，阿叫爹妈对个呀嘞，先买眼里一段个绵绵密密嘞。阿刚觉等要是买只老婆，只古龙内腿大些的，是家边撇掉的。只老多个，能买进一段都用那么个，前面天标的路，只看见嘞都都面撇你家边听。就都对到你老人的撇家边高银个眼，阿得他送我边，阿面苦得不老细边嘞高银个眼。就啦，你在雷谷坡里，嗯，好啦，就来你在雷谷坡呗，别拉了。他上蒙拉山那也不得糊你，嗯，就个别都拉山谁也不得糊你。既然他们家就他那拉外记的，你进来都都外表，回到去前面听，他们家表了阿狗买那边糊的，就因那嘛，阿他他看看谁有没来的。要么大个的，躺在呀雷在里。他上木拉山那也跑得湖南的，我下班路拉伊，每年每月批的。看到，我弟妹妹学校表来的多，内啥的呀个？这老弟，我等俺爷爷麻烦拿来的包包拿给你的，表来木面个来，身后里面拉的，俺那皮皮的下面呢不得到爷爷的。水南老段，等你们别包包你的。在陈前院皮底下头呢，什么皮包里没糊的，皮也皮也个拿来夹到。南院几个面个，昨天那没拍你夹的。在老妈对人家表下，随便伢妈吧。俺俺那爷爷面来，专问那些都没好多讲。都得把表叔你家的面个单拿上你家里的。三江蓝色别滚，面上茶衣。李建国呢？米包等那李建国面人的，婚纱男士谁到接老婆？就推拉到南安一面过来么米南？谁家来么婚纱了？
ကနုပ်တီဒီမှာမိမိအထက်အစင်းစင်သောတမ်မူပိုချုံများ၏အမိန်ကိုတတွေ့မတိန်နားထောင်ခြင်းနဲ့မိမိအောက်အစင်းစင်သောတွေးတောက်အကြက်ရဲမှန်များကိုတိကျစွာအုပ်ချုပ်ခြင်းဖြစ်သည်။ယခုအခါတွေးတောက်ကြီးရဲမင်းထင်လဲရဲမဘဝကိုဆွန့်အားဘုံတော်ကြီးကြောင်းတဲ့ကြောင်း၌ကပိယဝင်လုံးနေပြီဖြစ်သည်။ကျွန်ုပ်မှာအမရပူရာရွှေနန်းတော်ကြီးတစ်ခုလုံး၌သကားပြောဆိုနီနောတိုင်မင်ဘတ်ဆို၍ကိုရင်ငရစ်တယောက်သာ
तू को ये गये थी लू म्याजू ने अचोबे दुबे फिले थी नीला गंदबे ना गता छोंगो ठा ठाऊं भी ऐसे सा आ तखों टें तखों जा शेवों जा सका सो गए भी नाउपाई ने तू अमी तू दरे मा नैनो टमा राइने मुइब्यान लागे थी तू दिले ऐसे सा कुरोई ऐनो वेमु अपे चारू टोमियन लागे भी फिर ऐसे नैनो मा पलू साउनी रहू नैनवे नाम जागा तेंजा सूजा दी अठी तू अशे वा चीमा ला दी तूने चनो उबो डबे डुए तैया दा ट्वे सौंजा या दी ट्वे सौंजा दी निया माले ऐशे दान कूरो जी सा एनो वे अट्वें शी तू अट्वा तीता पीठा दो असाउन में फिर दी तू असाउंगा नैनो जी अच्छा टा मूंगे म्याई असाउन लू ते ये डकाउ म्या उपवा खादा औ म्या ट्वे ये छा असाउन याउ म्या मशी तखानो लन्ना बांजों पिन पिने नेदी तो दो लन्ना म्यागो चेस्वे था दो बोमा तैया शेने दीने म्या ताई खाना ला दी ओ ये दी लन्ना म्योजोंगो अकाई अटुए अप्ये अखा अठो खो च्वांजे यो म्या मका लन्ना म्या बो तयो दते ठें दें साव शाव दूले फिपे दी ओ था गामु चनो आ ओ या दी म्येंगा तके से ये खामा जांची अटुए मादा तुए नाएं दो से मे बे से चाउ ब्या मे बों का जा म्या गो सौने जवा छे स्वे था जे में फिर दी मनीपुरा आदा कछा देता से मे बे ब्या मे बों म्या अमरा बुरा स्वे म्यू रो अते से मे बो नाइंगा नो मे बो सारी तये का जा म्या दी नाइंगा था नाइ असी से रजा शी ने दी तो बें थू जा दो यो बों का जा म्या गो ले तुए आ दे दी युहा सकें ब्यो रे चनो सा आपें फशु गे दो से छी से खा से टा से प्यान से नो से लांचे ते नेंगा भ्युहा म्या गो टखू सी ते यो फो यो बो म्या ये स्वे था जें फिर ले दी हा को ये सांगा टके टमे भोजो जी ये से ये सांगी लो बाबे ला हु चनो टा डो ये यो तो खा तू गा से ती ते याओ फो से सी म्यें सी धा खो लां थो ते नेंगा मा ज्वान जें यो ने मा पी जों दे भू को ये ये बों का जा बो मा तेनेंगा भी आगो सीजन ये स्वयं भी रोल है सिटाई नया में जिन चादो इंद्रिय पियन पियन पीड़ा दी तो ना सब वैसे बोले सिटू इन योगली में आगो तमा खेंद लो पियन चाहिए सिटो सिची बो में आगो नौका प्यो लाई यो में आगो शुई लाई पियन सेवन डाल लो प्यार दी हाँ कोई हाँ का तमें भोजों मुझी दी जावे तो नौ ही आ ओमुगा मसोना हो डेली से प्यू जा रहे सो रामा से मे ढाल तना स्वाई चाउ म्या डे से दी रो रही है टूजे लयों ये लु अदलु मई ना गांजे चौजी मूसी जें सो रे नलों ये लु अदलु अकू चौ प्यो रे से सी इम अखे जें आले ठीका लु अडावे से न पता दो तू खाई जम न्यामा मे मा ला जाऊं चनो टू लाया दी को ये गते कारो चौगो टूं दी से दी मो प्यो याओ में से न पता ये चौगा रो चौगो चौ खाऊ निया गावे था भी सें जा रे जंदू ए आ से मे भी नि था अला छे नि पी रो से म्यना धारे गो छोंगों तों दबी बलू ते नेगा छाया मले धागो चौगा अधिका से वन जा रे ते नेगा सी मान काउ यें काउ दलाव आउ मुए हा ते जा रे तू जा दो से ती रो टियाव फिर जाऊं ती लाया भ्यांदी अकु चौटो मा मनीपुरा सोबा अयेगा लोलोजे पुनुए नी रे महौला मनीपुरा आदन ने छा देता रिये मेबों अतेजे गो चौखु काजा मची आवे लो जाने भी तो टाउं छाउं म्याउं ये दोगों ने गा पेना मा पलाउशी रे सो रागा सा चौखाउं ने मा ठे थारे तू प्यो ने वों मा कों यू वें ज्वा हां म्यू लोंवा मशी तनो गो ही न्यों प्यो सो ने वों म्यू ले महौ तू बादा तकूरे से आठा दान ज्वा शे यू ने वों म्यू फिती चौटो अमरा बुरा से दी रोरी ए चौटो भमा दी दारी मा कुबाइन ट ऊजी ए लयों ये नलों ये ने पता लुआ रो प्यो जिया मशी बेबू थाई दी आलियो जवा तुई काउन्या दूरी जीवे
တို့တော့တင်းနေကအစီမံကိုစစ်ပညာနဲ့နန်းနေတဲ့အနှစ်သာရတစ်ခုအနေနဲ့လေးလာလိုက်စားသူကတော့အင်မတန်ရှားတယ်ထင်တာပဲ။တုတ်ကဒီပညာရက်ကိုအထူးဝါဒနာပါတာ။ဝါဒနာပါသည်နဲ့အမြအပတ်တစ်ခုလည်းလက်လန်းမီတလို့ဒီလာလိုက်စားခဲ့တယ်။ဒီပညာရက်ကလည်းလိုက်စားလေးလေးကျက်ပြန့်နှဆိုင်လေးပါပဲ။သူ့အတွင်မှာတမူးဆင်းရှိကိုရံတော်ဘုတရားနဲ့မတူပဲ။တကယ်တမင်းဘုချုပ်မူကြီးတယောက်လို့ရှင်းချက်တည်ငြ
miapin. The muji we gowni the young be. Duga land a chongo naya mapio yuga. Nebong the ye chataku bodo land wapin tau lady. Lanjaya yaudi niyama amarabura. Landwadi tija di daswa the yuwe lo shaladi. Tung no ma shin limpia dado sakada nyale. Landwa yu shadi a dine twaboladi. Da chogdu ye nebido. Nebong webato landwa yuidi. Ima eawari. Naupa eja gopia, chen rimi gopia, ora chen down nanji. They win zamu miapi, geno yang that doa lady. And niza cheta and yari gubeji. Nasi da gong, ora ga tamuwe. He a wonga, manipura. Naupa, nau miapa ga hari ga, ata, negentisa nijare ti dari. Do down, e I, chow miang to da bi. Emadan tona lare niya. Landwago, mebon de chapoma, pian yo lai bi. Nauta mebon de lego, choza pi lai di. Mebonga manipura de dagobe. Asa chepwa piatare mebo. Mebon warren a sayang minyang miago to ya lady. Goyen kutu niya sayang minyang niga, sitchi dwa lanyang nibe. A kelo manipura go sitchi yavi soin. A chain a dozo. A yilan a ten zone, sitchi, sit ho lanjang, a pee zone and you, joe shuichet the matter. How go ye no tamminji, say when zale maintainer. Do the guy solo ye and nago, jano the bomb about thee, do got jano tando, chakane, lanji be. So one marches in it, but that be, a year or the coop balling mellow, joe to atare. Marches in her, do a go, George's say and the moon are dying, lily mellow, joe tenner. Quinan on a week while on a neza de da lao can pilido. Duruma, bones happy sambo, a quin yi di jani. Jansi naimo, a chini bini. Dudi, daman da moody yamaho hudo a diga, jano yishin emma, boy kailo dadi. Duga, nanga no a ye yane, se ye se yago, drepat don't da nangu pilidi. Now bido. Duda nange do dadi, dodo, melong yaga, boy dagba la jadi. The cuckoo go, Monty yon shazi at twin mopin, Melomia madimata, jendo ajadi. Joe tweedaga, Melom mutinave. The manipura so wari and nama, Pitisharia, that they what had a chantagondu, bone only. Joe do yet occasion do ha, manipura so wari maho. Maguega, Pitishari. Nana pudo a jedi, shim easy up his jang jano ti dole. A gay jandu who to be obiad lauti, jano mi matado jang, an omi lady. To got da juaza sapiodi. Lose one loseanet, say ye dwiguro. To do go, jodo got mulausiam shibau. Dodo sinne but that be jandu jangu dwisayama. Mondi mu, a ten demu. Sade, a dan no madidu, a danizo, chok dimu de tayam. A gadi appeared the bawago, me and down, jibu do. Oyen dimaba, pitishari ye shi jang, sit in aha, down din kaiman. Bido turuye a miao, sing biaunia, the chana ye sit at it a poo gowni. Di chago, jodo, mabo malio, sing jen along doing at it. Dugo jinne ye mammy, do di shi in zueta a sabong miazwa, jima twa jainadi, who jano ten miro di. Tokana mammy, do di, jano ne, a ya a sing ye do ni dole. The note a sabong yaza talon no pogo di up shijan nale mi lady. Then Nengane badayu, do a dui a junior, jebian na shimongule, jano pioma biada on Liza mi dodi. Do the gay piwa tamiado, city rogongi pian, lulo gado, yoshi ladu, pity hule, the note the techa yongi mi dodi. The mu a singing a dudu pisigamu, do di, jano talakao, quinan or tamamiashi, a chata mumia alo no talakao. A ye dwe po mo pi wa son in odu piti hu, jano a dreamer winkan mi lady. Do the ga mange baby, Udo pia gano gondi. En shizan sakai mendi,
Bajiro Payapi, Amarabura, Tina Palentado, Sosan Ochobi Piedi. Twinanori, Pieshin, Payin a dip, Pianle the Lobin. Nangai a ye yamyale, Pianle lage baby. Bajiro Payai, Paydate Domboirin. Lao can paredere, Mingemia, so ni dayao, Tisaro canyadi. Dodo, Piaquadu dayao shidi. Mendeyai bide gada pendo, Malaya hoodi a tabema. Mendeyai anago, Mati jojo and bujin, Mati mammy bujin. A ti mamma bujin. Taniso do, bonsa, pisanjin, mim chitti. Oduga a charmaho, Manibura sova, majis sembedi. Mapo mayado a moving. Majis indi, Nayasan budo piai, Jesuja, sova yayago, jagedu. Go, George's in it, Madame Madame Pijazinga. Would of Yatano to co winga at the Nakan a goony downgady. Now so, the mangy name your men la Maha no Yatago, a chicho can we? Mean the town aya, the yen not down. The man Naserupi, Manipurado, cheated the yuga. Majis ingo, Manipura tina pianyang, the bigady. Do go, George's inga, Galagadado, Twabidwadi. Yaku mira zakaime, Bajiro payapche ladi. Bide gada peno tumala, tisaro makan. Bajiro payadi, ne birogo, Amara burama, enwado, pianle pianchuiga, namio diwe sangedi. Namio de di sao yepi, ma amalashi jadi atwa. Enwa bide gada peno, majese malayao kedigo, soso banga, midoma yea matageja. Dodo, Manibura so body, Mendeyai disarogo, Pisamihu, Didi Lilin Piala Rodi. Lassang Bana, a combana, Masadwenoji. Genoi going a ye, Jodin Hogan Tokedima, Mangevi. Yadomia along Sido, a may not the chain a yaladi. Manibura do, Sichia a may. Geno yene, one now chemiapi, that draw loco needy. A jaumu, isibuena. Geno ne. Chanoi going a ye na uzalo. The moose jama, a two power wing jagged jinjang beji. Chanoi tata dari, two two cha cha, one yao chin jizwa, chicka donny, the ne shigedi so valien. O nega, a chama pianai. Manipurado tatom yamachimi, don ya a lo jayo donny pity. Bajiro zagai mendi, sichimi tatom yama, siti dom yago. Jizwa do a sound yam pit, a yai yamya, chimi a ne lady. Bodo pia letter drink, a cargarega, a murogo, mapiamala, tanya kejadi. A jet, tweet out, tamu, bomumia. Along low ye kayin, lose one lose abo, moody ye. Miamado a semia yashi gedi. E city romia nati, janong a de dile. Name you ye conjo hudo, poem ye pit. The being ayuas a pila lady. Jano di tamu mahodo. The moon I out bo ocho yado, Naya bo pike baby. The no la out do it, the moon I out, do it out say out, a jang aze she laddie. Yila can namaros on it. The yaw see it, do me no, a ya a sin it, poem me go. Then no sing up, pajadai, pajadai. Gaunchi be them ya, the own own trouble laddie. The moon a day ah, name yo ye count your poem me pin. Naya bo a sin, me no moody. The being I go le sazi. Nishi tamu miaga, chano lago, chinye so ganga, compuse the gas ujadi. Chano yen erwin, one miao chin piti miapi, ilian duadi. Dodo, mimi e wanda mugo, mimi pianle canzane bo the timayadi. Ho se miago, chinya duadi, the yaw be the yaw. Tamu ngabye ah, shui down ah na. Tamu ngatan swan ah, payen saka. The moon a jan a, seya nora ta. Who se mea be so nwadi? The no yen a line ta ladi. Wan mea be di mea pin, pishan ni do yen ma, cha chin ha dwadi. Tu ma ba la. The no e go yen a ye ma ba la, tu mi ma jaya. O no ji mea do mendi a yi a me no ya. Sa la yue, da baung bo ya a sin chi mea no moody. A me no da bendi, de se dwa bendi. Kaini miu wen, ne miu ye kong jotin. Sale miu za, ne miu min la jotu. Mataya miu za, min la shui down jo.
တလားမျိုးဝန်နေမျိုးမင်းခေါင်အမိတစ်ခုပြီးတစ်ခုသာဖတ်ကြားကြညာသွားသည်သူ့အမိကိုမကြားရသေးကျွန်ုပ်မှမိမိတပြေငါးရွာစားဖြစ်ရခြင်းနေမျိုးရဲခေါင်ကျော်ဘွဲအမိခံရခြင်းတို့အတွက်ဝမ်းမြောက်ခြင်းကိုလုံးဝမခံစားရတော့သောသောကရရှိသောပီတိများပျောက်ဆုံးသွားသည်ထိုစဉ်မှပင်ဘုန်းတော်ကြီးဖျားအိမ်ရှိနန်းဆန်စဉ်ကာလမှသည်ကိုရန်တော်အဖြစ်အမှုတော်ကိုရွတ်ရွတ်ချွန်ချွန်ထမ်းရွက်ခဲ့သောတတ်မှုငရစ်အားတန်တော်စင်ကခိတရိုက်၍အသက်ရှူသွင်းနေသည်ကျွန်ုပ်ကိုတွင်း၌ကလဲပတ်နေသောသွေးများကတတိုင်းတိုင်းတိုးဆောင်နေကြပေပြီငရစ်ဘာဖြစ်တယ်လဲငရစ်ကိုဘာပေးမလဲဟုအတန်ကုန်အော်မေးလိုက်ခြင်းသည်ဆန္ဒကိုမနှဲချိုးနှိမ်ထားရသည်မင်းကြီးမဟာဗန္နူလာဘွဲအမိဖြင့်အလုံးမျိုးကိုစားစေကျွန်ုပ်ဤနှလုံးအိမ်နိုင်ရန်တို့ရိုက်ခတ်သွားသည်ဖြစ်အော်ကြွေးကြော်လိုက်သောအတန်ကအဓုအထည်ကြီးမာလွန်သောကြောင့်နှုတ်မမထွက်လယ်မှာတစ်ဆို့နေသည်သို့သောကောင်းချီးပေးသံများအားလုံးထက်ကျွန်ုပ်ယင်ထဲမှရှိသောအတန်ကပို၍ကျယ်လောင်မြည်ဟီးလိမ့်မည်ထင်သည်မဟာဗန္နူလာသူဟာမဟာဗန္နူလာမဟာဗန္ဒူလဂျာမာဝတီမျိုးစာတရိုးမင်းရဲကြော်စွာဗိုလ်ချုပ်အဖြစ်ဦးစီးသောတပ်များကမလိန်ခွေးပူစစ်ကြောင်းဝင်းတူမျိုးစာတရိုးမင်းရဲတီဟာသူဗိုလ်ချုပ်အဖြစ်ဦးစီးသောတပ်များကစူးပုံစစ်ကြောင်းမင်းတရားဤညီတော်ဒွာယဝတီမင်းသားတရိုးမင်းခေါင်ကြော်ထင်ဗိုလ်ချုပ်အဖြစ်ဦးစီးသောတပ်များကတမူးစစ်ကြောင်းကျွန်ုပ်တို့မနီပူရာတို့စစ်ချီခဲ့သည်ကျွန်ုပ်ဤမဟာဗန္ဒူလာသည်တမူးစစ်ကြောင်းတွင်ဗိုလ်ချုပ်ပြီးလျင်ဒုတိယအကြီးအချုပ်ဖြစ်သောလဝဲစစ်ကဲကြီးအဖြစ်အုပ်ချုပ်လိုက်ပါလာသည်ကျွန်ုပ်ဤတပ်ကအခြားတပ်23ထပ်နှင့်အတူသူ့လက်အောက်မှပါဝင်လိုက်ပါလာခဲ့သည်သူသည်ကျွန်ုပ်ထက်အရာကြီးမြင့်သူဖြစ်သွားပေပြီဤသို့ထိုက်တန်လျောက်ပတ်စွာသူစစ်ကဲကြီးဖြစ်သွားသည့်အတွက်ကျွန်ုပ်ပွားများခံစားရသောမူဒိတာစိတ်အလျင်းကချိုမိန်လာပြီချင်းကြောင်းရင်သွေးတောက်ချင်းဖြစ်လင့်ကစားကျွန်ုပ်ထက်အစာပေါင်းများစွာအည်သွေးပြေဝကုန်လုံပြီးသောသူ့လက်အောက်၌ကျွန်ုပ်900ဘူဖြစ်လာရခြင်းကိုကျွန်ုပ်ကြီးစွာကျေနပ်မိတော်သည်အင်းဝနေပြည်တော်မှထွက်လာခဲ့ပြီး6ရက်မြောက်သောနေ့တွင်သူသည်တပ်ဦးမှပြန်လဲလာကကျွန်ုပ်တို့၏တပ်များကိုလာရောက်စစ်ဆေးလေသည်အချားဘူ23ယောက်နှင့်အတူကျွန်ုပ်လည်းမင်းကြီးမဟာဗန္ဒူလာအားတပ်အခြေအနေကိုအစီရင်ခံရန်အသင့်ပြင်ထားရသည်နေ့လယ်လောက်မှသူရောက်လာမည်ဟုကျွန်ုပ်တို့ထင်ထားတော်လဲသူသည်နေအာယုံတပ်ဆမှမင်းကြီးမဟာဗန္ဒူလာရောက်လာပြီးသူနောက်ကင်းတောင်ဝင်ကြရဲမှန်းမှတဆင့်တပ်မှုတစ်ယောက်ကလာပြောသည်မောက်လူကိုဆောင်း၍ဆောင်းသားကိုလွယ်ကကျွန်ုပ်ရှေ့သို့ထွက်လာခဲ့သည်အချားဘူများလည်းရောက်လာကြ၏မမျော်လင့်သောအချိန်တွင်ရောက်လာကြသည့်အတွက်ကျွန်ုပ်တို့အားလုံးအံ့အားသင့်နေကြသည်သို့သောကျွန်ုပ်ကကြံဘူများထက်ဝမ်းသာခြင်းတစ်ခုပိုလိမ့်မည်ထင်သည်သူမဟာဗန္ဒူလာဖြစ်ကလေးကကျွန်ုပ်တို့မဆုံးပြစ်ကြသည်တင့်တယ်ခန့်ညာသောသူ့အသွင်ကိုမြင်ရပေပြီမြင်းမော်မှသူဆင်းလိုက်သည်မယုံနိုင်စရာကောင်းလောက်အောင်သူကြန့်ခိုင်ထွားကြိုင်းလာသည်ဟုကျွန်ုပ်ထင်မိသည်ကျွန်ုပ်တို့ရှိသူသူလျှောက်လာသည်တဖက်ဆွန်မှဘူများကိုသူစစ်ဆေးသည်တယောက်ပြီးတယောက်ခုနောက်ကျွန်ုပ်နှင့်၃ယောက်ခြားသူသူရောက်လာသည်သူ့ကိုကျွန်ုပ်ငယ်ဆောင်ကြည့်လိုက်သည်ကျွန်ုပ်ရှိနေမည်ကိုသူသိပြီးဖြစ်သည်ကျွန်ုပ်ကိုတွေ့ပြီးသူတခုခုနောက်ပြောင်ကြည့်စေလာလျင်မယုံမလွန်ဖြစ်ရအောင်ပြန်၍ကြည့်စေရမည်စကားကိုစဉ်းစားနေလိုက်သည်သူကျွန်ုပ်ရှိသူရောက်လာသည်သူ့ကိုကျွန်ုပ်စိုက်ကြည့်လိုက်သည်ကျွန်ုပ်မျက်လုံးများပြုံးရိပ်တန်းနေသည်မှာတေကြသည်သူကလည်းကျွန်ုပ်ကိုဆူဆူရဲရဲကြည့်သည်မျက်နှာထားပကတိတည်ငြိမ်မှကြောစွာဘိုးနေမျိုးရဲခေါင်ကျော်ဟုတ်ပါရဲ့မင်းကြီးအဖြေစကားတွင်ပြုံးရဲဟန်အငွေးအိတ်မပါအောင်ကြိုးစားရသည်တမူးသွေးတောက်အကြက်ရဲမက်အဖျားအနာအတိအပြောက်ရှိသလားမရှိပါဘူးစစ်ကဲကြီးသစ်ချီလမ်းကြောင်းမှာရှေ့တက်နောက်တက်အဆက်အသွယ်မပြတ်ရှိသလားအဆက်အသွယ်မပြတ်ရှိပါတယ်မင်းကြီးသစ်ချီလမ်းကြောင်းကိုနားမလဲတာရှိသေးလား
ไม่ใช่บาบูเมนจีเจ้าข้าไม่ได้เหรอไม่ได้บาเลยเมนจีเส้นเมียท้าแล้วตั้งแต่อพยพสิช่วยยังไม่ใช่บาเมนจีเชื่อไหมสิขี้ลังจาวมาผู้ยังนั่งตัวจอดเทงกูเสียดผู้เมียละเมียเงยจอดเทงกูนอกจากท้าบีชียามีแต่อู่ตั้งสวยตั้งมีมาเปลี่ยนมาแล้วสุดตัวยามี เด็กข้ากูจะช่วยยังไม่ตอนนั้นเธอมาตากางด้วยมาเปียกูที่ก้าเชี่ยกูเส้นแต่เมียนแต่ลูกแต่ทุลงใจยังไม่น่าเลยล่ะน่าเลยบาร์เรมินจีไม่ใช่อาชีพละแม่ไม่ใช่บาอูเมินจีจะนู้เชี่ยมาขวากะนับผู้เดียวสิโตสาวตัวดีวันนี้อ่างเอเซียมีพิจิลาดีตู่จะนู้กูมันไม่มีนายเซียไม่ใช่ จะนู้ดีตัวอีสาวยังอัดเต็มเสียจังทุกทอตัวจะเฉลี่ยดอมาเปลี่ยนเหี้ยมาเปียอัดเต็มหูตัวมาขอหูนิ้วเย่ข้างจอหูหูนิ้วเย่ข้างจอหูขอบีจะตัดที่จ้าดอมีกุนเนอไม่มีอะไรสุดตัวบอบลูมาใส่มากกว่ามิดอเลยใส่มากกว่าเนี่ยจีจ้าพี่อาดีกะอแม่เมอโอขมยากะอารมณ์มิวมินจีมหาบันดูละ เจ้าก็ทำยังไงวะซะนิมิวเย่ข้างจอมาหูละกูยังกูยังไงยังเจ้าหน้าเล่นไหนมาเลยจ้ามินจิกาผู้อาลงตุนัดดูนันนัสอาสาวไปขอเลยแต่มูดี้เอาลาบอยู่ด้วยจ้าจะนู้ลาดาลาเกียดีตุนัดไทยเวียนนั่นเชื่อมาสั่งจีนอ่ะทุกท่อสิเกจีไม่พี่ดีจะนู้เปียกวัยไม่พี่ นั่นน่ะสาตุสายเส้นเขาด้วยเลยเสียส่วนหนึ่งดีไปพี่เบมีต้องจะเล่าไปมีเยี่ยนนี่เนี่ยด้วยต่อจากมีเข็มเงินด้วยตุ้งสีนี่ดีอาชาบูมีอะไรยาวหนีจ้าบีดีแล้วเนาะเชื่อแล้วมีพี่จะนู้มีเข็มเนี่ยด้วยกางเกงใส่ชาลีเอาไว้ลากันดีกูยังก็ได้จะนู้เชื่อมีมายุ่ยชายุ่ยเมียนี่ยารุ่นสวยเมียจะนี่ดี ตุ้ไทยยามาทะเลจะนู้สีเช่าลาดีจะนู้เชื่อเรื่องยัดดีจะนู้อีละมังโง่สกังยูตุ้ไทยเนี่ยดูสวยขอดีตุ้ไทยดูมันตีจ้าดีบุจ้าอเมริกาปูรากูสายเอาลาเดสังตมันน่ะมาเนบีโรกาสิตีเอพีปัทมาดงตุยาเดดูฮะอรีโบเนมิวเยข้างจอหอกูยังก็ได้บ่ปีเดียวงาตาชงโง่จ้าท่าท้องงงะจ้ากูกูโรจิเชียอยากพันบีขอดวาระเลยตุ้เบ โอ้เนี่ยมิวเย่ข้างจอฮะจุกยาวเองผมยาอารมณ์แต่อันจะออกเช่นนี้จ้าดีเมนจีเนี่ยจะนู้ยาวเองเพื่อแค่จ้าจะนู้กาเลยมีดูกูมามาเปลี่ยวบูดเพี้ยไปดูมามาตีจ้าไก่กูยังก็ได้ยกขมยากระใจเดียบไปวันเสาร์บูดคู่ตุลันไปดีจะนู้มาอ่านโอเจนวันตาเจนมีมีอีเต็งเงยใจด้วยเชยอนเจนตู้อปอเทมากันมีเจนด้วยชูจงไม่อยากเพี้ยเช่น ซาดอทวีปยาดีที่ใกล้ขันใจยามุงยากูเพื่อชาเชนเลบเจียตุกันเอาวัสดุกูขมังกันแล้วอยู่มอชาลายาดีดีชอบยาอเมจ้าสกัดลงมาไม่สูบเอตุอเมจ้าอินาลูกชาเนมีดีวันนี้เลยกูยังสกัดเลยมาพิโอมาสูบาละจะนู้บาพิโอยามันมาดีตุกูต้องมายามีหูดอทที่เวลาบีพิโอยังนู้เปลี่ยนลายเชยมาบี เจ้าตีบาลเลยกูยังพามามาพิโอเนี่ยหรอเจ้าตีย่าดอกกูยังใส่ที่ไก่มาเว้ยทุกท่อซ้อๆก็ตะบูรีกูเสียเสียใจมากูยังกูเจ้ากูยังก็ตีเยลูกูมันมีมูกูเนี่ยมีเยข้างจอเว้ยอายาบูตะอูเว้ยเจ้ากูไรเนี่ยเราเวสิเกจีเว้ยสิกาลาด้วยมะงี้ไม่ใช่บูงั้นตีไม่ใช่บูอามูรอท่านเจ้าด้วยมะชาวยังไม่ใช่บูอเมย์ตาวงตัดดีเตียทาเวสี สิ่งที่เราสูดาฮะสิ่งนี้เป็นต้นนี่เลยที่ทิ้งอะไรมามีมีเยอะวุ่นเยอะนั่นลงได้กูบ้าสิ่งขนาดเล็กกูจะไม่มีเงินทายามีสิ่งแก่ก็สิ่งแก่ลูกกูลูกผู้ก็ผู้ลูกกูลูกแต่มูตัวเต่าอาจจะเสียมาดีกันเลยที่ได้ไหมสิ่งต่างวันสูดาอธิการนี่พี่สั่งชีตมีช่วยได้สิ่งเราไม่รู้ช่วยสิยาบุที่จะพิจารณาสิยามี เอกอมโนตะคูเรดอสิกุทายามิ
Chanou jatay mwen nyan pyan pyan tha dwa di. Chanou po twin pao ti mien ta to tu se gu le ta po pao dwa di. Chanou ba ma pyo zi ya ma lu ro. Ke, chou go ko yin nga ye lo a yin lo ko bi sa ka li ba li pyo zan ma on li. Tu ga ye ye mo mo pyin chanou yi pa kou ngo pat di. Tu la ma ao duen chanou ti nghe dwa ga mye ji de myo wen no mi la u ten mi di. Ko yin nga ye hu chanou nong ma ma twa ye. Tu di chanou yi nga ye pye do le, tu o daan ko wo dong nong ni ye, tu bo ma ti mae mien piu ya yao di hu, yong ji ni mi di. Su sha do a piong ye de ku go, tu mea long te rin mien ni ya di. Chanou yi nong ma a tan ta tan twa ja doa li di. Mien ji maha ban nu la. Tu mea na ga a piong piao gwe doa di. Pa lo a do na khan mea ten ten se doa di. Tu do cha chen me tu mea na pi li o doa ga. Chou gu nga yi lo kou me du ha, min di ya ji da ba be chan no me ne tu ba ye pu min u ya. Ha ha ha. Tu ye dang gu cha le ya ro ma be, shou twi pye chan ni do, chan o yi asayin ke wita na ru, pya cha shou ba dwa ya li di. Chan o do yi ta mu jang nui, ta tong zi, sen kwan na se, mien ta thao nga ya, tu ye ta thao nga thao in a pa wen di. Ta yi ga ten di ta po yue chan dan lon la di. Chang sui, miang sui, xie de gong, jiao dang, tu da la di pie ya. Sen da miang ma, kakakakke, chi ya li di. Da mu do yao do ha, chanou do yi da bang zu ri de ma. Da nga da, mien nga ya ni, da ye nga thang gu, su bong jang do, kwe wei chi da ya di. Do pien, mien ji maha ban nu la ni, chanou le, da mu jang ma, su bong jang gu, piang shui ke li di. Ho jau ji ne miu me la maha nora tha ma tammu jau ma ve ne ye khe di. Tammu se jau ma su bong se jau do chanou do ta ngā da piang gaya di ma le tu si ma phe di. Su bong jau di chandu ta miya ne patha ma zong yin sa yam yi se lan jau phe nai di hu tu ga twa chai yu. Tu go su bong jau do khwe bhe ba yan po jau than tu ga ve taong su ghe jen phe di. Vaya wari me na ta du me ye chau ten ga tu go yong chi se cha zwa ta khwe bhe lai di. Do phe bhe chanou do ta ngā da di tu uzi mu phe ai mong chong yu a ni shi to za tu chen ka mi ja di. Tu hi te ni ngā juan jen mu di ten sha bhe bhi. Ai mong chong yu a to za tu chanou do yao shi ta sa khan cha bhi tan nye alo ma bhe jan du ta ne shen saing tu ya li ro di. Mani bu ra ta miya yi bho jo ka so bwa ma je sen yi la yong amma siddu ji ha sori phe di. Mani pura ta miya rin in a akang zong ga mien ta phe di. Turo se mien ji miya tan suan thwa chayin da lu mien si tu ye miya le chuan jen la chang tu ya di. Turo ta hong no se chi yue ta hong no se ta kha ta hong no se tho di te ne ngā gu a tong piu cha di. Chou ta ya mu te ta chuan no shan du mien ta miya di. Chanou do yi se u geng gu payo paye phe toa zi di. Chanou do yi se ta te ne ngā ma pa bing gara piu a phe di. Menji maha banula ga ta yi shi de de rin uzi lai ba liya ta miya ga nao ma atha tha lai ka sikka khe ja di. Jandu mien ta si ato gong la do jang. Chanou do yi ne men daran sikka do pa bengara bhiu ha pong daran di piya yuen dwa di. Do do si ugen si ma ne yue. Jandu mien si ta ye miya go shen saan tai ka yin phe. Ta miya a long go amay ta ku bhi ta ku pe ne do tu aswaan ga. An o banan ba bhe bhe. Zeya shui taong jo ta weba gu ka. Lien zin bu ta nyaba gu wai bhi sou. Men la shui taong jo ta si chi lan taing tau u son ti sou dwa. Ne miu ye khaong jo ta ale taong jo ma ta pya mi khen. Chan du gu to yin kou yin. Ta ngā ta anna bia tu mien gu ta hou no sa ngā. Amay ta ku bhi ta ku bhe dwa di. Tu amay dai chanou do lai na yo ngā lue bhi bha chao tat de gu ta zu ta yong matha bhe khwe phya ni chao na ma le cha. Chao taong sui miya, miya khen miya, to za miya re tu amay bhe di dai chanou do ta miya cha chen niya yu lai cha di. Chandu miya ga aya le miya na do kwe bhiya doa di chanou do ta miya gu tui ya do akha. Ta piu bhi ithen phe ta jwa la ga niya ta nao do lai tai cha li di. Tu ga mu ta miya a lo niya phya bhi di ne. Chau taong sui nakhu a cha do mien go ni ngā. Tha go a po do miyao yu ta khen na do a taan ji phe hi jui lai di. Tu tha ma twa po la do a taan ga.
Buzaka lay down your body, tapian hado, geno, gongzo at the bobo lady. Tamaho chin sito, seaman, down line nine door, two thinning up you up in your swanga, tamia pizza. Buzaga e a day bega, sitoji in a chalba and edwin, muidwada the ghetto, quick out, poutwin win at the sitoji and baby. Tatasigo, two lele and maybe near chalai doka. Geno do danga daddy, Buzaga thinning a co. We do a sito bonga and I tea me jabi. Uga mu nagai a maunia, say ugema. We ugam say daughter uma to lo shadi a die. We eat don't lay no go by niashi, chano do itamiaga, lo shasi to jadi. Shita now so, pedo petwa, webadu qui, yabadu ka, we the gongi lo shamumu. Chano do itamia, tatasi, taniazi, kazinkalia, quebia jabi attene. Nia Tanaudo, P like Hejado, Chandu Myama, Turoko and Kazinkalea Pietuajaya lady. Chanodo Tamyama, Taniasi Shini Dole, Aton Alain, a year cream of Yado, Muikedo, Sasa Susi Nijadi Pilia, Turo Dali, Mui, one wise Yakuitado, Colonel, Pay Miliata, Pietuajadi. Fabi Tenshaunai, the Alan Shidi. Tangja Lamia died, Turu a pienso jadole, Toniari, Muiku long shinidi. Yandu Manibura mientele, Pilamashiro. Mui Ugauma, Tugu Rangale, a summer beer, the chabi the chapaudom, Muike dobe. Uzaga te nengare, Mui levinia nai pawinado, Chano itadi. Tunet the satepi di adwa, Tugu the chaino miniadi. Now so Manibura and Masiduji, Hasari e. Good head though, two dan in milk to add the tea. Yandu ta oo pure lady. A diga can say jump ya lady. Then I came a saga do type weddy. More a day in a beat that doady. Chow down to that door sit a lensy me be eat. The bawa a can jingle. Chachin to a chai we. Who's in got the ninga? Sit to a sea man pit. Nedwan though. Yandu do a ball on work and line 90. A diga a jow yinga. Do. Menji Mahapanula Vedi Akali Manipura Sipwari, Dudi, Tupawayado, Sitjaumale, Sitchi, Sitta, Sit a Tosi Man Yapin, Geno Dota Boy, Ajido, Nemi Juando, Janduta Miago, Tabwebi, Tabwe, and I Ugedi, Umiada Maka, Achata Miagule, Sit Tosi Mango, Bebo Kuni Gedi. So, one majesty, Golu Yong Yi Twabi Dwadi. A kanji mu minji, Minkong Jogale, Laya Sigeji appear, Tune do, Sibwe Chenego, Mapia Tau Lansa Duega, Manipurago, and Naupama Lojandi. The Noto Tamiari, Senta Aja Show Miala Dole, Chizuado Amwego, Yashi Lai Lady. Manipura Muroi, Chow Dompi Pidi, Nemala Dom Yu Yoda Dangi Sherry. Chanoto tamamia along songjadi. Amweka and tamamia, sitjao di dima, chita lo jambi, the kulo pian songjado ka, chanoto e tajwa muma, a song sa mebin pitodi. Tamamia song yi jabi now, tasaya, tamimia, bojo sikemia, chachin song yi swin we jadi. Ugo chano ee se se twigwin mayage. Dodo, shaulea tasakan nine. Menji maha banula udo amigo, the line line jani ya lady. A chodo bumiaga, tu aswango, the aunt o pinija dole. The no muga, the munga bwagadega, manibura de dai mi bongo, a luja nigedo, tu a jounti bi pit the pin, tu yema aunt o mi dobi. Tu bong se jowi, uzi bojo pito, the do mea diha tu mamu. Menji maha banula ha. Manipurama, a chain mong miazo, a sit like food at a time. Two tinning up you hariga, a polo machibu. Ho po chiju lady. Turo tamin pocho, sikemiai, swinwe mu pidwadi now, nyele loudwin. The bamboo miago sink or the pin, chano eyare ma tala dwayadi. Chano do along so ni yauladine, mendiaji in yo, twara wadi mena, go chow tatu mea jotinga. Main the kugo, tosin like the Manipura mangaru, a sound that target be, Yanta Mari, Nibiro, Piame. A sound that ga kunyajin down with you, Yanta Mari, chachin at dimbi. Manapa and the night show dame. Dima Jangaya met that day,
ကိနီမျိုးဝင်ကဘုံမူနေမျိုးစီရတင်းကြံနေခြေထင်အနော်ထားကြောခေါင်ကစစ်ကဲမျိုးဆောင်တက်ကဲအကြီးကဲဘူဖြစ်နေမျိုးရဲခေါင်ကြောနေရင်နေမယ်အမိတ်အတိုင်းကျွန်ုပ်မနီပူရာမျိုးတွင်မျိုးဆောင်တက်အကြီးကဲဘူဖြစ်နေရခတောင်ဝင်ယူရတော်မည်သည်သူနဲ့အတူနေပြီးတော့ပြန်တက်တွင်မလိုက်ပါနိုင်တော့အားငယ်တဲ့ရောင်ဖြစ်သွားတော့လေ သူမြတ်ွယ်၌တောင်ဝင်ကြီးတစ်ခုကိုယူရမည်ဖြစ်သည်ဖြင့်ခုံယူမိလေသည်။တပောင်းဘုံများစုံကြီးဆွေးနွေးပွဲအပြီးတွင်သူကျွန်ုပ်ထံရောက်လာသည်။သူမျက်နာပေါ်တွင်တွေ့မြင်နေကြတည်ငြိမ်မှုမျိုး။မျိုးဆောင်တက်ဘုံဖြစ်ကိုရင်းကိုရွေးလိုက်တာကြုတ်ပဲ။ကျွန်ုပ်ကလည်းဤအတိုင်းမင်တွေးမိပြီဖြစ်သည်။ဘင်းကြီးမဟာဗန္ဓုလရဲ့ရှောင်းရင်တယောက်ဟာမဟာဗန္ဓုလရဲ့အုတ်ချုပ်ကိုကဲမှုမပါ
တနုတ်ကောင်းငိမ့်ပြလိုက်သည်တခုတော့မာခဲ့မယ်ကိုရင်တမကြီးတွေရုပ်သိမ်းပြီးပြန်သွားကြောင်းဒီမှာမျိုးဆောင်တက်ထားခဲ့ကြောင်းရန်သူတိတဲ့အခါမှာသူတို့လာပြီးတိုက်နိုင်တယ်ဒီမှာတက်လေးတက်ထားခဲ့မယ်ရန်သူအလုံးကြီးဟာကိုရင်တို့ထက်ပိုပြီးအင်အားကြီးမှာပဲကိုရင်တို့ပွဲကြမ်းတွေ့ရလေမျော်လင့်ထားပါတယ်မင်းကြီးမင်းကြီးဟူသောအတုံးကြောင့်သူကျွန်ုပ်ကိုရိတ်ခနဲကြည့်သည်သို့သောသူ့ကိုကျွန်ုပ်ယခင်လိုကိုရင်ငရေဟုမခေါ်နိုင်တော့ကြောင့်ကျွန်ုပ်မျက်လုံးများကဖော်ပြနေကြပေမည်ရင်းကိုလည်းသူနားလည်သွားဟန်တူသည်အခေါ်အဝေါ်အတုံးလုံးများကိုသူကလည်းစိတ်မဝင်စားတော့ဟန်ဖြင့်ဆက်ပြောသည်မျိုးဆောင်တက်ဖို့အဖြစ်ကိုရင်လူဆွမ်းလူစားပြပါမကြခင်မှာကိုရင်နဲ့ကြုတ်နီးနီးကပ်ကပ်နေခွင့်ရပါလိမ့်မယ်သူလဲထွက်သွားသည့်အထိကျွန်ုပ်နေရာတွင်ရပ်မိနေသည်သူထံမှခွန်အားများကျွန်ုပ်ထံတွင်ကြံရစ်ခဲ့သလိုခံစားရမိသည်သူပြောသွားသည့်အတိုင်းပင်တမကြီးများရုပ်သိမ်းသွားပြီးနောက်လေးရက်မြောက်သောနေ့မှပင်မာဂျစ်စင်းသည်လက်အောက်ခံစော်ပွားအများပြားဤတက်များကိုစုယုံလာကဖိုးစစ်ဆင်ခဲ့သည်မြို့ရိုးနှင့်ဝေးကွာသောနေရာမှနေ၍သူတို့သည်အမြောက်စိန်ပြောင်းများဖြင့်ပစ်ကြနေသည်ကျွန်ုပ်ဤမျိုးဆောင်တက်အပါအဝင်ကြံရှိသောအင်အားမှာ3000သာရှိပေရာတောင်းချီရတက်လာသောမနီပူရာတက်များကိုအပြင်းထန်ခုခံကြရသည်အမြောက်ဆန်အလန်းအကွာတင့်လာသောတက်လေးတက်မြို့ပြင်ထွက်၍ဆုတ်ရတော်သည်တက်ဆုတ်လမ်းကြောင်းမှာပင်ပြင်းထန်သောတိုက်ပွဲများဖြစ်ပွားလေရာဘူတာဆက်ကနှင့်ဘူနရာကျော်ခေါင်တို့ကြာဆုံးရသည်ကျွန်ုပ်ဤမျိုးဆောင်တက်ကပွဲကြံအတွေ့ရဆုံးပင်ရန်သူတို့သည်သူတို့မျိုးကိုသူတို့ပြန်သိမ်းခြင်းဖြစ်သဖြင့်တိုက်ခင်းတိုက်ကွက်အထိုးအဖောက်ကျွမ်းကျင်ပြီးဖြစ်နေကြသည်ကျွန်ုပ်ဤတပ်သားအများဆုံးကိုချထားခဲ့သောတောင်ပတ်မျိုးရိုးမုတ်ကိုသူတို့အလုံးရင်းအကြီးဆုံးသုံး၍အပြင်းထန်တိုက်ကြသည်မျိုးရိုးကိုအလုံးပိတ်၍ကြမ်းကြမ်းခံယူမှအပအချားနီလန်းမရှိတော့ကျွန်ုပ်တို့ထံတွင်အမြောက်စိန်ပြောင်းချိုးရှိနေတော်လဲမျိုးရိုးအပြင်အလန်းဝေးလွန်းလာသောကြောက်တောင်များကိုအကာအကွယ်ယူထားသည်ရန်သူရှိရာသို့ပြစ်ခတ်ရန်မှာအချင်းနီးဖြစ်သောကြောင့်အမြောက်တပ်များကိုအသုံးမပြုတော့ခံစည်း၏အဓိကအဖြစ်မြို့ရိုးမုတ်ဝတတိုင်းကိုသာအခိုင်အမာနေရာယူလိုက်သည်မနီပူရာတို့သည်မိုင်မဲလှစွာဖြင့်မြို့ရိုးကိုလေကားထောင်တက်ကြသည်မြို့ရိုးထိပ်မှကျွန်ုပ်၏ရဲမတ်များအဖို့ကသူတို့လေကားတစင်းပြီးတစင်းကတ်လာလေလေတွေးကြွလေလေပင်မြို့ရိုးထိပ်မှငရုတ်ရည်များစီပူများဖြင့်လောင်းချကကျွန်ရေးရောက်လာတတ်သောရန်သူကိုလှံဖြင့်ပယ်ရှားပစ်တတ်ကြသည့်ကျွန်ုပ်တို့၏ကျွမ်းကျင်မှုကိုသူတို့မသိကြမျိုးဆောင်တပ်ဖွဲ့ရှိရာသို့တစ်ခုပြီးတစ်ခုလှည့်လည်စစ်ဆေးအမိန့်ပေးရင်းဖြင့်ဘာနေရာတွင်မဟာဗန္ဓုလဆိုလျှင်အဘယ်သို့အစီအမံပေးမည်နည်းဟုနှလုံးသွင်းစဉ်းစားခဲ့ကြောင်းကိုကဝန်ခံရပေမည်မျိုးရိုးထိတ်မှကျွန်ုပ်မစင်းတော့ရန်သူများတတက်ပြီးတတက်ချင်းကပ်လာသည့်ကိုမျိုးဆောင်တပ်အနေဖြင့်အင်အားနှစ်ထပ်ဖြင့်ခုခံတွန်းလံပြည့်ရန်ကျွန်ုပ်စီစဉ်လိုက်သည်ပထမတစ်ထပ်မှမိပေါက်တနက်ကိုင်းတက်ဖြစ်သည်မနီပူရာမြို့ကျုံသည်ကျွန်ုပ်တို့အင်းဝအမရပူရာမြို့ကျုံများလောက်မကျဲသောကြောင့်ကျုံကိုသူတို့ဖြတ်ကူးသွားချိန်တွင်မျိုးရိုးပေါ်မှနေ၍တနက်ဖြစ်ပြစ်ခွင့်တာသည်သို့သောကျွန်ုပ်တို့၏တနက်များမှာရန်ထိုးရန်ထိန်ကပတ်ထက်ထိုးတံနှင့်ဆောင်ရွေသိပ်နှခွက်တွင်ရန်ကိုပုံအပေါ်ကဆိုင်ပေါ်အုပ်မီးမောင်းတင်မီးမောင်းကြပြီးမှဆိုင်ပေါင်လက်ဝါးကတံပြင်းနဲ့ရိုက်ခတ်ပြီးမီးပွင့်မီးပွင့်ဆွဲမှနှခွက်ကမီးတောက်ကကြည်စံထွက်ရသောကြောင်မီးတနတ်များဖြစ်သည်
ตะขาเตียนนี่อคัมมะตินดีอคามีมะป่วนจินมีป่วนดอแลนักขวัญลั้นโกมีมะซวยเบ้ลွယ်ฉ่อจินโจจอกจีถั่วยันเคยยินละบียาตะชะนี่ตะชะจาปิ๊กขะยันเปลี่ยนเซ็งจิงมาบินยันดูมะกาจ้องโกผะกูยောက်ชีลาจาดีนี้กะลาบีผิดดอยันดูโกตะนะเพ็ญปิ๊ยันมะเพ็ญนายนอดอจอกตะนะกันเยมะมะยีนอกตวนฉะทาดอดุติยะอัตถะโกอะต้องปิ๊ดดีดุติยะอัตถะกะดูเลตะเปดี ตวนจินลาดอลัมยากะมะแดนตะชองบีตะชองโกญุ่รินเซ็งกะอะก้องซงอกวาเวชิยันดูถันโตอะเต่มะซงปิ่ลุ่นไนจาดีตะนุกโกไดมูกะลั่นเลียนอสีไลฉะทาบีตะชองบีตะชองซวยอยู่กะยันดูโกลั่นตะฉะเลียนตะหยอกฉิ่งเหวปิ่ไซยะลีดียันดูอะลองญาดีญูโยอะเปลี่ยนบัดออกฉิ่งรินอสุไลอะป่งไลผิ่ลาดีตะนุกโตบะมะแลตูโตยีตะนะจีซันจอกอะมะปะจะซงจายาดี ကျွန်ုပ်ညာဘက်လက်မောင်းမှာအသားတစ်တစ်ခုတည်လဲရန်သူကြည်ဆိုင်တွင်ပါသွားသည်နှစ်ဖူးစရတွင်လဲဒိုင်းရိုက်မမှန်စေကမူရန်ငွေတင့်သောကြောင့်လောင်ကျွမ်းညိုမဲသွားသည်သူတို့တနတ်များမှာကျွန်ုပ်တို့ထက်ပို၍ကောင်းမွန်ကြောင့်တွေ့ရသည်အတန်လဲပို၍ကျယ်သည်ပြစ်ခတ်မှုတစ်ချက်နှင့်တစ်ချက်လဲကျွန်ုပ်တို့ကြောင့်မိသွေးတနတ်လိုအချိန်မကြာလာဤသို့ဆိုသည်သူတို့အကြဆုံးများသည်ကမူအသေးချပင် အနိကရင်ဆိုင်တိုက်ခိုက်ပွဲတွင်အရေးမသာသည်ကိုသူတို့သိသွားပြီးအဝေးမှသာအမြောက်ဖြစ်ပြကြသည်အမြောက်တန်များအဆက်ပြတ်တော့သည်မရှိသဖြင့်ကျွန်ုပ်တို့အားလုံးနားပင်သွားကြတော့မည်လို့ထင်မိသည်တိုက်ပွဲတွင်ဒုတိယနေ့ရန်သူတို့မျိုးရိုးကိုတက်ရန်စူးစမ်းသည့်အချိန်မှောင်ရှစ်ချိန်မြောက်တွင်ကဘုံမူကိန်နီမျိုးဝင်စစ်ကဲများဖြစ်ကြသော နေမျိုးစီရတင်းကျန်ရဲထင်တော်ယထာကျော်ကောင်နှင့်ကျွန်ုပ်လေးဦးသာအပြင်းထန်ဆွေးနွေးရတော်သည်ကျွန်ုပ်တို့၏ဆွေးနွေးတိုင်ပင်ပွဲမှာလည်းအမြောက်ဆံများတဝုန်းဝုန်းပောက်ကွဲနေသည့်ကြားမှတွင်ရှောင်းရင်းတင်းရင်ပြုလုပ်ရလေသည်နောက်ဆုံးနေပြည်တော်မှစစ်ကူတောင်းရန်ဆုံးဖြတ်လိုက်ကြသည်ရင်းအတွက်ခရီးလမ်းဆိုးရွားလာသောချင်းနှင်းဒေသကိုအမြန်ဆုံးနေနိုင်မည့်မြင်းတီကျော်တစ်ဖွဲ့ရွေးချယ်လိ
Nama Pautabi, Mirumyodo Udi Dwayami Pshedi, Miruma Tago to Saint Seloyan season lady. E season go Janoga Chama lady, name Yosea Denyanga. Ha, Kamya Menji Maha Banula Jangyan Mulu, Tulu Asi Mamu Chama Dadane to the Hoop Yodi. Topiambe, Mindi do Tapuego, Selo Kabi now. Ayam Yang Yagu, Yoshi Lagedi. Jada da da balo, Nini Nyanya, Shanduta Miaga, a lepchen went Ijadi. The notoma, she the mia in Apin, a leja la the mia shandugo, Tain can you, Taikai Kugan Yadi, Pia. Tadamia, I in so yo ladi. The no let the Nadayama and Nashina a piawin ladi. Yet in Noyata Jogonle, Boundwin Taya Yadwadi. The noto Gongong Leuma, Taya Gulagao, Piana Jingo Lagao, Mapia Piaga. The Nedago, a chain Levan Quay, Uzi Gogaya Lady. Chandu Dodi, New Yogo, Deba Lady and Peso Midwajadi. The Noi a chain Mimpedo, Nienda Gama, the Nat Ayo Tati, Kala Dwa, Taibuego Gogaya, New Yobodo, Takedi. New Yote do Jano Yau Dwado Ka. Daya tata yani javi pito yeman yama, ata duahampi, two lego sweka in like javi. Yeman at the uga, chanogo, lani, a sea like la baby. Ugo laga piala bi, chano piola bi. Nago, two lane and yaji da be pido qua. Two lane yogoda, choza bing and I may ten ave. Lani and good of him, not ashamed me, ma pin I know. Yeman got young guy do chano ylamango chiwi. ดูเลนเนี่ยญาติเราก็ทุบไปดิญาติเส้นทุบอยู่ญ่อรินตักขางินจีดิเปเปละกูต้งเยยาดีจองตุยยาดิจนุอาตัมมีดิเยมั่งเงดิจนุดูเลนญุโจงเงมงก็จีอยู่ปิ้งนี่ชาดิโพฉัยมาเป็นตะนัดตันตะฉับปอลาบิเยมั่งเงขะเหมียอเปียวเมมะเปียดะดอมะนาดีนี่ฉีเต็งกาผุยจะตวาลีดิละมองทันยาโกจนุตะดิไม่ย่าร่อตะเส้นบิดามะแรงโกเป็ดลุไลดิ မျိုးရိုးအောင်မှာတနက်ကန်ရန်သူဤလဲမျိုးတို့ထုတ်ချင်းပေါ့နောက်ထပ်များတဲ့စဉ်ဒူးလေးညို့တွင်တက်ညို့ကိုငင်းနောက်ထပ်ရန်သူတယောက်နောက်များတဲ့စဉ်နောက်ရန်သူတယောက်လှူရှားရလွန်သဖြင့်ကျွန်ုပ်ဤလက်မောင်းများမှာတွေးများွှဲနေနေသည်
六股水鱼忙克六股你来带天涯好马对面就是家拉的。家拉的卡拿节目的托太多要多很细的。真的吗来到旁边细的路看咋样的。我看那里真的有多大的路前面两个天家长老板娘表家里的。娘记得东姑姑东姑给的。这第二季的话娘的没够明白真的高年嘛无为来的。对团了那张皮的。娘老年人来你养我的命的压的。如来个来天嘛阿萨马丹里边来的。牛过来没丹来呢。多到了娘的人我就在这生来的。如来恩西亚牛没要开嘛呗真的那细细的娘阿恩路公看到的皮叫地来压的。有有天嘛乌塞中间加入安皮多于如来个六差比在野口个拍对他来压的。你看你看阿姨也碰见你你看唐德拉的山路你看他的东德来的。山路一的那几张我少用你把把你们带来了。老宋亲的你看哪里的那你不让我山路你看对哪一家人吗就这样你是的人他看那阿妈带皮冲到边上吃前面就变连成多边的。老宋他的意那没来看那边撇钱米后对米人原来亚都没养几个没养几米的。啊连养的标别也没多啊什么别连里面。我开马边路上的鞋马都以黑追人物加来亚里的。你比如他妈的要拉家比是古拉比。说说个原来亚都没养亚个你比如他妈亚一啊没有身标亚是马撇亚米。啊比如标准路安色色没有人家爱里的就七边撒不接边拉了的。这个龙都空啊的面西边拉的路看咋来呀比。真的得也好为嘛空于他来的。多多吐的天啊的大他的年够没给到那松啊钱。真的把个面没地着。他的亚拉月也是碰见来的卡连养你安慰的工作也是的对对对对养你长对来呀的。他没有生病的面骨没加压了。人家比我说努他拉给的片约年滚的先连几年的。这一段人人没有中国吃水他的。不妙吗个不妙的吗个人家他的是长期没不妙。没你不然阿丹各家内色提到没不妙。因为没有容易没不敢讲妙。按欧金几座片哎呀他妈他来的。就这样无味多的片哎呀我的变来了呀的。是一看见别你不敢讲呀你家送人家吃水他都带的啊吃没骗人。多少年都的没你不然都要拉比了。这股的马人都把拉的了啊对面手推你开端。我和我西单的车加来呀的。嗯那么要言语一旦出多呀里的。一旦我没你不然来没加来这带路的我和西我没懂。不好是个因为没有老家的东西的。多少年真的要你呀你呀的。真的一手推拉到对面的给先辈们得到的苦带来都问了的我对来呀的。王大龙的片哎呀妈他呀如果漂亮宝宝说真的你都要拉的真的一心把苦膝盖于哎呀我变来谁的。他呢不愿等呀变呢。那神经络那也都也穿了那也叫。过人没有太嘛来家多嘞，俺也龙龙得地里你给嘞，啊边得来龙嘞，过人边偏给嘞，龙啊得地没有，啊苦了谁吃多吧呗，你比着我来边要你比的，这路找你不待遇，没这样么见到了哦，明天么下班你那个啊见手手那个表表里的，都到，么你不那个明天，嗯，么你不那个。过年阿妹呢，落来的面地叫面头个要开的，阿先生面得慢的要来来着，提干的石鼓来开的，阿看面就没熬过来，不就撇乌鸡吃个家了。先阿在面得汤，得盐那汤，得嘛姑姑吃个家了。马吉生个茶奶奶个特别多味，一路拉开的苏家把住。阿妹的人个表里家多嘞，对面那嘛，他从这家土家表兄还没有么媳妇，真老甜蜜的。过年没有上这个过年过来嘛就有全全洗干净。没有加入这些嘛而且没变洗来呢。
明天个白色叫你去个嘞，就没来多吧？因为妈被你也开了，个再说话他个业绩也是一的多，起码你也没别，但没你阿罗没得亚内带没你家了。好啦，不罗业绩也是一的嘞，阿丹家都对谁那边嘛识表的？马吉生别问可罗呢，个差呢比地下班，谁来喊奶奶照看奶奶的大呗？有多得的呀，说话有盼木，个差奶奶提来开家的。比地下里个奶煮的时候，比真有多呢是干娘家来的。个再说话娘有闹鬼的，比地下娘心里讲，比地下的得开钱都撇讲。那再话他到叫你拉住的，比地下路一些个。把妹妹来要洗一脚，都得看个表布的面骨，真有阿妹呀来的。羡慕一下你不得到，都决定多给面阿楼，慢干拉家来的。果然，哭到这老辈地头不？果然拿得到带给了呗。咱家干你出多的对的左右，偏右个集中的左右，果然阿边没布，木拉起的腰部，下多家哪有伢来欧美？果然哎呀，他妈的你伢来了。一老面不暖的的旮旯苗里面，只能买围的那片的伢的，就趁你面子，趁你供养着买那片。再来么钱么大片来的片，米蛋能买出多的，都干那啥样多积累呀？个人把老钱的嘞，哎呀，我干了么生意啊？明天也带点么生意给伢们收银了，一麻烦的伢们不，就是麻烦的伢们，那片人。如果真有阿哥的机器来没的，哎呀，我们你也没吃你的烧肉，明天困不来没收银，明天也没帮家家的，对人家是蛮多吃他帮那个累了钱的，奶奶拆拆洗了的，不用的苦苦堆来呀的，刚我偏偏认了呀，真有一天呀没呀到回来过，都受感偏热的，江夏的都拉破阿云机他妈，不耐心等的恩惠过下来的。真正绵绵的热潮面衣，受该木马的心。所谓的姑娘，只能穿西文拉的有天涯里的。马哈班努拉以谣言骗伢人说的，这裤带到江边去阿片，只能路骗伢就那庇护，兄弟没钱了的这个。阿看啊，苗岭他给的他，苗岭他给的他，不与江面说，只能哎呀我人离开伢的。我尼布拉是不愿意给的，我偏要干嘛？他打算不拉倒的，都一团乱个紧张，激动嘛？不给你鲁刚撇破，阿算他到西湾苗中过，我偏没问你伢的。土豆、土味的那的干辣，提不挖多，阿秋贵的是偏干辣边撇别了的。都娘家偏大木棉片，激动的，石头一的薄棉软骨，他身边的身里拉滚压给里的。老外懂得了，南地对那表，大地那表，对那个表下表，表下十根表面骨，一口口一边边拍开的。南岸那面包呢，南侧地带面包忙面软肉骨，乌油油水压的，头马的身，十七、十看、十个、十烂、十土，十手三样对那个表下面骨嘞，一拿崩破加只面片，四不滚压开的。打卡打卡，都个工匠、鞋匠代表面上呀，每个包上面个，每帮今年的瓜，细细密密的滴。这老个密密的面后面一段，密度到对年个个，密度密帮啊，东边也密撇匠，每帮家今年的瓜，边来撇家也滴。这老多伊每撇包上来暖，先都边有嘛，皮底下面边撇来滴。头边么你不然是不会干了。家西街的现都阿庙身边人那庙江湖嘞，你俩也得的。人那庙表露他帮，阿算他帮，啥地庙大么个？人表露你，阿庙身边你也有你，别看你，情愿你庙把么讲，怎么也来的？哎呀，我讲么生意多，路么马撇，这木爷阿庙个，你俩等家内的阿亲庙的，老家的这苦多，面貌表也多，旮旯撇多的。真有得大表见，表来情麻烦，阿蛋也抱抱来给你的。
阿丹一年不得月，都个通人带，只能够多多新鲜品递加做表表给的。阿丹说话，陈南哥干的新年明白，不然他心路紧，去年也小推给家了，别人来带开家了个，过年对比比。陈南哥干的新哈，只能多也老看没。都过阿丹体能变也不，就多那简单单过年背给的。 下面没哭，都个得啥跑撇多阿比，我姐奶奶姐家是地里个，得吃奶奶的苦水个，都也有比，就都个汤他吃哪来的？弟弟下来时呀，都也那么好了。好的，弟弟下来果然，都是还没有那么大开嘛吃你家的，都是还好了面子，阿丹那个都是好了。 都接受着，内在面部描写，提大面骨，只能刚做一年内被撇的。好的，阿丹伯母马哈提了娃，龙哥的东家家外那边的个小女。阿丹说完呢，皮底下一股，伯母马哈提了娃个，别送小点个。阿丹都那真是气个不讲，只能没米来的。不是张面来，只能没把稳个呗。那月生，不若皮阿拉他家撇别的。 阿丹是保护西德兰面积，都爸妈变么皮外，开始就一特过节准备都来来的，边头来到都来台湾对阿弟个，现在不太一样当年的沙琼布的苦，沙琼布个只能谈两辈的，明天爷爷没闹啥办，沙琼布个朋友阿他妈沙琼来个只能骗进来的，头脑机面到把肌肉皮阿。 没拿带要来的吗？俺老苗王面积没下班路了啊！我就一片乌鸡子里，阿丹都十七的，一路高声扬，听月也没。但问我偏感应，只能他当做没来的。面积就高音就，我那苗也讲话，就该是该哪看一片，阿丹我来把呀没。 这个哪看到薄片，只能得青龙都念你该说些个呀的。把他妈从都没呀，只能露牙的倒霉啊！这期没拿三傻股，都弄嘛有的一单，把他外包人跟人来也呀的露片来的。也是一生我没了呀，天我没事，不个的瞧别转都有来的。这把不是该哪看，但没落路，没拿呢，阿丹讲起米。 来把汤圆店、咸麦豆麻、面食某某、对面看着，烦恼除了阿姐，接外面的药个，哎呀，杨洋，无声小推，过他读书、放学、吃灯、拉灯，阿丹那些么别的，阿丹伢在角度，我读着个，这把爷们说月，看他们现在呢，都该的路过前了。 这道八点到六的高龄，那边问三十六的六盆呢，四川啊，高级八级，啊，弟弟人家干家的，没有节约路都三多三些呢些，人家干路都水泡瓦的熬药浴，在西街的旮旯，熬药股的欧扎阿婆，在欧扎里木嘎的，麦纳里，街欧的，他妈的，不生的。 在元朝的阿边的造空的都龙的，来一的八十比例，前面等那得了零，半杯就东龙的，阿些困难到，那块石井的石头，几样的配搭，几龙叶的呀，前头伢子米椒饼啊，同个啦就是的，红山个半面八十。 里面地价三十六道，谁也变成不谁也买过。都白龙啊，白都不如现在谁估个地来没的。多到只能买都越多的买过，没按来一年的片，按二姐们也来比。这数银行七的新旮旯，但五的片二十多，印度跟西一上，你龙中国，一转江么西，东西岸西都对的八百的。 这把牙线肉打算改米，不就谈年年没挨米，稳妥卡扎。
ရေးတော့တိုက်ရေးလန်ရေးလောက်ကြံရေးတို့ကိုစောစောလင်းလင်းအေးအေးဆေးဆေးလေးလောက်ကြံတင်မတင်သဘောထင်မြင်သမျှကိုတိုင်မြင်ကြစေဒီအတိုင်းတပ်ပါအရာရှိတို့ကိုစစ်ဘုံမူးချုပ်မင်းကြီးမဟာဗန်နူလအမိန်တော်ဆင့်ဆူလိုက်သည်ပရဘိုက်ပေါ်ရင်ကျွန်တော်ဤကညက်နောက်ဆုံးစလုံးကိုရေးပြီးပြီးချင်းသူကအမိန်ပေးသည် ပရန်နာဂန်နော်ရီစီအမိန်တော်စင်စာပို့လိုက်ပါဖူရဲကျော်ခေါင်ကျွန်ုပ်ဘွဲ့မီနေမျိုးရဲခေါင်ကျော်ကိုသူကဖူရဲခေါင်ကျော်ဦးခေါ်လိုက်သည်နားထဲတွင်စမ်းတလိုလိုရှိတော်လဲဤအခေါ်ဝေါ်ထဲ၌အမိန်နှင့်တန်ရောစင်နှစ်ခုသလုံးပါနေသည်ဟုထင်ပြီးကျွန်ုပ်ကြေနပ်ရလေသည်ဒီနေ့လာစုပ်ရှိရဥပုံနေ့ကျွန်ုပ်တို့လာပြေကျော်၁၇ရက်နေ့ချီတက်မယ်တဘူတွဲလာဆိုတော့အာတန်ပြီးဒူရဟအထိအရောက် ခရီးတလျှောက်လုံးရှားတီချမ်းနဲ့တွေ့ရလိမ့်မယ်။နာပြေကျော်၁၇ရက်နေ့တွင်ကျွန်ုပ်တို့နေပြည်တော်မှစတင်ခွာခဲ့ကြသည်။လဝဲစစ်ကဲဖြစ်ဘူရာဇမင်းကောင်လက်ရစစ်ကဲဖြစ်ဘူနေမျိုးလာသူရင်တည့်ရေးအဖြစ်လဝဲတီဟာနော်ရထနေမျိုးကျော်တင်အာတန်ဘူမူးကြီးမင်းကြီးမဟာတီလဝနားခံမင်းကြီးနန္ဒကျော်ထင် တည့်ရေးနေမျိုးတူရတန်တိုင်တို့ကဝမ်းလိုင်ကြောင်းဖြင့်ခြိခဲ့ကြလေသည်ကျွန်ုပ်တို့တက်များအားလုံးမှာအင်အား၄၀၀သာရှိသည်စင်၂၀သာပါသည်မြင်းက၅၀၀တခုသောအကြောင်းချင်းရာကိုကျွန်ုပ်တွေးနေသည်အာတန်တို့နှစ်ကြိမ်ခြိခဲ့ဘူးသည်ထိုစဉ်ကအလုံးရင်းနှင့်ယခုအလုံးရင်းကွာခြားလာပြီသည်ပထမအကြိမ်ကအင်အား၁၀၀၀ခွနဲ့ထောင်မြင်းထောင်၈၀၀ဟုမှတ်သားရဘူးသည် ဒုတိယအကြိမ်လုံးကလည်းထိုနီးနေနေယခုမူကထိုအကြိမ်များထက်အင်အား၄၀၀များလျော်နေနေသည်သို့သောစစ်ချီသည်နေကသူပြောခဲ့သောစစ်ချီမိန်ကုန်းကိုနားထောင်လိုက်ရသောအခါကျွန်ုပ်၏တန်တရားများရှင်းသွားခဲ့သည်ပထမနှစ်ကြိမ်လုံးကငါတို့ဟာအာတန်ဘရင်ချန္ဒရာကန်တဆင်းကိုတွန်းလှန်မှုဖြစ်တဲ့ဒီကွာခြားမှုမှာပဲငါတို့စိတ်ဓာတ်ဟာ၄၀၀မကတိုးမြင့်တက်ကြွနေပြီဟုယုံကြည်ရမယ် မှန်ပေသည်ကျွန်ုပ်တို့အားလုံးရွေးလူကြီးဖြစ်သည်အဖက်ဖက်တွင်ပြေစုံကုံလုံသောစစ်တီတော်ကောင်းကြီးဖြစ်သည်ဟုတ်ပြင်လဲအိုးစားရဲမှန်ငယ်မှအစတမူးအလဲဘုံမူးအစုံသူရဲကောင်းတို့သည်သူအုပ်ချုပ်မှုအောက်တွင်နာခံကြမည်ဟုသောစိတ်သက်အရာ၌စံချီတမြင်အစွန်းအရွေမထွက်တဏီတညွတ်ထဲမိုးကောင်းတို့ကျွန်ုပ်တို့ရောက်ခဲ့ကြပြီမိုးကောင်းတွင်အံ့ဩစရာကောင်းသောဖြစ်ရက်တစ်ခုကိုကြုံခဲ့ရလေသည် မိုးကောင်းနှင့်တညင်းအိတ်တက်ချပြီးနောက်တနေ့မနက်စောစောစစ်ချီရမည်ဖြစ်သည်သူ့တဲအတွင်တမင်းနားခံစစ်ကဲများစုံညီစုဝေးတိုင်မင်နေကြချိန်မှာပင်ကင်းဆောင်ရဲမတ်တယောက်ကကျွန်ုပ်အနီးသို့ကပ်၍ပြောလာသည်ဘုံမင်းတောင်စားစော်ဘွားဘူတယောက်ကဘူချုပ်ကိုတွေ့လိုကြောင်းခွင့်တောင်းနေပါတယ်ဘသူကချင်သိမ်းပေါ်တောင်စားစော်ဘွားဘူတယောက်ပါကျွန်ုပ်တဲပြင်သို့ထွက်ခဲ့သည် တဆက်ခန်းတစ်ဖက်တွင်တွေ့လိုက်ရသည်ကရဲမတ်တထောင်ခန့်တက်ကြီးတစ်သက်တက်ရှိတွင်ဘူတအူးကျွန်ုပ်လျှောက်လာခဲ့သည်အသက်၄၀ခန့်အသားလက်လက်နှာခမ်းမွေးကျင်စွဲနှင့်ပြုံးရွှင်သောမျက်နှာရှိသည့်ထိုလူကကျွန်ုပ်ကိုလက်ဆန့်တန်း၍နှုတ်ဆက်သည်ကျုပ်မိုးကောင်းအထက်ကချင်သိန်းဘောဒေတာကတောင်စားဆော်ဘွားဖြစ်ပါれဘူနေမျိုးတိမ်ပရာဇာလို့ခေါ်ပါれ ဟုတ်ကဲ့ဘုံမင်းအကြောင်းကိုလည်းမနီးပူရာစစ်ပွဲနဲ့ပတ်သက်ပြီးသိထားပါရယ်ဘုံမင်းကိစ္စကမင်းကြီးမဟာဗန်နူလာဦးစီးပြီးအာတန်ကိုစစ်ချီကြမယ်လို့သိထားပါရယ်ဒီနေ့မိုးကောင်းကိုရောက်မယ်လို့တည်င်းရတဲ့အတွက်ဆင်းတွေ့ပါရယ်ကိစ္စကမင်းကြီးရဲ့အုပ်ချုပ်မှုအောက်မှာလိုက်ပါပြီးအာတန်စစ်ပွဲမှာအမှုတော်ထမ်းကျင်လို့ပါပဲဘုံမင်းကျုံမှာအင်အား၁၀၀၀ပါပါရယ် သိအားထက်သန်စွာပြောနေသောကြောင့်ကျွန်ုပ်အစင်းစားရကြက်သွားသည်ကျွန်ုပ်တို့တက်များမှအမိန်တော်စင်စာထုတ်ပြန်၍ရွေးလူဖွဲ့ခဲ့ပြီးသားဖြစ်သည်တစ်ချီချောင်းတနေရာလမ်းခွက်လက်တွင်တွေ့ရသောတက်တက်တက်ကိုလက်ခံရန်မှမလွယ်ကူသောကိစ္စဘုံမင်းကျုပ်ရဲ့အသွေးအသားနှင့်တကွဟောဒီကချင်းတောင်တန်းကြီးတွေကိုတစ္ဆာပြုတ်ပြီးပြောပါတယ်ကျုပ်အာတန်စစ်မှဝင်ခြင်းလို့ပါဘုံမင်းရဲ့မင်းကြီးကိုပြောစမ်းပါ သူ့လေတန်းသူ့အသွင်များ၌ပကတိယိုသားပွင့်လင်းသောအဓိပ္ပာယ်ကိုအတိုင်းသားတွေ့နေရပြန်သည်ကျွန်ုပ်တအူးတဲ့အဖို့မူထိုတောင်စားဆော်ဘွားကိုနှစ်လိုသည်အမှန်ပင်
ဟုတ်တော့တိကျပြသားစွာကုညက်စီမံလာတော့ကျွန်ုပ်တို့တက်တွင်နောက်ထပ်အင်အားတထောင်ကိုဖြည့်သွင်းမှုအရေးမှာကျွန်ုပ်စဉ်းစားနေကြတွင်တောင်စားစော်ပွားသည့်တူတက်မှုတယောက်ကိုခေါ်လိုက်သည်တမူးရောက်လာပြီးတူလက်ထဲသို့တစုံတစ်ခုလမ်းပေးသည်ချွေခွက်တစ်ခုခွက်ထဲတွင်ရရဲနေသောအရှိများဘုံမင်းဒီခွက်ထဲကတွေးရဟာကျုပ်တို့အားလုံးရဲ့လက်မောင်းတွေးတွေဖြစ်ပါတယ်အခုလဲ သူစကားအဆုံးမသက်ပြင်မြန်လုံးတော့လှူရှာမှုတစ်ခုရှိခနဲ့တူထံမှပေါ်လာသည်ခါချက်မှသမျောင်ကိုထုတ်၍တူလက်ဖွားလက်တန်းအောက်ခြေကိုဓာဥဖြင့်ထိုးဆိုင်ခါပတ်ကြလာသောသွေးဆံများကိုရွတ်ဆိုကရွှေခွက်တင်ခံလိုက်ချင်းပေသည်ခုနောက်စော်ပွားသည်ကြောင်းမက်ဖွယ်ကျင်းသားများကိုရွတ်ဆိုကရွှေခွက်ထဲမှသွေးကိုတောက်ချလိုက်လေသည်ကျွန်ုပ်အလုံးစုံကိုရှင်းလင်းသဘောပေါက်သွားခဲ့ပြီလက်မောင်းသွေးတာမကလက်ဝါးသွ
mi. Tugu tere do kogedi. Menji shedo chachin wi, chano masaimatu up yo lady. Mogang atta, kachin ting body daga, tongza soba, who name you ting barazava. Tu in at a towne, menji ye ocho mu ama lai babi. Adan sibwe a mudo tan lujang, tong su lavare. Tui tok tisa su gavare. Menji ga chano go, miamang jo yu lanji di. Oh, now, don't sass or wago chidi. Oh, now, do me a lomia, janosi pian yau ladi. Do nin jano, a chijin, twin pound madas so ne jadi. Do me a lomia, si ma mego miago, jano le, they say na shango a pian chidi. Jano biolo do zaga and na shango, do na le yami who jano jongi tadi. A jang mu, do me a wonje miasi ga da boda wule, jano na le do jang. Jam mizwa a chijin so ne mugo. Tu ga mya taung ta cha pou yue a song tat di tu nau khan mya lou sha la di la we sit ke bo ya za meng ngaw tat ni atu lai ba si taung za so bwa bo ni myo taing para za di chanou ko tin tin cha cha pui phai yue nya ba yin au paw do nan shou le di mo kaung ma ta sin kachin taung nan mya chin taung nan mya na ga taung nan mya myin ma la do taung nan ji mya thu da la do to nat ji mya ga The Kugu, Piajo be die, not the Kuga see Joni di. Jaka a pomu, Jano Dorin Bagado, a jaw, a me. Tamejao do a bin, Dorin, Dria the Miado. Sagoundi, de oo, de puni, Dogao Miagova, Sharpwe, Pika Sadown and Chatapin, Matanda la. Kayima, She do lily, Donna lily, Domi lily, Piladi. A two the pinga, La Danga she, Dorchin Jimiani. ई ओ खान ची मा दो प्या औ ठम तो जी प्या म्या ई अनिए गा असु जों फि लेदी ओ खा मा बिन अमैन नो सिन सा नाइ चच चम मम फि फि सी सी अमैन बे गा तू लु युए गे दी अदैबे गो पो युए तबो पाउ मी दी चनौ दो लु आ लों मा सगा दिन लै युए अमा गन जी म्या फि जा बे या अनिए मन द म्या गो चं चं खान नाइ जा दी तू को राई मा ले अतुए अता ने महौ मु बे And we then gave him poesy tadi a la, and now a pia, a tea guide, the chuggling yam machine. A gadi majo, dance one la baby. Sitchi down with the no do, a pin man a sing years onga, do a main pin. On ban lay damn ya, solo jaya chin baby. On ban lay damn ya go, the poet a leja solo jaya di. The lone pound, the pet the chassis yandy. Tightly a twin lay miago, saw ya do. Do go rang lele ji jaddy. To lay miago, same yabo danger. Hong ban lay dat de lado, same yago, doji donji miare. Mounting chunga yajim yama, jano gurai bowing get. Jano gurai de song get. Jano gurai, pong ban lay dam yani ado, to rahado yashi get ojanda, a man de get pia baby who, shongji nineteen pity. A chadu de yoga, imia mi mati kondo, down na a tata. Down a tata go, pong ban lay dandy same yapin. Chacho, Guyauke di Husulalin. O do biola duji. Menji maha ban lulavin pisi o no, jano show me maho. Donin a miave, kake jandano, sitchi lanyao miago chi yue. Guraha mu a son to o. No gong me a needle, jano do damia, yoshi daswege daddy. Daswe sakancha di niyama. A pound labi jo don ya ni pity. Jano do nebi do ma toquage di nima. The boodwe labi jo, satay ya. Sitchi ga lama, the labi mabi.
Layasikeji, Nasu lawe ponemu, Mela turinga, no gaumye canjedo, 10 million temijemabe, and oje yulevi. Aloli, chodo turahago jaula javi. Tota atata, shadijan, kayijan, aneye atuego chabi, chodo jaula java bago. Isa, tachijinga, talara mubivala. Mayonai ziava lahi. Pigare and najainonga, lila, lila jagere. A coochiza, talarene jaula javi. Menji mahava nulaha, tano, luyang sound hare, nabalu city webchiame. No gaumi ganje, genodo taswebi, nauni mave, sitodi. Jandu adam bayendi, ea ton nonjopin, see you a kugan lady. Dodo, do see in pin, sit jang ton yang pianue, genodo taikai jadi pie, taibueka lama, pamia majalai. Chandra kanta sing e. Kalasi bari natangjo atongyong jasong lady. Yadi uru soa ne jenue, chanoto tamya yoshi la jenga. Yandu abo, say da a ya, chanoto chodin and work hana engage in pity. Se bari tanadamaro di, chanoto go pika ne jadole. Sudo y jandu mea hoba liza u tene jayan shidi. Tai boy tonya abide, chanda kandra sine, tu tamya di. No gong mi jang, shamong na mi jang dang, li mi apsin, song sin twap yi jadi. Do do, jano do ga la umu ya yu tage jabi. Li mi apsin kaka keke ten sound na gado, pong ban li dam ya yi, a to win mungu, yakuma di yado di. Min ya mi au mi arin, do a main dang, do nyon jadi ni ya mi adwin, a ten pin sin tabi piti. Jano do yi, pong ban li dam ya go, shandu ro malon miao nai. Azinkalea song bejado, shandu le miago, chano doga taikai nimyo jelai jadi. Ile tai wearing, tutu jaja aswan jaduga, mayo nanzia, taunanda siddi pido, taunsa soba, pocho, nimyo timbaraza pidi. O nimyo timbarazadi, chima lado, tutu le jigo, a samabia piacaca, yandu le naudo, tacha lai tai di. Tu le udi, takadayan, shandu le pebodo, mate and luni ati, tu aniga tidi. Now some chanye kado, yandu le naudo, tu mi gamboga, mene a mi libi, yandu miago che mongedi. Tu le jigo, tangy, pianado duga, situero pian, cheyenni de no mialo miago, tapia pia pokaka, pio lady. Hong ban lady lobi, sene kaka keke ten lagadega. Ojo menji maha banula ye te ningago, cho ye sami gere ja. Pigere adan sipwena jenunga. Nenua no omine, jamona mi jaundai. Lilian in a chami song sin twabi dwage jarelu, cho ti tagere li. Akura digone lulam shido. Dabi me who disapauso waldo dwaragaro, so de via. Chandra kanda sindi. Do ham you do, twabi dwage baby. Doha di, kachane re re shido muta mupiti. Kachane ga, shanlu du piti shai. Nangan che yi, letan shigo sanwe, panso yan juzani dine. Chandra kanda sindi, kachane re lai pando, chano du bama. Omu lawe ti ha noratai, damyani, piti shadadu, matin matin pike jadidi. Dodo, taipwe ma pike. Chandra kanta singu, chano do tan ayan down so dole, piti sharu ga nyin sandi. Piti sharu apo, chano do alo yi mounti muma, o yeza, chitwa lagero di. Mido so di, adanai, pamo muza, tiri atula sharana dewi yi, mao yin pshito. Tiri sandra, tiha sora hing bwe emiya, doja wa singu, nante nangedi. Adanji ejan pi biayi atuamu. Pomu mahati lawago, a sound pin nigaya, minjiga a main chalidi. Manipura rongalu, chano nigazia maluro. Adamata dainwe, chano do tamya, nangan odu piangejadi. Mokondo yaudoka, tangsa soba, poni muting barazani, dujin, tachin, quequagea lady. Tangsa soba nin chanoma, ni go tamya, tanyozin pinija baby. Tuga chano go puipalea, wangong dan jinni pioshadi. A jiro de kugu polabi surai, choko sensovo, kamyaye bujogu, piobi babia. A mainoza yayajin, chok nibirogo, a mianzon lagebami. Menji mahaba nulagale, tu go, la yong swan tatu, a chow yon alien kendu appear. A border jashini jango, chano, pioso, champia lady.
对到伊，一切将伊目光下头打开边了。东东伊，侬说到都个经验，在侬来新年嘛收了里的。在侬都那屋侬说内地的丫头都要了的。到我个土头沿海边来到嘞，都个不看我甩土个，都碰上台，一些的人抓表里的。我内牛顶不拉撒，阿但是嘛，看伢背高伢个讲，明天伢个就带侬顶边门。 长沙说话个，外地多面路面偏，年纪个变表的。福州民间的欧秋木呢，老太太不会对关也不转过，只能不比苗林不雅些。高米，奥地个婆内苗也讲叫他阿德生，小拉妹阿妹诺啥个的少年不着。哦，那看是该子啦，都说连了，都是个德生拉妹阿妹诺啥的么个。 都过来嘛，木工要用大把路，只能配家里把的补救。到半夜里头呢，木匠嘛，是不会问破门面的么多呗？那个的路标以外，汉堡多的片，都没也是破夜里的。高米，等你家人呢，都木工要入来把没？好比来长沙说吧，哈，只能来送过，好的当然就把三单米喷酒也嘛不补救也。 走到二楼，六楼半人座，写米家的，这一片嘞，只能写男人，对着口问了的，对山那的口，山那的口。去看李家伟讲到，一个钱登报的大戏，当啥说话，你没有登不拉啥？你没有登不拉啥？是呀，没讲到，这旁边那间的山那，八张满满的，这内内马肉，没讲过，摇摇欧米虎，谁他妈听你米来的？ 看巧，民警马哈办路了的，都是你先门部的，这屋里头打毛将军肉骨，你比较多靠有来的。他刚转片到这农马木，都没打住你阿杜，都是马达，哎，那片你来的。阿但是马变那边的那段，都的把肌肉培养个，前面的那肉木多，为阿上样阿得的苦果，太单纯也是个的。 阿个马哈蒂那不的拨片，都的文吉一样个价格卑鄙。越南那个文言里也是加工的，文吉上一诺面阿那，靠阿在西的，阿苦到上一诺太短，都的阿上一样阿看那别种作，上面那个卑鄙。文吉的把片，明的也一段那都文语，什么也也面个，大爷一张被难到，阿看阿那个来，也是个卑鄙。 真老来，保姆生到要死个的，多到那对阿母老疼伢的嘛。文吉阿家马哈蒂那不的马哈班努拉伊来用路用那生母撇来的，都恁真老的白头看嘛，没乖乖奶奶到，而且内都小些个被撇的。个样那大母眼面不话个，一下一下生前，都都些个到嘞，都一边话到一些对面讲，都的。 阿先生下路多打开的撇撇，这老来这老一阿些对我目的为太电脑亚路个亚些个的撇撇的，后边都的阿面的是，这老太阿亚卡等于全脑都撇讲，这老阿专门相机被撇的，后将都改到到包括苗裔来奥转，阿木炭撇亚经过，这老龙王日的包家米来的。 这老一面积的，这城南那边，这老一阳阳偏内的一段嘞，大一亩地，几亩米。文集一样个，亚地内马三月，都马过半阿金湖月，没西到的老边，几马到阿木罗个汤个亚地。最难那么，四月一段，最内大门呀，你拉杆先靠近马来，阿清得慢慢没西到。都马西到马都文呀，你拉杆得呀。 这妈面多是蛮看过呀呢，哪有这么没样了呗？多多都一对麻木，马哈他某的亚罗米的，米面饼开油多伢嘞，要奶油云多的乎没洗的路，暖奶被满进，阿脸么对呀？阿面的是，这叫奴家内姐的，这老过来嘛嘞，都奶日本的地内亚的呢阿面，这皮皮阿些一对多面拉白的。 你一领养呢，阿不外国到东院，刚做开片，几串拉到，半门的半呢，拉多的户收养了你。
Tu dago ta di miya ga, chanau yi na lau yin atuwen do, ku piyan si sen la cha di. Ni ya miya zwa rin, tu atuwe, tu ayu sa yi, ta wa miya do, asay apayin thi, chanau le, tui to sen jen da la di. Miya wadi menji, maha di ra tu ga, tu go, la bie won hu ten za yue, chanau go, tu won che hu, pa ma ten za piyo so bu yi. Te ga biya linga na yi chuan jen do, wenji maha di ra tu yi, pa ma pong khai na yi shen biya cha go, Chanau miya zwa da bho cha mi le di. Do do, la bie wun, du wun che ne. Acha che na kha miya di, a piyo che la do kao ngay da khwe nai. Lul la miu piyo zwa, ma lien chen na in jao. To la bie wun ne, che na kha du apo, men ye do, ting zain ting ye ru ga, a tha tha alwa alwa, so saan, o mu la cha chao go, chanau chong ge ya ro di. O nyen di, chanau yi ati nyan, bahu tu da dha ghaa tachak gu, phoen le lai to nyen phit di. Tan ay no do, tu nyen na ma piyan yao di. Tu zan ni shen men bu ma, phaya saan wen yi, adai thaan pati say ne bi phit di. Tu da ngay, mao chan ji le, chanau ko raan cho te yue, saya do po ghe bi phit di. Chwe nan do ma, akho shi di so bi, tu nyen ne saan gade ga, san ay ma thwa toa ghe di. Tu piyan yao chay nwe ne bhi ro di ay mo cha ne bhebhi. Wen mu ne ay pha mu ro la bhiwa da phin, chanau saan ay no wenda ga thi twa yue tu o cho di. Mi yao ao duen, tu ne acha lu na ugo ba tui la ya di. Ta yao ma, chanau yin ne bhi da, miyawari wenji maha tiya tu ya phit di. Tiyan ta yao go mu, chanau ma miyan bu je. To do, asaan ay yao ma, miyo wan ta yao phit chao ti lai le di. ऐ दे नयागु तू गा सं इनो ट्वेंटी कॉला गए थी तू रो आलों टेसी स्वाशी जाते थे ये जी तो कैसा ये टेस्ट है गु टाइम में सुने जाओ मी पे जाऊं चनो ना ले लाई थी कन्ये सी मिला मिया आलों गु चनो कोरां ठोंगी लाई दो जाओ तू रो तो उन जलों शुए ये चार जब वेरी तो मुन जान वन टाइम लाई जाती कोयन ले Along time me ja bhiwen tu ga na shai no atan phin sa pyo la di. Menji maha chozwa ga sa pyo ba. Menji nao song po lai de towin go apie song ti jen ne. Myo gong asaong yang phin po go go chanau lan ji lai di. Menji maha chozwa hu do pwe ya myo gong yi ami go chanau cha bu ne di. Nyo do ata yang shi bi aya mao mi ma la du phit di. Ho du ga. Chok saan na saang po ghe re. Lutiya saa go bhe piyo ro me. Lutiya saa ga ay niya bhiyan ghaan chok si thai yai po ghe ra bhe. Tu zaka da maa wae ne di. Wae do ataan go cha la ya maa bhe. Tu di alon ti cha pya ta du. Te maa du hu na mea chi do. Danya wadi miyo woon phe chao. Chanok aphe ya doa di. Danya wadi miyo woon. Miya wadi woon ji ro di. Nyen na da kao. Suinwe tai men di so gade ga. Di ayye di. Chakhaan ayye, do so liyen di ayye di piti sha ayye phe jang chanau cha chen sasa na le lai pe di. Danyawari miyo wonga anjay leya so le di. Chien ma piu jongo khanta piyan sao yin, taka miyo mushi dhaba miyo re go chokto ta yu ya le me phe de jang. Di miyo re ha shi mu la gare ga yakhaan bayyen ne paan saan ge jang. Di dhe da re ma yakhaan zeri patho re shi ne jang bayyen gaan jau si go chok sa po lai de. Tu si ga a chong piyan jaga, nyawadi wenji ga me di. Tu do sasa ka nadwa jara bo wenji. Lord Ham Hat ka, janga bu ne si leha ma shi de sita de o, in a ta pye bi talan thazi lai de li. Deno miyana piu bo muji makri uzi la re tamma ji sura ga go. Nyawadi wenji I a me go, ta nyawadi miu wonga kaoyan yue pye di. Bhaiyengan jau si chok ta wo na po lai te so ra ti ya ro. Ta ma ji chi bo amengu turu ba da turu piyan yo teng bi. Si ta kao ma ve si ba li ta swe ta ku cha tha lai ja re. Si ma piu chong mo ma go miyo wo me. Chok tu ta di ta swe tha ro me. Ta sa swe tha ya ma la piyan no ya ma la ti jen lo. Menti ya si ameng no ju bo chok la ra. Di nya ni la ga ma a ye ma piya ta li ro. Chok si te ma ti ma cha phe ni re. Danyawari miyo wonga pwenpwen lelen dama phehan tu bhe di. Tu go jiya di ma ake yue shwe nan o ga tu a ye ya akou na lue a ba ga. Ek ni ya thi chita ta khai mi du miyo phe di.
Lord M. Hagayo, Shongji Nanzia, she did a yashi dialo, Kamiat in the lamb you woman. You woman as a boygo, lawapi and cup yemi and poe. Ha, Timiana Furio, the young man chow me, O Mumenji. Throw her a mate mu mu toby, loaching the lonely jarabe. Throw her, you two nijare, sim mesa gony. Eden the chain low, yang dan nigedo, Menji Mahabanula y atanga, ting yang aces wa, when biola lady. Chiti sharia, you two nidere do the mahopu. A yambada a maini, the mu be the mu toni da la mahopu. Throw her, the coo dedo, she reja land die, the yue yue shao lying. The lamb of my joke do say get the gal piao, but ye and mu mu tok doni jara. He lo so in Lord and Haga. Do loot, duck and mute, down wing and bogo, Padang Yaduga, Toby the lame mangy. We do sit a gown, ye bangule, joke do a jow, Magound the rent a man, low jammy, bore so be. The dee be a gago, to do ha, a tail, a yashi, a change in a jamabe. Many manu show twin a jaram, ho pula. A yawdy mu wunga, majima change ye, you nay lady. Menji maha banula ga, sabwebo do lana pat dembi. Joke do de shame a few jong a yego. Mula ganiga sabi, pian donta jayao. Chema view john yene badaiwe, janoti tabi piedole. Yakulo, tutama, a deze majaya de the pit, same wins are midi. Toda, da juaje, macamayana pitchin, sado with an akanzamu yama badi li dampit. Tu aces wa satin biosu lady. Chema view john ha, sit a gownet, namia wajama, she esura, jodo along tibida. Me bong jago bian jing me so yin no, shen ma piu jong ha, nam ye wa ne ma di de. Do do, nam ye wa ha, sit a gong ne re ma shi ye. Nam ye wa ha, sit a gong ne re ma pa re. Sit a gong ne ga, toro pai na piu lo, shen ma piu jong go le, toro pai ne lo, bi di sha li ya, gao cha sui bia le. Hala. Do za ga na, ta po ni yan bi, a long yin da ni ja di. Sen zi ma do, she a ti a ti gede ga, she ma piu jong ha, ya kain ba yin niye anaza au ma ve, she de, pai na di da ve. Ya kain bi ha, ba ma bi ne, na bi da bi, shui lang wi lang pa. Ti piu, pong yi da ku le au ma, a du da gua si ja la mo. She ma piu jong ha, chok do ye di da su ra, ten sha bi pi de. Ta gu ti ye ne, turu ga, turu pai ne lu, su a da ma win piu ra ve. How daily, longer day and then a set on a sula. She ma piu jong or druga, kayami, a pit and a chappy booted it. Now, what he means he got went out lady. You got counting you. Daha yame sha, you may poet, saka a tea poebe goosa. Babe pipi, dru a jambia janet, dru tabuduela dema, jomo that thing like dema hola. Mindia a main or yap, ain't ya being can choke you, dru daddy jomo a pay bebo, choke gangwan yin soza as on he booted daily. Time at Ginda go swim a belo, in other town at Tenogo Mount Hole like a abigo. Tisibuego, Menji Maha Banula Gurai, they nenga seaman ye swear sailor like dago. The Nyavri Mioboma, Toda a shay now, Saka a tete and gong of Pianedi. Suga Miobongo, Sushazo, a lanji like be. Miobome, Kong e tabi jodo sends up your so jayao. Do the dee be the night, the go in a be wa bani dojang. Nyo wondi, supwa nido tu dhoda go teng teng yen, da di de ya choza ne li di. Se ye biwa saan ya ya chok do ji ja yao. Go sa yo, nyo wong me ma nye yang ji ba. Di di sha ha, kacha ne ne pata bi, mo wen na yu so da ti de. Shen ma piu chong go we, turu a chao miu miu piya bi ti ba na yin. Shen ma piu chong ha, ya kain bi ye da ka bao piya de lu, ya kain bi ha le, chok do na yin no ye da ka bao piya de. Did a gabout tea, chinka when I see a lanha, she down lame. Who's a gat, teacher shin in labiji? You woman, a coot to rosy gat, don't be an jadigo, the coozy bian jizan. Your mama, choke do tapo and machine guy, chow pounder, a young nala barret, tapo and a coo, say lobby that thing, eh? Nan a mate ye, swing we wema, come yalo like the sit down yaga. Jongo, Johnny did that tabu be over me. Johnny did that matana and bulu to do gan yin sore. Now the car, Piadu la re runga, come ya daddy, Jomo dat dame be, town land side like chima. Sit a gong mu wunga, come ya ne swing we beazilu saka piane. Eddie chima ve, join ye a shame yaw, pene rema, sit demo, a meow demorine, through nia jubiane. Dilo the same meet the same, a mu mu show twinny de a pew moody and now grema. A nia being and your Lord M. Haye, sit
တကောင်းမျိုးဝင်ကတို့တင်နာပတိချုပ်အတ်ဝတ်ပေးချက်ကဲတို့တုံးဦးစလုံးရဲ့အကြံစီအားတစ်ခုတည်းဖြစ်တယ်ကျုပ်တို့ကိုတိုက်ချင်လို့ဒါပဲညာဝတီဝင်ကြီးကလေချောင်းတန်ကြီးဖြင့်မှတ်ချက်ချသည်မှန်ပါတယ်တင်နာပတိချုပ်အတ်ဝတ်ပေးချက်ရဲ့နေရာကနေကျုပ်စဉ်းစားကြည့်လိုက်တယ်ဗမာပြည်ကိုတိုက်ဖို့ကြီးချောင်းချီမယ်ဆိုရင်တောတောင်ချောင်းမြောင်းအင်းအိုင်ထူတဲ့ဒေတာဖြစ်တဲ့အတွက်ကြီးချ
ဖြေထွက်တယ်ဇင်းတို့ဟာဖရန်စစ်တွေအပေါ်မှာလည်းရေချောင်းတိုက်ပွဲဆင်ပြီးအနိုင်ရထားသူတွေဖြစ်တယ်သူတို့ရေချောင်းကိုဗဟုထားပြီးကျုပ်တို့ကျူးကျော်လိုက်မယ်မင်းကြီးကျုပ်တို့ဘာလုပ်ရမလဲအညာဝရီမျိုးဝန်ကလက်တီချစ်ချစ်ပအောင်ဆုပ်ယူမေးသည်သူကမျိုးဝန်ကြီးအမေကိုမဖြေဘဲကျွန်ုပ်ကိုလမ်းကြည့်သည်ပရဘိုက်ပေါ်မှာစလုံးများကိုဖတ်ရပြီးတကယ်တို့ သူမျက်နာပေါ်မှာအတိတ်ပဲအလုံးစုံကိုကျွန်ုပ်ရှင်းလင်းစွာတွေ့မြင်လိုက်ရသည်သူကိုယ်စားကျွန်ုပ်ဝင်ဖြေနိုင်မည်ဟုလည်းနားလည်လိုက်သည်မျိုးဝင်ကိုကျွန်ုပ်မျက်နှာချင်းဆိုင်ပြီးမင်းကြီးမဟာဗန်နူလာကိုယ်တိုင်နတ်မြေဝကိုလာပါလိမ့်မယ်မျိုးဝင်မင်းကျွန်ုပ်၏အဖြေကိုသူကစကားတစ်ခွန်းဖြင့်ဖြေဆွတ်လိုက်သည်ညဝရီဝန်ကြီးလည်းပါလာပါလိမ့်မယ်ဝေးလူ6000ကို တမအမာကန်အင်အားဖြင့်သူကိုယ်တိုင်စီစစ်ရွေးချယ်သည်မင်းတရားရှိတော်မှာစည်ရေးပြတပင်ပြီးဆုံးသည်နှင့်မဆိုင်မတွပင်ကျွန်ုပ်တို့အေယာဝတီကိုရွှေချထားသောတိုက်လီများဖြင့်ဖြတ်ကူးကသကိုင်းပတ်ကန်းသို့တက်ချီခဲ့သည်အဆောင်မုံလာတွင်ကျွန်ုပ်တို့ဆက်လင်းဆင်ဖြူကျိုးမျိုးတို့ရောက်သည်တရက်မြတာဆင်ဖြူကျိုးမျိုးတွင်တက်ဆွဲခဲ့ပြီးဒညာဝတီတို့ဆက်ချီခဲ့ကြသည်ဒညာဝတီမျိုးဝန်ထွာရဝတီမျိုး
ကိုရှေ့ကတက်အဖြစ်၎င်းလဝဲစစ်ကဲဘူဇုံအဖြစ်မြဝတီမင်းကြီးမဟာတီဟတူရဦးစီးသည်အင်အား1500ရှိတပ်များကိုရှေ့ပြေးခြေတက်ဖြင့်၎င်းသူကိုယ်တိုင်ဦးစီး၍စင်50မြင်း900တရဲ1000ပါဝင်လျက်တညာဝတီစစ်ကြောင်းချီပင်မတက်အဖြစ်၎င်းတပ်များခွဲဝေခြေတက်ခဲ့ကြလေသည်ကောတော့ပလင်အရောက်တွင်မြဝတီမင်းကြီးမဟာတီဟတူရကိုပန်းဝါသို့ခြိတက်သွားရန်သူအမိန့်ပေးလိုက်သည်သူအမိန့်အရမြဝတီဦးစသည်ကစ်ပနဒီပင်လယ်ဝတစ်ဖက်ဥယင်တောင်ဖျားအနီးစကားတောင်တွင်အခိုင်အမာတက်ဆွဲလိုက်သည်တနုတ်တို့တက်များရောက်နေပြီကိုသိသည်နှင့်ပန်းဝါတွင်တက်ဆွဲထားသောဗြိတိရှားတက်များသည်ကောတော့ပလင်ခံကတုံးမှစီးကြိုတိုက်ခိုက်ကြသည်သို့သောမင်းကြီးမဟာဗန်နူလာ၏အစီမံအရတောင်ကုန်းငယ်များထက်တွင်ခံကတုံးများဆောက်လုပ်ပြီးဖြစ်သောကျွန်ုပ်တို့ကဗြိတိရှားတပ်များကိုအပြင်းအထန်တိုက်ခိုက်ပစ်လိုက်နိုင်ကြလေသည်ရန်သူများညာရင်းချင်းပင်ပန်းဝါသို့ပြန်ဆုတ်သွားရသည်ရန်သူတပ်အကြီးအကဲမှတိုက်ရိုက်ခိုက်၍တွင်စနစ်တကျရှိလာသည်ဟုသူတို့တပ်များမှနာမည်ကြီးလာသောဘိုးနော်တန်ဆိုသူဖြစ်သည်သူတို့အတွက်ပထမဆုံးတိုက်ပွဲနှင့်ပထမဆုံးအောင်ပွဲပေသည်ဘိုးနော်တန်သည်ပန်းဝါသို့ဆုတ်သွားပြီးနောက်စစ်တကောင်းသို့စစ်ကူတောင်းလိုက်မည်ဟုမင်းကြီးမဟာဗန်နူလာကကြိုတင်တွက်ချက်ခံမှန်းခဲ့သည်သူကစစ်မှုရေးရနှင့်ဆိုင်သောပရောဟိတ်ကြီးတဦးလည်းဖြစ်ချေသည်သူခံမှန်းချက်အတိုင်းဖြစ်လာခဲ့သည်ကျွန်ုပ်တို့ဂေါ်တော့ပလင်မှပန်းဝါသို့ဆက်ချီသွားပြီးပန်းဝါအရှိဘတ်မြစ်ကမ်းရှိတောင်ကုန်းများကိုတိမ့်ပိုက်တက်ဆွဲလိုက်ချိန်တွင်ဘိုနော်တန်သည်စစ်ကူရနေပြီဖြစ်သည်မြစ်ကိုဖြတ်ကူးရန်ကြိုးစားတော်လဲသူတို့၏6ပေါင်တာအမြောက်ကြီးများတော်ဖြောကြလာတဲ့သဖြင့်ကျွန်ုပ်တို့မြညာဘက်သို့ချီပြီးမှရန်သူတပ်များကိုဝန်းရံတည်ရှိနေသည့်ကံမောင်ရိုးတလျှောက်သို့တက်ဆွဲလိုက်ကြသည်သူတို့၏အမြောက်တပ်စခန်းကိုဥစွာဖြိုခွင်းရမည်ဟုသူကအမိန့်ထုတ်ခါကံပေါက်သို့အနီးကပ်ဆုံးဖြစ်အောင်ပထုတ်ကျင်းများတရွေ့ရွေ့တူး၍ကျွန်ုပ်တို့ချင်းကပ်သွားကြသည်ရန်သူအမြောက်များအချင်းအနီးဖြစ်သွားတော်သည်ကံပေါင်ရိုးတိုက်ပွဲများကိုတရက်လုံးလုံးတစ်ဖွဲ့တစ်ခုစီတစ်ခုစီအလဲကျတိုက်ခိုက်ပြီးနောက်တွင်ရန်သူများသည်အမြောက်စခန်းကိုဆွန့်ခွာထွက်ပြေးသွားကြတော်သည်အင်အား4000ရှိသောရန်သူတပ်ကိုကျွန်ုပ်တို့၏တပ်များကရှားချီသောတပ်ဖွဲ့အများအပြားဖြင့်အရက်3မျက်နှာမှဝိုင်းဝန်းပိတ်ဆို့တိုက်ခိုက်ကြခြင်းဖြစ်ရာသူတို့မခံနိုင်တော့နာမည်ကြီးလာသောသူတို့၏တနက်တမများတဲ့သူသူကိုယ်တိုင်မြင်းနှင့်အပြင်းဝင်၍ကိုခိုက်လေရာရန်သူတို့အကြအဆုံးများပြားစွာဖြင့်ကစင်းကလျာဆုတ်ခွာကြရလေသည်ဘိုနော်တန်ဒံယာအကြီးအကျယ်ရပြီးနောက်သူ့နေရာကိုလွှဲပြောင်းတောင်းဝင်ယူဦးစီးသည်
ဘိုထရူမန်ဆိုသူလဲကျွန်ုပ်တို့ဤမြင့်တက်သားများဓာအောက်တွင်ကြာဆုံးသွားလေသည်တရေးစစ်ကဲများ၏တည်င်းပို့ချက်များကိုကြားနာရင်ပန်းဝါရှိဗြိတိရှတပ်ဆွဲရာကြောက်တုံးအတိပြီးသောရဲတိုက်စင်းညံတွင်လက်ပိုက်၍မတ်တပ်ရက်လိုက်သောသူ၏ခန္ဓာထယ်ဝါလွန်သောတေနာပတိအိန္ဒြေမှကျွန်ုပ်မျက်စိထဲမှမထွက်တော့သူရှိတွင်တုံအဖြစ်ရလိုက်သောဗြိတိရှစစ်ဘိုစကော့နှင့်ကမ်ဘဲတို့သည်ဒူးထောက်ရင်းသွေးဆုပ်ဖြူလျော်သောမျက်နှာဖြင့်ထိတ်လန့်နေကြသည်ဒံယာရမထားသောဖြီတိရှဘူတန်လီဘရူးကလည်းသူ့ကိုအထက်ထက်အခါခါအလေးပြုနေသည်သူ့ဘေးတွင်ရပ်နေသောကျွန်ုပ်ဖို့မူကဤမြင်ကွင်းသည်တွေးမိတိုင်းကြက်သိမ်းမွေးခြင်းဖြန်းဖြန်းထသည့်အထိဘုံယူဝမ်းမြောက်เสียကောင်းလာပေသောမြင်ကွင်းပေသည်ကျွန်ုပ်တဝန်ရေးရန်အသင့်ပြင်လိုက်သည်မင်းတရားစီပို့ဖို့တဝန်ရေးပါအသင့်မှာမင်းကြီးရန်သူ300ကျော်ဘိုနော်ဒန်ဘိုထရူမန်ဘိုပရင်ဂဲဘိုဂရစ်ဘိုဘန်နစ်တမားဘိုမေးစမိုအကြီးကဲဘို6ယောက်ကြာဆုံးကော့ကမ်ဘဲစတန်လီဘရူဘို3ယောက်ကို300ရှိစစ်သား250ကျော်300ရှိတနတ်500ကျော်ယထာတင်အမြောက်ကြီးနှင့်ငင်း20စင်5စီးတင်ပိုက်ရမိကြောင်းရပါပြီမင်းကြီးပန်းဝါစစ်မှာအမှုတော်ကိုရွရွချွန်ချွန်ဆွမ်းဆောင်ခဲ့ကြတဲ့စစ်မှုတွေကိုလည်းတဝန်မှာထည့်ပါကျော်သူရွှေတောင်နော်ရထသူရအာကာဘယင်းတီဟနော်ရထရန်အောင်တီဟနော်ရထနေမျိုးဂုံဒရက်ပြေပြန့်ရှုပ်ထွေးလာသောစစ်ရေးတည်နေကကြီးတစ်ခုလုံးကိုစီစဉ်အုပ်ချုပ်နေသည့်ဂျာမာပင်ရန်သူနှင့်တက်ဆိုင်သည့်အသေးစိတ်အချက်အလက်များမိမိတက်မတော်သားများနှင့်သက်ဆိုင်သည့်အတိအကျဖြစ်ရများကိုမမေ့မလျော့သိနာလည်ထားသောသူ့အရေးသွေးကိုကကျွန်ုပ်ဖို့လေးစား၍မကုံနိုင်သောအရေးသွေးပင်သည်ကျွန်ုပ်ကိုနေပြည်တော်သို့ပို့ရန်တဝန်အကြောင်းအမိန်ပေးပြီးနောက်သူကရှေ့တွင်အလေးပြုနေစေဖြစ်သောဘိုစတန်လီဘရူးကိုစိုက်ကြည့်လိုက်ပြီးစတန်လီဘရူးမင်းမြန်မာစကားပြောတတ်တယ်မဟုတ်လားမျက်လုံးများဝိုင်းသွားသည့်အထိဗြိတိရှဘိုအံ့ဩသွားသည်ငါအမိန်ပေးတာတွေကိုနားထောင်နေတဲ့မင်းမျက်လုံးတွေဟာမင်းမြန်မာစကားတက်ကြောင်ဖော်ပြနေတယ်။ဂဗင်နီနီအသားရည်နီနီခြေတံလက်တံရှည်လျားသောဗြိတိရှဘူသည်သူ့ရှေ့သို့ဒူးထောက်ချလိုက်လေသည်။မင်းဟာဘယင်ကန်ကျုပ်ရဲ့လူယုံတော်စစ်ဘူဖြစ်တဲ့အကြောင်းဒီပန်းဝါတိုက်ပွဲကိုမင်းရောက်လာခြင်းဟာစစ်တိုက်ဖို့ထက်ငါတို့ရဲ့စစ်ရေးတည်င်းကိုထောက်လန်းမှုအဓိကတာဝန်နဲ့လာကြောင်ငါတည်ပြီးဖြစ်တယ်။အခုမင်းငါရဲ့တုံပန်းငါတို့အကြောင်းမင်းဘာမှတီးခွင့်မရှိတော့ဘူးမင်းရဲ့ဘယင်ကန်ကျုပ်စီလည်းမင်းဘာမှအကြောင်းကြားခွင့်မရှိတော့ဘူးနားလည်လားဒီတိရှဘူသည်ကြောက်တုံးများခင်းထားသောစင်းကြံမြေပြင်နှင့်နှစ်ဖူးထီလူမတက်မျက်နှာကိုငိုက်ချကာကျွန်ုပ်ကိုခွင့်လွတ်ပါကျွန်ုပ်ကိုခွင့်လွတ်ပါဟုမပီမတပြောနေသည်ငါမေးတာကိုမင်းဖြေစမ်းသူ့အတန်မှာပဂတိအေးဆက်တင်းမာနေပြီးကြောက်စရာကောင်းနေသည်မင်းရဲ့ဘယင်ကန်ကျုပ်ဟာတို့တိုင်းပြည်ကိုကျူးကျော်ဝင်ရောက်တိုက်ခိုက်သိမ်းပိုက်ဖို့အထိအစီအမံချထားပြီးမဟုတ်လားစတန်လီဘရူးခေါင်းမဖော်ကြီးဖြေစမ်းစတန်လီဘရူးမင်းတို့စစ်ရေးရည်ရွယ်ချက်ဟာပန်းဝါမဟုတ်ဘူးအေယာဝတီမြေကျောင်းမှာလေသင်းမောချီပြီးနေပြည်တော်ကိုလှုပ်ကြံဖို့မဟုတ်လားဓာလန်တနပ်ပေါင်းမြောင်များစွာဖြင့်ဝိုင်းဝန်းချိန်ရွယ်၍စစ်ဆေးသည်ကားမှသူ့အမေးစကားတန်ထက်ပို၍တတ်တာပွဲရှိပေမည်ဟုကျွန်ုပ်ထင်မိသည်သူ့အတန်သူ့အကြည့်ကမီလီယံချောင်းချောင်းလွတ်သောနဂါးကြီးတစ်ကောင်ပမာဏ၏စတန်လီဘရူးအင်းရွေးထွက်လာသောသူ့အတန်ကိုဗြိတိရှဘူမခံနိုင်တော့ရဲရဲနီသောသို့သောအခိုးငွေလုံးဝမရှိသောမျက်လုံးကြီးများကိုလှန်၍ကြည့်ကဓတွေးကိုအတန်တန်မျိုးလျက်စတန်လီဘရူးအထစ်ထစ်အငေါငေါဖြေသည်ဟုတ်ပါရဲ့ဘုံမူကြီးခမညာရင်းနေရင်မှကျွန်ုပ်၏ကညစ်သည်ပေပေါ်တွင်တုံဆိုင်သွားသည်အခြားတပ်မင်းစစ်ကဲများကလည်းသူ့ကိုဝိုင်းကြည့်နေကြသည်မြဝတီဝန်ကြီးမဟာတီဟသူရသည်မျက်မှောင်ကျုံနေသည်စက်ရေးပါဘုံနေမျိုးရဲခေါင်ကျော်သူ့အမိန်အတိုင်းမင်းတရားကြီးထံပို့မိတဝင်ပေလွာပေါ်သို့ကျွန်ုပ်ကညစ်သွားကိုတင်လိုက်ရသည်ဤသို့စစ်တကောင်ပန်းဝါတို့ကိုကျွန်တော်မျိုးတို့တိုက်ခိုက်အောင်မြင်အရေးတော်လာတော်လဲမျက်နှာဖြူတို့သည်ငြိမ်သက်နေကြလိမ့်မည်မဟုတ်ပါအန်တာဝရီနှင့်တကုံကိုပင်လေရေချောင်းမှထိပါနောက်ဆက်ရန်ရှိပါသည်အန်တာဝရီတွင်လက်ယုံနှလုံးပြည့်စုံသူမူကြီးမတ်ကြီးတို့
Aten si man yue jan ni a ba chao. Chui po wa do ao ten shao ba di. Tu ta wun go api da yue anishi na khan da u tan pe lai di. Wun ji u sa ga ta wun a chong ba ma ma pyo ro be ta bien cha li ya a cha me gong ta khu go piang lai di. Si da gang go sa chi bo a ji go bo chao. Si da gang go ma tei ne. Tapi man nam ye ta wai ma turu in a ta cha ta nai ne. Ani ta wai di ta ma shan du go tui yin no. တွေ့သည်မြနေရာမှာတိုက်ပြီးလက်နက်တွေကိုတိတ်မှာပန်းဝါမှာတက်အခိုင်ဆွဲပြီးမိုးရင်းကာလမှာရှက်နေပါဒီအရေးအတွက်ကိုစားကိုပဲကြုတ်အရေးကုန်လွှဲလိုက်မယ်ကောင်းပြီဘိုးကြုတ်မိုးရင်းကာလမှာဆန်စပါးရိတ်ခါစူဆောင်းတူလောင်ရှက်နေရင်းနဲ့လဲကိုစားတေးလင်ကရေးချိန်ရသွားတာပေါ့ညဝတီဝင်ကြီးကပြုံးပြီးအင်းစစ်ချီမော်ကုန်းနေကြီးရေးဖွဲပြစ်လိုက်မယ်ထင်တယ်ဟုပြောလိုက်ရာ တမင်းစစ်ကဲများပြန်သွားကြပြီနောက်ကျွန်ုပ်ဒီမအောင်အီးနိုင်သဖြင့်သူ့ကိုဖွင့်မေးရလေသည်မင်းကြီးကျုပ်တို့ပန်းဝါမှာအရေးကုန်လာရတဲ့အခါနဲ့ဘာကြောင့်စစ်တကောင်းထိစက်မသိမ်းတာလဲအခုဆိုရင်ဓက်ကကလကတားထိခြိလို့ရနေပြီမဟုတ်လားသူကကျွန်ုပ်ကိုပြုံး၍လက်မောင်းကိုဖမ်းဆုပ်လိုက်သည်ကိုရင်တိတ်စစ်သွေးတက်ကြွနေလို့ဒီလိုပြောတာဖြစ်မှာပါခေါင်းအေးအေးထားစဉ်းစားလေ လူကျွန်နာထက်နှုတ်ကျွန်နာကပိုဆိုးတယ်မဟုတ်လားနှုတ်ကျွန်နာထက်တက်ကျွန်သွားတာကအဆိုးဆုံးပဲဘင်္ဂလားမျိုးတွေတဲ့ကျုပ်တို့တက်တွေရောက်နေရင်ဒဂုံနဲ့ဟန်တာဝီမျိုးတွေဟာစီယိုမဲတဲ့အိမ်တွေလိုဖြစ်သွားမှာပေါ့သူတို့စစ်သင်္ဘောတွေအလုံးရင်ကြီးတယ်ဆိုတာကိုလည်းမမေ့နဲ့လीကျွန်ုပ်မကျေနပ်နိုင်သေးရန်လိုသောဗြိတိရှားတို့အားယခုလိုအသာကြီးရနေချိန်တွင်အတွင်းအပြင်အကုန်အစင်တိုက်ခိုက်နှ
阿奇干麦说的不就乌鸡的得的哈，鞋匠得的一呗。奥利马吉，他搬瓦东边那那片玻璃，身边比压盖的吃的呢。周多月一套道理，送人压盖的吃的哦，书包一片偷他的生意们。伊底下面一栋旧的，修罗到瓦沙古的月，没那到十楼面。不就莫瑞森，不就阿奇干麦。不母丑马格里欧丑的大马吉东德阿妈东山的萨利 Regiment 的名不应一个人以阿妈雷萨丁的西萨古 Regiment 的名平格拉的恩阿尼帮的苏苏王的大的党的汤阿呀阿妙丁丁摩那些不上丁摩那萨利阿月萨阿妙妙阿妙雷萨西伊玛拉的龙烟北边他怕翁古烟格拉格达玛奇拉米，平格拉达，马德里玛奇拉米，马德里达马鲁，阿达德将阿比老顿，阿德曼将奈，达贡马克里耶达迪，曼昂将，瓦亨耶达迪，汉吉将，阿比多多萨格罗米亚古，真奥尼埃吉内米迪，杜加真奥勒泰马萨古萨约古，皮尼索兰索尤勒耶，乔多里曼尼布拉阿达玛戴尼加格雷加，皮蒂夏里加迪罗西西内查布。就都变来甘油人地大嘛，变性格比大撇的。都阿苗阿面，西门家阿龙哥，一库马边只能拿来米了的。他家文具我多靠人嘛过瘾，都就当文笔子也写。他家文具他多么好的拿不的我，只能过来多靠伢的。都是在看马人，阿查大门是给伢的路边多少嘞？都干木得要比得要，得来比得来。但看对手阿妹被你的，他家翁就得公家希望面子事故，地底下的阿车没有回来，那样阿张家他的，得公家阴阳内拉的，阿刚从阿家人收入，路东也当没写的，得我没写的，他们得公我多吧，他们得阿龙老有多，阿面容要昂气，刚麻痹不久，他家翁就出多的，偷的伢龙都没一张。一到晚，六到晚，心里该到真恼了，他对他没该背的。啊，爱问钱，啊，来问时间，俺家几桌啊，东边月，龙岩的皮筋里糊涂，谁也不话过，弟弟下楼啊，东边家背背。等伢屋里人啊，看伊妈得衰人，弟弟下现在人好多个，先来吹毛人，吹难了嘛，这边老些没那个，上山的也多，真恼多，他妈娘妈。
နိုင်ငံတော်အောက်ပြည်ဒေသမှစစ်သည်င်းများကိုစိတ်မချမ်းမြေ့စရာကြားသိနေရလေသည်ကဆုံလာတဲ့တွင်တကုံမျိုးကြခြင်းစိန်ဂௌဒရကုန်းတော်ပေါ်တွင်ဗြိတိရှားတပ်တို့တပ်ဆွဲလိုက်ကြခြင်းတဒိုးမင်းကြီးမဟာမင်းကောင်နှင့်တဒိုးမဟာတေနာပတိတို့ဦးစီးသောတပ်တော်များနှင့်ဗြိတိရှားအမြောက်တပ်တို့ပြင်းထန်စွာတိုက်ခိုက်ကြခြင်းပြင်းမြင်နိုင်တွင်တိုက်ပွဲကြီး၃ကြိမ်ဖြစ်ပွားခြင်းတန်လျင်ခံတတ်ကြခြင်းထို့နောက်တဝဲဖိတ်မုတ်တမမျိုးနှင့်တကွဘကိုးအထိရန်သူတို့ဝင်ရောက်တင်ပိုက်လိုက်ကြခြင်းနောက်ဆုံးတွင်ကတဒိုးမင်းကြီးမဟာကြာဆုံးကြောင့်တည်င်းရရှိလေသည်ထိုတည်င်းကိုရရှိသည့်နောက်သူကဒညာဝတီတက်များအားလုံးကိုအသင့်ပြင်ထားရန်အမိန့်ထုတ်လိုက်သည်မရှိမနှောင်းမှပင်မင်းတရားကြီးထံမှအမိန့်တော်ရောက်လာသည်ညီတော်တာယာဝတီမင်းမဟာတီဟာသူရဓမ္မရစ်ကိုဘုံမူဘုံချုပ်ခန့်အပ်၍အောက်ပြည်အရက်တကုံနှင့်မနီးမဝေးဓနုဖြူမျိုးတို့တက်စီတော်မူသည်မြားဝတီဝင်ကြီးအားတညာဝတီ၌အုတ်ချုပ်မြဲတက်တော်များနှင့်အတူအုတ်ချုပ်နေစီတဒိုးမင်းကြီးမဟာဗန္နူလာနှင့်တက်များကဟန်တာဝတီစစ်မျက်နှာတွင်ကွက်ညက်ရန်အမြန်ဆုံးပြန်လာစီအမိန်တော်ရောက်လာသည့်အချိန်ကတညာဝတီမှဆလင်းစင်ဖြူကျွန်းရောက်ရိုးမတကြောတော်ကြီးတောင်ကြီးကြောက်ကဘာကြီးများတွင်မိုးကြီးတီးထန်စွာဖြိုင်ဖြိုင်ကြနေသောဝါဇူလာပင်သည်ဒီမြကြမ်းတမ်းခတ်ခဲလာသောစစ်ဆုပ်လမ်းခရီးတွင်မြေမြဆိုးရွားပြင်းထန်သောရာသီဥတုကိုဖြတ်၍အင်းဝါသို့ပြန်ရမည်အရေးကမတွေးဝင့်စရာပင်ဖြစ်တော်သည်ခြေချင်းဝတ်အထက်ထိရေမြုပ်နေသောတပ်စခန်းကွင်းမြင့်ကြီးထဲတွင်တနုတ်တို့တပ်များပြင်ဆင်လိုက်ကြရသည်မိုးရေရွှဲရွှဲဆူနေသောတေနာပတိဝိယုံစာကြီးကိုဖဖားလျားလျားခြုံလွမ်းကမြင်းပေါ်တွင်တဲမတ်စွာထိုင်လျက်ခောက်တုတ်ခောက်ပြန်သွားနေသောသူထံမှတဝောဝောမိုးသီးပေါက်တံကြီးများကိုကြော်လွားအုပ်မိုးသည့်အတန်ဝါကြီးထွက်ပေါ်လာလေသည်တက်တဲ့အားလုံးအသင့်ပြင်အစိုးဆုံးရာသီဥဒုအကျန်းဆုံးခရီးကိုအမြန်ဆုံးငါတို့ဖြတ်ကြမည်ညဝရီကနေဆလင်းစင်ဖြူကျွန်းထိခြိတက်ချိန်ကာလ9ရက်ပဲတက်မှတ်တယ်ကပီးတွင်မဲ့စစ်ခရီးကိုခြိကြသို့တွေးတော့တို့ဒညာဝရီတို့ခြိခဲ့စဉ်ကနေပြည်တော်မှသည်ဒူရဟတ်တို့စစ်ခြိကာလတလတာကြာမြင့်ခဲ့သဖြင့်တနုတ်တို့အတိုင်းမသိအံ့ဩခဲ့ရသည်တို့ဆိုပါလျင်ယခုဒညာဝရီမှဆလင်းစင်မဖြူကျွန်းတို့မိုးကြီးလေကြီးထဲတွင်တောတောင်၆ကပါအထက်ထက်ကိုဖြတ်ပြီးခရီးကျန်းနေခဲ့သောရတ္တတပတ်သည်မယုံနိုင်လောက်เสียအံ့ဩပွေကောင်းသောစိခယီဟုဆိုရမည်ဖြစ်သည်အမ်းမျိုးမသည်မင်းလွင်ရွာအနီးတောင်ကြားမှတဆင့်မန်းချောင်းကိုစုံထို့နောက်အရှိတ်ကန်းရှိငဖဲမျိုးအထိဤလန်းခီးကိုသူကအန်းတောင်ကြားလန်းစစ်ချီခယီဟုအမည်ပေးလိုက်သည်တောင်စင်းတောင်တက်မြစ်ကူးချောင်းကူးခီးတွင်တဝောဝောဝလုံးထိုးစည်းနေသောတောင်ကြားရေများရေတကွန်များကနေရာတိုင်းတွင်ဟန့်တားနေကြသည်ပစိန်များကိုအသုံးပြုကဖောင်များဖွဲ့ကြရသည်ရဲမတ်တောင်စင်900မြင်900တနတ်အမြောက်စိန်ပြောင်းများကိုခက်ခက်ခဲခဲရွေးနှုတ်၍တက်ချီရသည်နေ့ညင့်မပြတ်တပြုံးမြုံရွာချနေသောမိုးသီးမိုးပေါက်ကြီးများသည်ကျွန်ုပ်တို့၏စစ်ချီခရီးတစ်လျှောက်၏ရင်းနှီးသောအဖော်ဖြစ်လာသည်ထို့ဖြင့်သူအမိန်ထုတ်သည့်ရတ္တတတ္တပတ်တွင်မှပင်ကျွန်ုပ်တို့အားလုံးဆလင်းစင်မဖြူကျွန်းသို့ရောက်ခဲ့ကြလေသည်စင်မဖြူကျွန်းတွင်တက်ဆွဲလိုက်သည့်ညင့်တက်မင်းစစ်ကဲဘုံမူများစုံကြခိုက်သူ့တဲထဲတွင်ကျွန်ုပ်မချုပ်တီးနိုင်ထုတ်ဖို့ကြွေးကြော်မိလေတော်သည်မင်းကြီးအခုကျွန်တော်တို့ခြိခဲ့ကြတဲ့ခရီးကိုအန်းတောင်ကြားလန်းလိုအမည်ပေးခဲ့ပေမဲ့နောက်တော့အခါမှာဒီလန်းကိုမင်းကြီးမဟာဗန္နူလလန်းလိုဂုံပြူခေါ်ကြမှာအမှန်ပါပဲသူကရင်ကျက်သောအပြုံးဖြင့်ပြန်ပြောသည်မဟာဗန္နူလနဲ့တွေးတောင်များလန်းလိုခေါ်တာပုံမှန်ပဲအလင်းစင်ဖြူကျွန်းတွင်တက်များဆွဲထားစီပြီးနောက်တနေ့မှပင်ကျွန်ုပ်နှင့်ကြော်သူရွှေတောင်တော်ယထာတို့နှစ်ယောက်ကိုခေါ်ပြီးသူနေပြည်တော်သို့ထွက်သည်အန္တဝရီဒေတာရှိရန်သူအရေးအတွက်ကျွန်ုပ်တို့သည်ဗာကြီးတော်မင်းတရား၏အမိန့်တော်ကိုခံယူကြရအောင်မည်အခန်း၈တဏ္ဍသမား35,000မဏိပူရာမြင်းတက်သား900ရဲမတ်တက်သား2,000တဏ္ဍအောင်စာကြည်လုံးများကိုပြစ်နိုင်သည့်ဘိန်းလဲတက်စိန်ပြောင်းငယ်များအမြောက်တင်စင်များပ
ကျွန်တော်တို့တမတော်ကြီးသည်တောင်းရာဒီမှာပင်နေပြည်တော်မှခြေခဲ့ပြီးကြံကင်းဆန်ရမြဝလိုင်မြမော်ပြီးဘူကြီးကျွဲကူစိတ်မှတက်၍ကြိုက်ကလုနှင့်တသားကြီးတို့အရောက်ခြေတက်တဆွဲလိုက်ကြသည်တမတော်ကြီးဦးစီးချုပ်ကရခုခါစစ်တောင်းမျိုးကိုပင်မင်းတရားအမိန်တော်အရထမ်းမှန်ပိုင်စားလိုက်ရပြီဖြစ်သော တထိုးတုဒ္ဓမမဟာဘွဲဖြင့်ထမတ်ချင်းမြင့်ခံရသောမဟာတေနာပတိမင်းကြီးမဟာဗန္ဓုလပင်သည်။ဒကုံတိုက်ရန်စစ်ကြောင်း၅ကြောင်းခွဲ၍ကျွန်ုပ်တို့စစ်မျက်နှာဖွင့်လိုက်ကြသည်။ဘုံမင်းတမင်းအားလုံးစုံညီစည်းဝေးပွဲတွင်သူကရဲရဲတောက်စကားကိုဆိုလေသည်။ရန်သူကိုတညာဝတီဘက်ကနေငါတို့၆လက်မောင်းထုတ်လိုက်တဲ့ကုန်းကြောင်းနဲ့မဝင်သာလို့ဒင်းတို့ရေကြောင်းကဝင်မှုစူးစမ်းလာကြပြီ။ ကြောနာကလပ်ဖြူရရဲ့မိစ္ဆာစိတ်ကိုမင်းတို့အားလုံးတိပီးကြပြီဖြစ်တဲ့အတွက်ငါအရှိအဝေးမပြောတော့ဘူး။အရေးကြီးဆုံးတစ်ခုပဲပြောမယ်။ဒီအရေးကိုအလေးနက်ထားကြ။ပေါ်ပေါ်ဆာဆာရှိရင်တမျိုးလုံးတူကြုံဖြစ်မယ်။တိမ်ကုတ်တရာကုန်းတော်မြေကိုငါတို့သွေးဆက်အသက်နဲ့လဲယူရမယ်အရေး။ဒီတပွဲပြီးရင်ဖြီတိရှပိုင်တိုင်းပြည်အထိတသိမ်းမို့ပဲရှိတော့တယ်။ရှင်မြေကတုတ်လုတ်လုတ် ရှိသမျှလယုံနှလုံးအစွမ်းကုန်ထုတ်ပြီးတိုက်ကြတော့သွေးတောက်တို့အမြဲတစေအေးစေးတည်ငြိမ်လေခဲ့သောသူထံမှအီမြဆိတ်လို့ရှားပေါ်ရာစကလုံးတို့ကိုကြားရကြတဲ့ကဒီအရေးသည်သွင်းနှင်ကပြီးရေထိုးရသောမြည်အရေးတော်ကြီးဖြစ်ကြောင်းကျွန်ုပ်နားလည်လိုက်တော်သည်ကိုနောက်သူသည်တက်ဆိုင်ရာဘိုးချုပ်များကိုတယောက်ပြီးတယောက်ခေါ်ကအမိန်တစ်ခုပြီးတစ်ခုထုတ်ဆင့်လေသည်တရားကြီးမှဗဟုတမဆွဲပြီးဌာနချုပ်ထားမယ် တလားကနေကြည်မြင်နိုင်ကြည်မြင်နိုင်ကနေပဇွန်တောင်အထိသောက်ဝိုင်းကျန်းတရံထားပြီးရန်သူကိုဝိုင်းရံမယ်နားလေကြလားနားလေကြောင်အားလုံးကပြောကြသည်မြို့လက်ဝင်ကြီးမဟာမင်းလာကျော်ကောင်ရှိပါတယ်ဘိုးချုပ်အင်အား၃၀၀နဲ့အရှိမျက်နှာပဇွန်တောင်ကနေစစ်ဖွင့်ချီကောင်းပါပြီဘိုးချုပ်မင်းထင်မင်းကောင်ရှိပါတယ်ဘိုးချုပ်မင်းထင်မင်းကောင်ကသူ၏ညီအရင်ဖြစ်လေသည် မင်းထင်မင်းကောင်သည်စိတ်လှုပ်ရှားနေရန်ဖြင့်လက်များကိုပုတ်သက်ဆုပ်နေနေသည်။ဘာကြောင့်မှန်းမသိသူ့ကိုလေးစားမြတ်လို့တလောက်သူ့ညီမင်းထင်မင်းကောင်ကိုကျွန်ုပ်စိတ်ထဲတွင်မတွေ့လ။အင်အား၃၀၀မြောက်ဖက်မျက်နှာဆန်တော်ကျူလမ်းကချီကောင်းပါပြီဘိုးချုပ်။မင်းထင်မင်းကောင်အတန်မတိမတာတုံနေသည်ဟုကျွန်ုပ်ထင်သည်။အတွင်းဝင်ကြီးမဟာမင်းလာရသာအင်အား၃၀၀ကုန်းတော်ခံတက်ကိုတိုက် ကောင်းပါပြီဘိုးချုပ်။ဇဝဲမင်းမူမဟာမင်းလာစီရတူနဲ့သဒ္ဒဝုန်မင်းလာခေါင်အင်အား၄၀၀၀အနောက်မျက်နှာကြီးမြင်နိုင်။သဒ္ဒိုးမင်းကြီးအင်အား၃၀၀၀တလားဘက်ကချီ။စစ်မျက်နှာဖြန့်လိုက်တော့သူ့တေနင်ကကိုကျွန်ုပ်ရုပ်ပုံဖော်ကြည့်လိုက်သည်။ရန်သူတက်ဆွဲထားသည့်ရွှေတကုံကုန်းတော်ကိုဗဟုပြု၍ဝန်းရံစေလိုက်တော်ဗျူဟာကကနန်းလက်မတဒံစစ်ထိုးအစီရင်ပင်ဖြစ်လေသည်။ ရာသူလာပြင်းနှင့်နနက်ခင်းမှစတင်လှူရှားချီတက်ကြသောတမကြီးများသည်တနေခင်းအတွင်းမှပင်ရွှေတကုံစီတီ၏အရှိတောအစွန်းမှသည်တကုံနှင့်အမြောက်တကန်းကွာပဇွန်တောင်မြကန်းထိပဇွန်တောင်မြကန်းထိတက်ချင်းဆက်မိသွားသည်ဒေဒီတော်မြောက်ဖက်တောင်ကုန်းအတွင်းမှရှိနေလေသည်တက်ဆုံပြီးပြီးချင်းဂဒုတ်ကျင်းများတူးကြကညနေမဆောင်မီမှပင်စစ်ကြောင်းများကိုရန်သူမြင်ကွင်းမှကိုရောင်ဖြောက်နိုင်ခဲ့ကြပြန်သည် အီစစ်ကြောင်းတလျှောက်တွင်ဂဒုတ်ကျွင်းတစ်ခုမှသည်တစ်ခုသို့တက်တစ်ခုမှသည်တစ်ခုသို့နေနေညညလှဲ့လှဲ့စစ်ဆေးနေတတ်သူမှသူမဟာဗန္ဓုလပင်သည်။ညင်းအချိန်များတွင်မထောင်းတာလာစေကာမူနေကြီးဝင်းပြတ်သောဆောင်းတွင်နေအချိန်များတွင်ကသူဆောင်းသောရွှေထီးသည်ကုန်းတော်မှရန်သူတို့အတွက်အလွန်ထင်ရှားသောပစ်ကွင်းဖြစ်နေသောကြောင့်သူအတွက်ကျွန်ုပ်စိုးရိမ်လာပေတော့သည်။ထို့ကြောင့်သူကိုကျွန်ုပ်တတိပေးစကားပြ
ဆိုရင်ပါနဲ့သူတို့ဘုံစံကျုပ်ကိုမရောက်နိုင်ပါဘူးဟုပြောလေသည်မိတို့ဆိုသည်သူကိုယ်တိုင်စစ်ကြောင်းများအတီးတီတို့လိုက်ပါကိုကဲနေတော့ကြောင့်တက်တော်သားတို့မှမကြုံဘူးအောင်တက်ကြွနေကြလေသည်ကျွန်ုပ်တို့တက်များဤမိကလေးကျင်းများမှာလဲအစားတစားပြည်သည့်ရှာတက်များချထားရာကုန်းတော်ပတ်စီတို့တိုး၍နီးကပ်လာကြသည်တို့တော့ရန်သူတို့မှတောင်ထိတ်ခံစစ်တက်ကဲ့သို့အကာအကွယ်ရထားလေ၏
公老婆嘛，新年别快困压你的片，多多帮忙的盘打你的。对谁干的拍，当然的外家，带不一边谈中撇到的。徒弟啊，边谈中嘛，先读一见面单看单呢，然后读一来呀把社长的名先上对家到带不一边撇来的。带不一边边谈包包你的旮旯对嘛呗，都个社长乌鸡母名个靠有对手啊。拖着西门的裤裤插满边的，你讲嘛？想都是在毛里被收你了，都不我们讲。然后俺那也得哭呗。都都哭啥？是在毛里啊？刚我刚刚都看被那呢。都西门片真好多的，比地下的毛面裤悄悄那些给咋的？我从当朝呢，见面那朝弄嘛，是一家人，没泡面，全家都苗来咋的？真好多的没泡面嘛。玩面个胖胖，玩那些东西家人，谁能看狼山一边在拆的面乌面个拆的，先把到狼山面个木泡毛人，那边手捧他来的，玩一三一三多个，那怕先比路他多长，人都是在毛细丫头泡面要多多看，在毛个一路里要闻烟一百多家的，一多片是在毛嘛，没玩狼庄看家丫头的。伢带不回伢妈呗，只能多以米泡嘛，米养伢的。你家老天伢老昂，米只腾腾通来你来的，多以点毛伢妈，米泡伢叫，都看对公伢的。带毛米是苦茶是点毛个，季节米水浪多来的。多多多多伢几多片苦干的家多，等够着阿公老多，只能多打伢没打难家的。福州面积马哈没那伢在意。爹妈都忙里到面那茶壶，对了呀个那个，啊，一到这种的苦，没那么把偏的味，只能拿来来的。马哈没那呀咋个，再不会一边谈中，对谁干谁讲义，不急不就偏来的。爹爹都只能问多的钱呢，都那面积马哈没那呀咋路，这苦苦过，这一年水暖的家人是的，都个只能过这起码水机来比，面积马哈没那呀咋呢，面那钱变少的。阿家送初三天都来买寿司哟，都罗巴家新米饼乖乖不高你的不就？阿哈没那伢子个，表来啥还多多自家个啥表的？只能都拿把刀问一下，都得苦苦阿明白了，阿等新娘变成他来的，就都阿姑奶奶对你阿个表家呗新娘，这边某个穷不地的个特别带的，伢爸妈看这个来问带的。他走到一楼那种拖鞋呗，林老爷一瞄着看着的，一楼爷呢得起步快没打呼。马哈没那伢子的，别蛮暖奶奶样细来的，都是家表妈端米过，只能家收银里面的。马哈没那伢子个，他苦苦吃表米一表人，都家乐家表来来的，头脑都家第二脑一单片。这叫阿龙啊，天天有做鸭皮吧？去年一月过来，就冻得皮皮，走路也干哑的，在那地呀。都一些印尼呀、哥伦比亚啊，都没问路，偏西边坡都让他的英格兰路在那地骗你的输的。人们都要过，在那得了多，既然赛道呢，先蒙头皮呀，兵们，这道路在那地骗你的。这卡皮皮人，脑袋卡几吨木多，轻油腻呀的。人生一大步嘛，提了几张一堆吨木，修呀的轻厉害。你们等一把嘞！刚来的既然一堆纸啊，现在没撇开嘛，等到两组的个回哪家嘞？好点么好了？好把嘞不就？过年一堆烂些干来啥嘛？都谈到烂些太白了呀的，都个男人们吃水太多，在半夜半家家洗澡，烂多片偷来的。你妈苗派社长，大家学的公派呀，大家看伢也得的么好了？好把嘞！他也苗发个，他们也得的耶。老外是讲个，马哈闽南闽港也得对耶。但那就两个，闽天闽港也得的耶。奥地利讲单收开，两大的一些苗也是都属于你的。干杯呢，倒霉我不得嘛，得阿龙送家。这大哥一边也准备得少，这大文件嘛，苗都苗内嘛，我全塞。看大哥。白伢得在那苦内闲呀没？当买那苦啊，一些一当些呀，一这个一当里呀些呀没？
妈咪啦，妈咪吧嘞。但阿龙我看伢个得先提把子，得手段好铺。妈咪吧嘞。我这家呢，看这表呢，看这手啦，是带钱没？两娃个变又来的，马哈梅拉亚扎他妈嘞，都面拿路来的。我叫马哈梅拉亚扎个，都个一单家赛季呢比马，得谁说脱多来的？马哈梅拉亚扎一边要多比马。都家真老古，烂鞋变白的，烂鞋古尼亚人变灯皮，真老嘞！爹爹妈出道没有，天然一变来麻烦。都家，他那内容过硬个的，都一单嘛明白咱么好。张眼睛，心里抓表单撇到脚，真老身体体格多美丽的，看咱嘛，都些人谈来的，员工在不要钱的讲过硬对比比么好啦，我瞄领导没工讲。真的把别人表扬满满的，现在母是不爱吃那个，多年你个送片到真的家，而且是乌鸡不中面条，不地里没有田的，一苦了都个没了肉嘛嘞。现在母米个没大没这个大片的，啊片个长得没这个么好，一苦苦表了月表到十个里田那片米田的，员工是面面嘛，走路也没打家务。每天嘛，十里可能也送个。过街呢，对时间大不的嘛，走路不加，明天加送个呀。走路看到底下，阿苦车嘛，沿途阿秒上，红山我碰走路那家的，变卖的骗你家的。人呢没想到骗你的，走那年家我走那么长的，走过来没表姐姐，再来没强大诈骗，只能嘛上那趟的来呀的。这地的物件里呢，皮底下的物，走到野蛮地，而且没有现代文明，啊，可是不呀，大难路也不那么好走。个人看到阿庙，是对毛的把玩呢，对人家对撇多余。第一个走对迷路，他公庙问我，没耍个那个地别个的，去南老姑那个大伯没包开屋，走呢大伯大人多了，过啥地要不死。下午的问几个，真弄来的地亚尼的。阿库干杯！到美国手臂三十九步西门来的个人一家呗，走到大海来想都多，阿汉大片用阿来比，出家的就是妈妈后背部，苦情嘛，下奶的面是叫阿呢，偏奶的面阿汉大个呗，阿孙子的孙子偷东亚来面，想都话走到看这的个，阿家手面软呢，大烟大烟，面叫但他家么挂来把大家来面，这楼上那么烫劲。现在呢，都是嘛脱多钱的。这老婆直接看那拉说，阿哥趁机拉到，都弄便宜嘛。一走到一边是家里个，奶奶妈没加钱呗。个人个的，都来点油漆标多的。个人先中端木的啦，嗯，先中端木的啦。高年米的，都标的。在那老脑筋里头，这老一木伢个，都一三米样细的。哎呀，我的美国中路的宝塔，前路比的下午深路的宝塔，他说人个人哪来老腰包？某天一山开过，里边的车都未拍下来的路边，我买你的就拿一对面七千几两多的，阿库不露对人家表还有嘞，王大龙老将就拿嘛是家听你的，都家表远么别到面那片表里的。来米娃嘛，年纪没哈没考，伢子偷伢伢的；毛皮嘛，没哈提了娃，伢子偷伢伢的；不过嘛，他都没哈伢的。谈的朋友嘛，没拉没考，没拉多人呢，没哈谁来多路过，伢子伢偷呢，深深一看是伢们。过瘾伢个，一抓到谁谁人个，都表那边好多王大嘴讲，只能弄嘛，过瘾户六肯能考米多的。牛毛碎碎都面露面，羊脱拉的又天然的，都偏年里那耍手里的，真牛皮。啊，看过，员工在外带不外面人，啊，也没打多招，手快呀的，嘛谁没闹麻烦？羊都多个，这老多内庄那边，啊，羊打银行面股，等有加边的，嘛你不然呢？阿丹路羊都来转加呀边的。这面边金庙拉个围围，多多，阿他奥可以两种驾到，
不等阳光可以买来，而且恰恰到谁卡头版木瑞来不好加到。但牛表人只能读阿开马看得少比加比，比底下步骤干白的来面体龙娃苦看么西北得来的户得天涯的。许多一些长部木脚架高崩速度偏低，沿途沿下过来，只能读第一家亚塔比比。第一张旗那趟阿亚，西张旗趟宽内亚那些，大亚那阿米西阿妙点些的么？木高马当咱说完，你没有听不拉咋个？只能土的来的第一年的，一苦了的牛皮看得机缘，都不老把问下进来么来户对你没的，如果一切没有辛苦来吧。都路呢都加压一个老板迷糊说话个阿达的要给你别个的我来加压你迷的。看他个来来谁谁你的都啊但你都看当咱说话你没有听不了咋个这都得提压你讲要变迷的。说话个提两口不干扰么骗人不过瘾。都到新中段毕业了过瘾没讲过来一百里八里多钱多保护都该说的。地面太薄弱了，都给建筑师看标准没呀？看这个得哪段比少亚米片多长？前面二楼没那么的楼楼加压的，都个人来看这扫地的呀，面比较多，年年年年来来无人的。因为我们包开那边建筑都看这个比西少楼难个加的，地面都长到得哪大个哪段？地面直接都看这个少楼难个加的吗？然后这车一度就路内马欧米老虎咪咪狗咪咪但得要问到欧米这路都算少难个家的。都没帮家家帮个看到帮咱个的。一二五的一老婆钱面中个八宝人提提妈妈鸡宝宝拉 baby。这路就个偏越西山大道一二五的看到今年亚奶龙州阿道套阿亚看。该困难亚就看亚的接吻的。头将的牛表一西边面那么内远，你单三的拉米前头一大股，抽干他那道切那股，他把我里右边就弄到亚西那边的，将这老男人一面个三那道泥巴洗的，这老看的转转，偶有看的这他洗的，偶有的也比我人阿苗的样阿在，后边的转马来可都转面描写几面，看的阿边转来中度他的。中阿对奶，我穷，单穷，尖个头，深刻楼，明刻楼阿比。看点些事得多几面人，得变面包奶来，苗人阿苗生面个比楼家亚的。托苗人阿苗生面包人，前面那屋内奶的，前面面伊来那嘛，帮东西阿苗特别奶多，前个阿苗面皮来的。看点几少比的内人，都个。但没但木面阿龙哥送你书回来的，头脑看得准得水阿米的阿面，因阿快微博面，沿途对毛面拉米一边西面拉面西多，一路阿米阿苗面阿江哥都一再的问心灵边的，都阿每个拿汤饮品，只能嘛西北人一面阿开开嘴个，看是表内阿多干了呢，一度都看得过对大家那座欧洲地烧烤。这在到是也是蛮个表露内转度个，都嘛的吧？阿查米都咩么西奈那户用几内米的？内苗也甜，内苗也偏呢。我哈没讲定个羊肉，先脱开人。我原路表到，但木都要先脱来的。除了动物嘛，最西干大部分人不也那么交给度咩呗？没弄动物过，得查得你羊肉也来没？都个内苗也挺不靠我拍月表的，这个龙帮这里尼阿妈都看得眼的苦少也来欧美，这里把他往那前面那个八比看得得大，大有少家样没？内苗也挺一面那边的，是对了里面那的个对家也来的，沿路个地的内苗看得几个小么那个，没有这个龙帮看得那眼对这样没？我见对也来没？咋啦？但那大家大部分的面东西没，但那拉票但木眼都有嘛，先过慢慢慢慢搞起月，都阿妹我拿汤你家的，阿公当大家努力路，伊得卡多看他大部分哈，送片大部分呗，阿罗阿公阿得了那公点眼比比，
ရှင်းလျာဘဝတိုင်းမှာအမိနိုင်ငံတော်နဲ့အမျိုးဘာသာတာသနာကိုစောင့်ရှောက်ကာကွယ်ရတဲ့စစ်တီတော်ပဲဖြစ်ရပါလို့ဤလိုလဲဆူတောင်းပေးပြီ။မင်းတို့လဲကြိုက်ကလွန်ပုံစီဒီမှာခံတတ်မဆောက်ခင်တရဏဂုံတင်းဆူတောင်းကြ။ဟာလား။တမူးများကသူ့စကားအစုံလိုက်ရှိကြသည်။ကျွန်ုပ်မူမယဲမိ။ကြိုက်ကလွန်ပုံတို့တွားမိတမူးငယ်၃ယောက်အတွက်စိတ်ပူနေမိသည်။ထိုနေ့ညနေမှာပဲ တမူးတုံယောက်တို့ထွက်သွားကြသည်။ကျွန်ုပ်တို့တက်များကတိုက်လေကြီးများပေါ်သို့၆ပေါင်တာ၉ပေါင်တာနှင့်၂၂ပေါင်တာအမြောက်ကြီးများကိုတင်ရသည့်အလုပ်ဖြင့်ထိုတညာလုံးမအိတ်ကြ။နောက်နေ့တမနာခင်းလုံးအိတ်ချိန်ပေးမည်။ဒီတညာတော့အမြောက်တွေအားလုံးလေပေါ်အပီးတင်ကြဟုသူကဆိုသည်။သို့သောနောက်နေ့တမနာခင်းလုံးအိတ်ရာတို့ဝင်ခွင့်မရကြ။အเจ้าမူကားဒီတိရှာတို့ထံမှ သူတို့ဘိုလ်ချုပ်၏တဝင်လွာတစ်ဆောင်ကိုယူဆောင်လာတော့အလံကိုင်တက်ဖွဲ့တစ်ခုရောက်လာတော့ကြောင်းပေသည်။ဒီတိရှာအလံကိုင်တက်ဖွဲ့၏တဝင်လွာကိုကျွန်ုပ်ဖတ်ပြရသည်။ဘိုလ်ချုပ်ကော့တွန်၏တဝင်လွာပင်ဖြစ်သည်။တဝင်ပါအကြောင်းအရာကလက်နက်ချအညံ့ခံရန်စက်နာ၏တနာ၏အတွင်အကြောင်းပြန်ရန်ရှာစက်တန်ပေးခြင်းပင်။ရန်သူဘိုလ်ချုပ်၏တဝင်ကိုကြားရသောအခါတမင်းများရှူရှူရှာရှာဒေါသထွက်ကုန်ကြသ
ပြန်ကြတော့ရေးပါကျွန်ုပ်အစင်သင်ဖြစ်သည်နှင့်သူစီမှပြတ်သားသောစကလုံးများတလုံးစီထွက်လာလေသည်တတို့သူဓမ္မမဟာဘန္နူလာကဘိုချုပ်ကော့တွန်အားပြန်ကြတည်စေလိုက်သည်သင်နှင့်ကျွန်ုပ်တို့သည်မိမိတိုင်းပြီးအတွက်အတီးသည့်စစ်တိုင်နေကြသည် ကျွန်ုပ်တို့၏မရိမရိုင်ခုခံနေမှုကိုတင်တွေ့မြင်နေရပြီးကျွန်ုပ်ကိုနိုင်လျင်တင့်ကုန်တိတ်ခါကိုထိန်းထားနိုင်သည်မိတ်ဆွေအဖြစ်ဓနုပြုခံတက်ကိုကြည့်ရှုလိုလျင်ကျွန်ုပ်ကိုယ်တိုင်လိုက်လံပြသမည်ရန်သူအဖြစ်လာလျင်ကန်းတို့တက်၍တချင်းရှင်နိုင်သည်ကော့တွန်၏အလံကိုင်တက်ဖွဲ့သည်သူ့ကိုအလေးပြုကသူ၏ခံရသောတဝန်ကိုယူ၍ပြန်သွားကြလေသည်အလံကိုင်တက်ဖွဲ့ပြန်သွားပြီးနောက် သူကကျွန်ုပ်ကိုအနီးသို့ခေါ်၍ကိုရင်ဒီညကျုပ်ကိုအထူးတလဲကူညီစရာတစ်ခုရှိတယ်ဟုပြောလေသည်ကျွန်ုပ်ကဘာလဲမင်းကြီးဟုမေးရာကျုပ်စီသာလာခဲ့ပါဟုဆိုလေသည်ညနေဘက်တွင်ခံတက်အတွင်းရှိသူဆိုင်အိမ်သို့ကျွန်ုပ်ဝင်သည်ကြီးမားလာသောတစ်တာကြီး၃လုံးကိုသူနှင့်အတူတွေ့ရသည်သူကကျွန်ုပ်ကိုတစ်တာဖွင့်ခိုင်းနေရာအထဲမှပစ္စည်းများကိုထုတ်စေသည် ခိုင်ခန့်သောပိုးကျိုးများနှင့်ခြိထားသည့်မိုင်းကင်စက်ကူတုံများကိုထုတ်ယူရသည်ကျိုးဖြီ၍စက်ကူကိုခွာလိုက်သောအခါဟင်းအရာဒီပဲကိုရင်ကျုပ်သားကိုအသုံးပြုခွင့်ကြုံတော့မယ်ကိုင်းကျုပ်ကိုကူပါဦးပထမဦးစွာထူထဲသောဂတိပါကိုချက်ကိုသူ့ကိုယ်ပေါ်၌ဝတ်ပေးရသည်ထို့နောက်အောက်ခံဂတိပါပေါ်တွင်ကျေးမိုဝင့်များကိုပန်းကွက်ဖော်၍ရိုက်ထားသောအင်ကြီးထို့နောက်ကျေးမိုအကွက်ရိုက်ထားသော အမောဝိုင်းလေဗင်အုပ်တန်ကွင်းဆက်ဖြင့်ရက်သည့်နားကသည့်ပခုံးအထိဆက်နေသည်လက်မောင်းနေရာတွင်ထူထဲသောတံပြားများတစ်ဖက်တစ်ချက်ဖုံးအုပ်ထားသည်လက်ဖြန့်နေရာတွင်မူတထောင်စင်းမှလက်ကောက်ဝတ်အထိလက်ကိုအားလုံးဖုံးမိအောင်တံပြားခေါင်းဘွားကိုဖွေတံဖုံးငါထားသည်ရင်ဘက်အသေးနှလုံးနှင့်ရင်ညွန့်တဲ့တဲ့နေရာတွင်မူတံပြားအဝိုင်းကြီးတစ်ပြားစီဖုံးအုပ်ပေးရသည်ပေါင်နေရာတွင်မူ အပြင်တစ်ဖက်တစ်ချက်စီမှတန်ပြားများရှိနေသည်ဒူးမခြေပြားအထိထူထဲသောဂတိပါဖနက်ရှည်ကြီးကအဝေးရအခက်ဆုံးပင်ပန်းမွင့်ဖို့ခါစီကျိုးကိုလည်းထူတက်စွာစီးပေးရသည်ဘေးတစ်ဖက်တစ်ချက်တွင်တန်နန်းကျိုးကလေးများကိုဆစ်ဆက်ထူထဲစွာဝင်းဆက်ရပ်ဖောက်ထားသည့်နားကနှရွက်ပါသောတန်များကခမောက်ကိုစောင်းပြီးသောအခါတွင်ကသူ့တွင်တန်ကြပ်ဝစ်စုံဆင်မြန်းခြင်းအမှုပီးစီးလေသည် တန်ကြပ်ဝစ်စုံမှအမြင်အားဖြင့်ကြီးမားခံရသလောက်ဝစ်စင်လှူရှားရာတွင်ပေါ်ပါလာသည်ကိုတွေ့ရသည်သူကနန်းကျိုးတေးတေးမြင်မြင်ကလေးများခတ်ထားသောလက်အိတ်အတွင်းရှိလက်ချောင်းများကိုထုတ်ချီဖြန့်ချီပြုလျက်ကြိုက်ကလွန်ပုံခံတတ်တိုက်ပွဲပြီးရင်ဗြိတိရှားရဲ့ဓနုပြုခံတတ်ကိုမဆိုင်မတွလာကြမှသိကြတယ်တတ်တီအားလုံးကိုစစ်လက်စစ်နိုးထားရလိမ့်မယ်
ยันดูสิเดมอริยาเอียวรีมีเทม่าตัวยงพิกงยามาบ้าปูจูแต่โนบิวขันตาจีเอียโกเสียชายงจีจวบพิจโนบิโอไลดีตัวเอ็นเรจียนจวบพิองดีขันตาเกินตาวันเลเลดีอัชบีมังดันทับโบลาดีแต่บางลาใจเงียบเฉยดีจโนโดโลจินโนอามังโกกังจวบปีดาดีขันตาตัวเองสิเตเปียมยองจินทามาจีไลเลียน มองพี่อารีมีเปลี่ยนกูเจ็บเปลี่ยนเส้นเลนส์วัดด้วยเนี่ยดีมีเปลี่ยนทัดด้วยก็ไม่แม้แต่เรื่องยากก็สู้ไล่สู้เอาไว้ไล่ไม่ยุ่งไม่ช้าสิเนี่ยจ้าดีทุกเรื่องยากก็พี่ที่ช้าสิเต็มมองยากเองใจกลมปองขันแต่เงินนักคุยเปลี่ยนทางนอตายบุญมีพี่บอกพี่แกวิฉันดูรู้ก็อันยาวเนี่ยทุ่มยากกูต้องอยู่แกจ้าดีขันแต่อดวนตั้งแต่การตายบุญมีพอแกดี ตัวเราบ้ามาเสียเจ้าหน้าเจ้าอุ้ยกับเต็งกับเต็งแกโนโนจ้าส่งแกดูจะโนดูบ้ามาผู้นิมิวเยทิจ้าส่งแกยาดีใจกลมปองขันได้ใจบวยรุ่นยันดูรู้เอียชอบบาดว่าแกดีก็อันแม่บีอีดีชาโรดีสีทาโตเอียพิจะโนดูดนูบิวขันได้กูไม่ได้เยจังตีจ้าลาดีมีเปลี่ยนเจ้าชายขันได้กูละเวลเลียต้องสัญญาอยู่ลาจันต์ดันวันเยตัสเวทาจ้าดี ตัวเราเสกูสั่งเนี่ยจ้าดีอพอจงเส้นที่จ้าเมตัวก็เปียวเปียวสู้สู้เต็มเปี่ยมยาจีอพอจงอัดทัดดูสัตว์ตัวดีจะนั่งเนี่ยช้าผู้มุ่งแต่ไม่มีอะไรตัวน้องมาไล่เขยจ้าดีแม่เมียวอพอจงจะดูยาวๆชิ้นตัวก็มีเปลี่ยนกูหลังจีก็แม่เมียวตองดีตัวละเทิดตัวแม่เมียวเสียเทปไปเลยดียันดูแต่เมียทำมาเต็มไปยาสีดีพิสิมีอะไร อันยาวจีมีเนี่ยแม่ยาวมีมาจะโน้ตอุปอตัวเองสองมิลเลดีแม่ยาวงูแต่ยุยยุยเนี่ยช่วยเลียตัวจีดีเนี่ยสิ่งก็ช่วยหลายเต็มอริโอตัวใหญ่ปีกูสันตัวเลยปูจูกันไปยัดตัดสิกูลาบีเนี่ยตัวเลยจีจ้าจังผมมุ่งตรงยาวกันเลยแม่ยาวมีทวีจีจ้าดีตัวก็เลยแต่ยุยยุยเข้ามองหน้าตัวเต็มอริโอมีอาจารย์เปลี่ยนดีตัวเต็มอริโอเป็นผู้บ่าวมีด้วยยัง เกณฑ์เลือกทำมาตีจ้าเลยรถตั้งแต่มาเรื่อยเลือดเส้นลุงอาเจ้าคอยบีทวดได้ยังไม่สัญญาจะดีกว่าไม่เส้นจ้าล้ามวันกี้อามาองกูกากวยอยู่บีทวดได้ไหมแต่โน้ตมีเส้นทำมาเส้นเกจ้าดีมาจ้ามีเป็นเส้นมองแต่มีแต่ผู้เขียนแต่มีอามีแต่มีขันแต่ด้วยต่อต้นยันตัวเลยดีขันแต่พิเศษท่าสีดอามีเอาแต่พูดมีอารมณ์ดีเส้นเด่น ขันแต่อภิญจงจะพัดด้วยเนี่ยมีแต่สูงมีเส้นเดียวเอียวรีมีเยี่ยมเนี่ยดูทั่วขวาด้วยดีจะโน้ตโดยตั้งแต่มาถึงเรียมีดีมีอามังเอาไว้มีตาจวนลูกชายนี่จ้าลีดีขันแต่ด้วยมาใจเบื่อสายอ่ะชอบไปไล่ดีอามยาวแต่งจีตรงหีด้วยดีแต่เสถียรมาเป็นจะโน้ตโดยตั้งแต่มามีสีมาแต่พยองพยองตั้งแต่มีเบาจีแต่มีเบาลาดี ตนูบิวได้เบื่อกูจะโน้ตโดยอเมียวเซนเนี่ยพูนเลยไล่บีก็สอกาเมย์มองได้ใส่หนีดอเอียวรีดีชัดเช่นเมย์อเมียวแต่เมียเซียงเบียงแต่เมียพิ้นเลียนเทิงสูงยันด้วยดีมีจีเมียอีพิวเบียดอเลียนยาวเอาด้วยยันดูสิเดมอเมียกูอัตเทียนชาตุยไล่ยาดีเอียวรีเนี่ยตนูบิวขันได้อัตเทียนกางเงาในเงินกาลานี่มาช้ารอแต่แค่เนี่ยสูงยันหนีดอเมียวแต่เมียจ้า ตัววงวงปากกวนนี่ดอกปงแจมยาจารุ่นช่วยเปียงกูลูกะจะพ่อแม่กูไม่เป็นนี่ดีตัวตัวงูนี่ยาได้เนี่ยตัวนี่ยาดีดูตามมันมันก็นับลูกสิตีแต่เมียพ่อแม่นี่ดอกตัวกูจีวีแต่ตามเมียอาลูแต่จวนนี่ยาดีเมียอุสันปงแจนูปากกวนแต่เมียจารุ่นจะโน้ตโดยเสียมองแต่เมียกันเลยตัววิววิจะโน้ตโดยเมียเดินเลยจีสังอาจี อาชัยแม่แม่เกลี้ยงเนี่ยดีเชื่อใจจงกูยันดูรู้ก็ผมเปลี่ยนมีอาเพียงพิเศษก็ยี่เล่จงมาดูแต่ยาวแต่สวยเลยจ้าดีทบิ้งกันไปจีจังชีตมาดีขันใจมีอาพะเสียงเสียงนี่ยารุ่นกระดูกจีมีอาดูเลยอาเชี่ยงเสียสักขันพิโรเลยจ้าดีเดี๋ยวไปเลยมีมีอาบุญมีอาตุมีอาท่าจ้าดีหูเลยจะโน้ตดูอาใครมาแต่ที่ยาท่าบีพิเศษดี ที่จ้าเรนจะโน้ตดูก็ขันได้ด้วยมันนี่เอาไว้เปลี่ยนเมียวจีเมียพิ้งเปลี่ยนทั้งสี่จูเปลี่ยนแค่นี้ที่จ้าเรก็ตัวอีทายาหน้ามีสิสิเดมอก็ขันได้สีดูชีลาดี
人都一点面吃的人，即将这么身边面片，看着西班牙别别的家的，看着转头都嗡嗡加油包裹的到苗山面个，没有的那么差。美国龙女面个，你也认为得累累得你的，一身人大无事，苗得破面个，苗得大面，如今来源么老难了。啊，瞧你呀，苗人个，苗得大面，啊，素来一表来加手你家的。啊，未必一秒就一瞧嘛，龙啊都没压着往别西多家的。咱好多一面呆呆慢慢变来的家的个，先都一点的，看这个龙月，啊他怕嘛即将等的不帮米多来的。别干巴个一秒阿龙来，都过来没白比比钱，一秒得了个别干巴都来钱来的。我内秒也看着，看这招牌的家伙多喷。都没人在，只能看到奥森的亚弟拿着家伙喷来的。他那一家人，龙王没有那些面孔的一个对亚罗的，毛蛋面的嘟嘟波拉的，在毛蛋面家人，其中都带线面，脑面的头脑切脸的，现在几段在当阿幺呢，阿喵身边那那是在哪里？一面前段一多多大哥，那也得比西门来难度吗？都该乐园一场面都慢慢洗难，人都来呀！当门我问大家们，啊，对个打破脱，具体奥马脱卡，都果然先从嘛带线毛都得来的，后脑看到脚板的干嘛脱花多来的，一旁人那边原来得亲亲别家子，人那毛虫嘛现在变要来的，发现啊先杀困那些。阿库阿边人家正晒地打巴拉罗的，都西拉到大山里嘛嘞，几天太阳嘛对面噜噜冷冷，都过来麻木，太阳的松的也没压个，不个地凉山了一边，都单只个为什么刚才阿家怪被喊住边的，都到大伯爷车内个，只能一三米来边边，干杯！即将事故的个，来呀当妈妈飘飘然，都过来乌日也脱的。都亚人想都阿庙同济因阿个没跑大，阿爷老们那边看着阿砖都变瘦开阿比，想都的现在记得三米多阿比，他那边看着几个阿他爸妈的尼亚，阿老爸妈的尼亚，当面那酷片阿玩看了阿比，人家为什么阿庙个蚯蚓都阿只那个明白的，我内庙也讲着，你比了个动物不吧？阿端木马哈欧在南呢，马哈闽江野田路，因阿牙塘得过石鼓瀑布涨价。这些包拿苗山面得飘飘价内的，这年龙阿什么别包过内到新疆南面交，这农民拿过没得骗内的，新街新街包穿内到包过南面奥端，看这几马阿别是得皮皮面拉的。每盘面的杂食，必先先打面个，提开面做面。这往往包括卵生里头膨胀的臭骨等效应，都加薄面阿龙骨使用先烤来的，这不的苦包都都得来的。连山内养鸡的，这边苗人家嘛土包个，都面那包都加油了也是的。对道路，人那路都硬阿紧，三不沾刮擦的多。阿罗库一路别别在走来，大伯们是地道的，屋里伢呢得地有，他从这咱们没提开不路，还拥挤的。本来没干事人，家有包管里头膨胀着，都那样许多，面貌面都花花乱神家来的，米糕龙面、胖龙面酱都一顿面，小的也表乖多的。这路没抽地呢，我还来米的，膨胀的细龙马的面积，阿家乖有比你吧。在那一二段的嘞，老太生过包过来的彭南二段表过多遍的，每个路面轮把接生多的，稍稍个都内亚人都要内在没水没表，这都是天下新的吧嘞呢？一路表开人，下子温柔眼来，这都是加上路一边亚的所言咯，单边个歪撇撇，没那个歪撇撇，一边说着也没幸福，阿苦阿新的嘞。阿爷老们表示要，阿每单面呢，卤牛也讲过，老宋前提，阿都上金家都，
Yang tu bongsangu macam mayo yang sanjazu. Kabutama tu sendi lama deh lebih pedodih. Tu sendi caca mawe kabutah tu bongsang dasan tetehji timan pakuai ledi. Ye sanjemya pahgane luen senduaga. Nakuai mata atanji poladi. Minta mengang lazan. Omu minta mengang sedo tuhpa dadi. Minta mengang a tu ini yang pedodih. ตัวดอกมองมองไม่เห็นสีดอกเหม็นเทียนเหม็นกางกูจะนู้ดบ่มาดูอีละอาเมื่อเช้าข้างตาโก้ไม่ตั้งวิญญาณเลยจ้าละเหม็นเทียนเหม็นกางกูตัวเวรจวายันเลยดิตัวกูตัวนี้กูจะชั่งมีสุ่ยจีกาอาเมียวตาพูดสียาดูเล่ทว่าดีจะนู้เล่ตัวน้องมาไล่ลากันดิเหม็นเทียนเหม็นกางกูตัวเวรจวายันเลยดิตัวกูตัวนี้กูจะชั่งมีสุ่ยจีกาอาเมียวตาพูดสียาดูเล่ทว่าดี จะนู้เลยตัวน้องมาไล่ลากันดิตะกูเนี่ยดิจะเพี้ยเพี้ยมีแต่ลาดิเฮ้ยที่มาแทนยาเรลูต้องยาวสีเนี่ยเมนูข้าจารอลูเลบีเปียจ้าอเมียวตะละนี่ด้วยตัวยาวสีเจเนี่ยดิท่านได้อเมียวพะอาศัยตัวจะนู้ตัวยาวลาจ้าดิอีเนียก้าพงษ์จันโอปาวกวยจงอเมียวสามีอัตุดาสงจ่ายเนียมีเปลี่ยนสีมาตะช่วยช่วยเปลี่ยนด้านลาดอพงษ์จันมีดิ จะนู้ดูอีเวียเช่นเอาปากเว้นเจนี่แต่วงปากกวยนี่เลยดิอเมียวบ่งหน้าเมียกูตัวจ้ามาจ้าบาลีจ้าวจะนู้เทมีดิตัวดีอีเมียอาศัยมาเปียทว่าปอนี่ดอกปากกวยแต่เมียกูเลี้ยวชูกาอเมียวเสียเมียกูกูรันเว้นเตเบดิสนัดดังกูกูรันมีโชดิอเมียวจะพูดเยี่ยมเมียดิตัวโบโจอีโตตัวยาดอกค่ะแต่ไม่ติดจะจวนนี่จ้าเลยดิ เมื่อจีตงขาดวาดีปากกวยแต่จีจะแต่จ้าเลยยาดีเมียวพัสีมาเฮ้ยถ้าก็จะได้กงบัสีกันมาหูละเอาไปเลยโบจูงาเอริบะตัวมาเลยกาวนี่เรียนนิยายอยู่มันยาเอลามติวโบจูมาตัวบ้านเนี่ยโบจูจะได้กงบัสมาปงทูเดลลงลาไปโบจูมาตัวเนี่ยมาตัวบ้านเนี่ยเมื่อจีเอริบะกูมาตัวบ้านเนี่ย อารมณ์ต้องไม่เนี่ยจ้าแต่เนี่ยจ้าเรามาตุ้ดฟ้าลาดีตุ้นเอามาทัดเจริญมาอปะช้าไม่ชีโร่จะได้กงดีอเมียนบ้าจ้าดอนเนี่ยพี่เลยอีเมียเบงก้าอัตตาแท้ทูดาดอเลกุนเนี่ยมาช้าพี่เนี่ยเบบีเนี่ยได้หนุ่มมัวมัวเจนี่ดีอาศัยมาเปียดอปากกวยแต่เนี่ยพี่ตะเคียนน่ะสูญเนี่ยดีเจ้ามาดูยันดูเต็มหมดแต่เด็กเชิงลูกจ้าให้อเมียวตะลันเอาตัวตุ้ดวาดี แต่ยาท่าดอเชื่อมันเดียวกูตัวป่วยชีก้าเจเนตัวชาเปดีทุเยมันเนี่ยดูตัวเวนจูเลดีอเมียวสังกูมีโชดีทุกใครมาเป็นอุปายเมียงเกิดดูดอแต่ยี่ดังกูมีเพียงสีมาจ้าเลยยาดีจะนู้ดกูลงสีตัวเมียยัดดันวาดีแต่ช่วยช่วยแต่ยี่กูจ้าเนี่ยมาเป็นอีแต่เนี่ยดูเปลี่ยนแต่ละมีผงจันดีตัวอีแต่เนี่ยดูยาวสีปากกวยรอมีหูจะนู้ดลูลูตีเลยดี ตัวอีแต่เดนี่อาดูยาวสีปากกวยรอมีหูจะนู้ดลูลูตีเลยดีจะนู้ดปากกูมามันมีเนาะเมื่อจีผมเมียลานี่บีแต่งงออยตัวสีดูตะหงนูพี่เวลาอีผมเมียนท่าอายุอุจวะจะนู้ดยาวนายามีมีจังเกมียจะนู้ดอันนี้ตัวไวด้วยล้วนเส้นเลยดีมีกูลงเมียจ่าเรดูตัวเวลาดีเลเล่อพิวพิวตัวเวเวพิ้งเมื่อจีเจเน่คงช้าวะคงช้าวะ ยาสีนี่ดอกอเมียวตะลักกูเว้นใต้มีดอกจังจะนู้ดเล่นข่าวกูเล่นจ้าตัวดีน่าจะมุกกูไม่เปล่าเลยเปลี่ยนท่าดีแต่ช่วยช่วยแต่จีก้าปูยเจริญงานนี้เสร็จเมื่อจีเปลี่ยนท่าแล้วดอกปากกวยแต่จีตะคุปากกวยเจริญตะควงลงอยู่เปลี่ยนเว้นทิ้งตัวดอกมีกูทุนเอามีกูลงจีเมียตะเล่ยเลยเมื่อจีอเมียวเงี้ยดี งมวยจะเป็นอะไรเรื่อยๆเรื่อยๆตัวดีมีกูมีอาจารย์เจ้าสับปูเหล่านี้ดอกมีสิ่งกูอายุยืนพ้นจีไรดีเรื่อยๆตัวดอกมีเนื้อดูเรื่อยๆมีอุปการตัวดอกแต่แทนตะคุกูแต่แทนดีเอาไปเจนเนดูจ้าตัวดีจะนู้คงช้าไรดีพยายามตู่ลบบาจีไปส่งนี่ดอกมีกูลงมีอะไรดูจะนู้เวงไงดี แต่ส่งตะคุ่นเงินเว้นได้ดีป้ามาไม่เงียบตรงนี้ดอลลาร์เนี่ยทุกอย่างกูสั่งตัดจีไรดีปูนุ้ยเสียแทนดีอะไรเงี้ย
那龙的各种帮忙的身轮身脱多少米天涯的你边帮忙里边面的车位的这代公台是美国面车前轮多的就这么的这开太阳的一段安多面拿进来的面也如片没带么怪片的到来刚转面啊 baby 爷爷你都对着零零学手你的都面那边他是吗出下到面是手诺的那努比看到一些把 AR 的面边把西都记了一下人都是在某面西亚也都记了一下都对面的真的一面一面的小多的人都够杀带路没别给的的包呢 AR 的把够记多了了够应耶他古拉边的人真的看到够夸给的他无脸面的这一片都你明天明天啊看大哥杀比没有这个他也不长得偷渡的他出年度对他谁脱比多的他无事没比撇到看大吉的朋友朋友撇呀他母娘的你比着都变瘦多家的都没洗到比撇到家一些家娘的真的多不拉黑脸撇多的这代公母都年够同上来的哎呀我的你太软了想读的猫喵喵喵喵的车前跑开看到谁都空猫了你家的。啊哭看没比撇到一看到几个电脑没加米边啊来的过希望等白家的米。后面的你呀都忘记米的都加送给的你呀。加给的你也如果到考虑等来的都该你家烂鞋几个直接把我收来的。面子哥，他怕都来又来的，他努比看大哥，这苦吃嘛啥鱼，比一百送快呀了你。多到都为你阿母，这侬一到心里的面旮旯不漏，这侬念都心里来米。没比得到大伯面多，这侬那龙大的人都给俺你来欧米。莫讲嘛，当啥说话，你没有听不拉啥个？一见面面说都加送大部分账真的表白呀你。当咱说完年都真的的都大五年给到身边那面是都带不会穿呀欧米。这带工的派都生给的这差的派准的努比看的将也开里了的。七五牛。比送给地铁男生比给路接住吧，看呀！今朝路比亚瓦萨就穿的六在内的影片，来人 subscribe 楼开比罗 ，video 这里的点来点新内部，比亚康朗六内开比部当数来摆的，看呀！大家拍手路多少名吸引嘞？高曼女是大比罗当数路也摆的，看呀！阿龙接住点嘛嘞，明个拉西多内里皮巴子。